အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ KGK2 channel ကနေပြန်လည်ပြီးကြိုဆိုပါရခင်ဗျဒီကနေ့တင်ဆက်ပေးမယ့်ဝတ္ထုကလေးကတော့ဆိုင်ရင်းဆရာဟင်းစီရဲ့ယူရီးယားမြန်မာစစ်ပွဲများနဲ့တမိုင်းဖြစ်ရဲ့တမိုင်းချေမုံဆိုတဲ့ဝတ္ထုလေးကိုတင်ဆက်ပေးသွားမှာပါ channel လေးကို like and subscribe လုပ်ထားပေးပါအောင်ခင်ဗျဘေးနားက notification bell လေးကိုလည်းနှိပ်ပေးထားပါဦးတပင်ရွှေထီအောင်ပွဲရခဲ့တဲ့ပထမဆုံးယူရီးယားမြန်မာစစ်ပွဲပုဂံကအနွယ်ထားမင်းတီထောင်တော်မူခဲ့တဲ့ပထမမြန်မာနိုင်ငံတော်အစေးအစေးမမပြိုကွဲပျက်စီးသွားပြီးတဲ့နောက်နိုင်ငံတော်ကိုပြန်လည်စုစည်းပြီးဒုတိယမြန်မာနိုင်ငံတော်ကိုစတင်တည်ထောင်တော်မူခဲ့တဲ့မင်းကမင်းတရားရွှေထီးလို့ခေါ်တဲ့တပင်ရွှေထီးဖြစ်ပါတယ်။တပင်ရွှေထီးကမြန်မာတမိုင်းမှာတော့လက်ရုံးရည်နှလုံးရည်တို့နဲ့ပြည့်စုံတဲ့သူရဲကောင်းအာဇာနီမင်းကောင်းမင်းမြတ်တစ်ပါးအဖြစ်ထင်ရှားကျော်ကြားတဲ့မင်းဖြစ်တယ်လို့သက်ဂရ892ခုနှစ်မှာကေတုမတီတောင်ကိုထီးနှံကိုစူးစမ်းတော်မူခဲ့ပါတယ်။စည်ရင်နှလုံးသဘောထားပြေဝဖြူစင်ပြီးတော့မှမောင်မြမပြည်သူပေါင်းတို့ရဲ့လေးမြတ်ချစ်ခင်ခြင်းကိုခံရတဲ့မင်းလို့ဆိုရပါမယ်။တပင်ရွှေတီရောက်ဖတော်ကတော့ဘင်းနောင်ဖြစ်ပြီးတပင်ရွှေတီကနောင်တော်ဖြစ်တတ်မှတ်ခံရသူဖြစ်တယ်လို့တဦးနဲ့တူညီနောင်တွင်ရင်းတဖွဲချစ်ခင်ခဲ့ကြပါလေတပင်ရွှေတီနဲ့ရဆံပြီးတဲ့နောက်ဘင်းနောင်မင်းဖြစ်လာတဲ့ကဘင်းနောင်ကတပင်ရွှေတီစတဲ့တီထောင်ခဲ့တဲ့ဒုတိယမြန်မာနိုင်ငံတော်ကိုဆက်လက်တီထောင်တော်မူခဲ့တယ်တပင်ရွှေတီနောက်တစ်ချိန်မှာအင်းဝမှာရှမ်းမင်းတော်ံဘွားပြီးမှာတော့နယာပတိဟန်တာပတိမှာမွန်ပြင်းသူရှင်တကရုပီတို့အုပ်ဆိုးနေကြတယ်တပင်ရွှေတီကတောင်ကူမှာမင်းဖြစ်ကိုရတာနဲ့အနှွဲထားလို့ပဲအစိမ့်စိမ့်မမကွဲပြားနေတဲ့နိုင်ငံတော်ကိုနိုင်ငံတော်ကြီးတစ်ခုဖြစ်အောင်သိသွင်းစုစည်းဖို့ကြံရည်ပြီးတော့စစ်ရေးအင်အားကိုတိုးရှင်းဆောင်ရွက်ပါတယ်။တက္ကရာ900ပြည့်နှစ်မှာတော့ဟန်တာတွေကိုသိမ်းယူပြီးတက္ကရာ902ခုနှစ်မှာမုဒ္ဓမာကိုသိမ်းပါတယ်။ဆက်ပြီးတော့တက္ကရာ903ခုနှစ်မှာတော့ပြည်ကိုသိမ်းတယ်။အဲဒီနောက်ပကံဆလင်စကုလေကိုင်းစားတဲ့အင်ဝါမျိုးရွာတွေကိုသိမ်းယူစုစည်းတယ်။တက္ကရာ908ခုနှစ်မှာရခိုင်ပြည်နဲ့ရွာဆန်တော့ဒါတော့အင်ရှိဥပယာဇာမင်းပြူတာကိုရခိုင်ပြည်ရဲ့ညီတော်တန်တွဲစားစိတ်မညီဖြစ်ပြီးတပည့်ရွှေလေးစီကိုအကူအညီတောင်းလာတော့ရခိုင်ကိုချီးတယ်။ဒါပေမဲ့ရခိုင်ပြည်နယ်စကားအစိုးသိမ့်မြတ်တဲ့အတွက်ရခိုင်ပြည်နယ်ဘာရီတော်တန်တွဲစားတို့အငြင်းညွတ်ဖြစ်စေဖို့ဆောင်ရွက်တော်မူပြီးတော့မှရခိုင်ကလည်းပြန်လည်ကြွချီတယ်။တပင်ရွှေတိရခိုင်မှာရှိနေစဉ်မှာယူရီးယားဘရင်ဗျာတတိရာဇာကအခွင့်ပေါ်ပြီးဆိုတဲ့အကြံနဲ့မြန်မာပိုင်းထဝယ်နဲ့ရေးကိုထိပါကျူးကျော်ပြီးရန်ဆလာတယ်။အဲဒီကတပင်ရွှေတိကမော်ဒမမျိုးစားစောလကုန်းအင်ကိုရေးတက်ကို၎င်းမော်လမြမျိုးစားဗညာဟုတ်ကိုကြီးတက်ကို၎င်းအုပ်ချုပ်စေပြီးတော့ယူရီးယားတို့ကိုတိုက်စီတယ်။ယူရီးယားတို့ကမြန်မာတပ်တွေချီလာပြီးကြားတော့တဝဲကနေဆုတ်ခွာသွားကြပြီးတနင်္သာရီမျိုးကရက်လို့ခုခဲ့တယ်ဒီလိုနဲ့မြန်မာတွေကမိမိတို့ပိုင်းတဝဲကိုယူရီးယားတို့နဲ့တိုက်ခိုက်ရခြင်းမရှိဘဲနဲ့အလွယ်တကူပဲသိမ်းယူရရှိတယ်အဲဒီနောက်မှာယူရီးယားတို့ရှိရာကိုဆက်လိုက်ပြီးတိုက်ခိုက်တဲ့အခါမှာတော့ယူရီးယားတို့ရှုံးနေလို့ဆုတ်ခွာပြေးကြရတယ်မြန်မာတို့ကယူရီးယားအမတ်တူဦးနဲ့ဆင်မြင်းသုံးပန်းများစွာကိုရလိုက်ပါတယ်တက်ကရီ901မှာတော့တပင်ရွှေတီကိုရော်တိုင်းအင်ရှင်မင်းရမအနှင်းထားတဲ့ရောက်ပါတော့ဘင်းရင်တော်နဲ့အတူယူရီးယားကိုတိုက်ဖို့စစ်ချီတော်မူပြန်တယ်ချီတော်မူတဲ့တပ်စင်တွေကအခုလိုပါတမတော်ကြီးရဲ့ရှေ့ကတပ်ပေါင်း12ရှိပြီးတော့မှအဲ့ဒီတပ်တွေမှာတိုက်စင်200စစ်သည်4000ပါဝင်ပါတယ်ရှေ့တော့ကချီရတဲ့တပ်ကိုဘင်းနောင်ကဦးစီးတယ်တပ်လည်းကဘရင်တပင်ရွှေကြီးကိုရိုတန်လိုက်ပါတော့မူတဲ့တမကြီးမှာတိုက်စင်80စစ်မြင်းက800စစ်သည်4000ပါပြီးတော့တမကြီးကိုရာဇသိန်းညံကဦးစီးတယ်တမကြီးရဲ့နောက်မှာတပ်ပေါင်း12ပါဝင်ပြီးတော့တိုက်စင်200စစ်မြင်း8000စစ်သည်4000ကိုတော့ပြည်ဘရင်သရုတမရာဇကဦးစီးတယ်ဘေးရဘေးရွှေဒီယူရီးယားကိုစစ်ချီတော်မူတဲ့စစ်တီဘူပါအင်အားကအလုံးကိုပဲများပြားလာတယ်လို့ဆိုရမှာပါ။အဲဒီတော့ကတပင်ရွှေဒီယူရီးယားကိုစစ်ချီရလမ်းဟာဟန်တာရီကမௌတမမော်လမြိုင်အဲဒီကနေအထရံမြေချောင်းအတိုင်းပဲခြီးပြီးတော့ဖျားသောစုတောင်ကြားလမ်းကိုဖျက်လို့ဂံပူရီအဲဒီနောက်ကနေအာယုဒိယမြို့တော်ကိုဖျက်ပါတယ်။မြန်မာတပ်နဲ့ယူရီးယားတပ်တွေပထမဆုံးဖျက်ပွားတဲ့တိုက်ပွဲကယူရီးယားတို့ပိုင်းနဲ့ဂံပူရီမှာဖျက်ပါတယ်။တပင်ရွှေဒီတပ်တွေခြီးလာပြီးကြားတာနဲ့ယူရီးယားပြင်ဖျက်တတ်တီရန်ဆာကအာယုဒိယကထွက်လာပြီးတော့မှဆင်မြင်းဘူပါစစ်တီတွေနဲ့စီးကျူတိုက်ခိုက်တယ်အဲ့ဒီစစ်ပွဲမှာယူရီးယားတို့အရင်နေပြီးတော့တက်ပြက်ပြီးဆုတ်ခွာထွက်ပြေးရတယ်။ယူရီးယားဘင်းကလည်းစူယုံရသမျှစစ်သည်ဘူပါရီနဲ့ဆုတ်ပြေးပြီးတော့အယုဒယာမြို့ကမြန်မာတို့ကိုခုခံမှုပြင်ဆင်ပါတယ်။အဲ့ဒီစစ်ပွဲမှာမြန်မာတို့ကယူရီးယားဘင်းရဲ့သားတော်နဲ့ညီတော်တို့ကိုလက်ရဖမ်းမိတယ်။စစ်ပွဲမှာပါဝင်တဲ့ယူရီးယားဘင်းရဲ့မိဖုရားဆူရီယိုထိုင်ဆူရီယူရီးယားနဲ့သမီးတော်တပါးတို့ကဆိုလို့ရှိရင်တော့ကြာဆုံးသွားခဲ့ပါတယ်။စင်မြင်သုံးပန်းနဲ့လက်နက်များစွာတို့ကိုလည်းမြန်မာတွေကရလိုက်ပါတယ်။မြန်မာဘင်းရဲ့တပင်ရွှေထီးရဲ့ပထမဆုံးယူရီးယားကိုအနိုင်ရလိုက်တဲ့ပွဲဦးအောင်ပွဲလို့ဆိုရမှာပါ။အဲ့ဒီနောက်တပင်ရွှေကြီးကအာယုဒိယမြို့တို့ကိုလှုပ်ကြံတယ်။အာယုဒိယမြို့ကမြန်မာလှပြီးတော့မြို့တွေပပတ်လည်မာလည်းရေဒီကဝိုင်းရံနေတယ်။မြို့တွေထိတ်ကနေပြီးတော့မှယူရီးယားတို့ရဲ့အဆောင်တပ်သားပေါ်တူဂီတွေကစိန်ပြောင်းများတပူတွေနဲ့အပြင်းထန်ခုခံပစ်ခတ်ကြတော့မြို့ကိုအဝေးကနေသာရန်ကြရတယ်။မြို့ကိုမပေါက်နိုင်ဘဲနဲ့တလားလောက်အချင်းကြာသွားတယ်။တပင်ရွှေကြီးကယူရီးယားမြို့ရင်းကခွာပြီးတော့ကမန်ပိုက်ကိုသိမ်းယူဖို့ချီတယ်။တပင်ရွှေကြီးရဲ့တပ်တွေနှုတ်ပြီးတော့မှဆုတ်ခွာချောင်းတိရတာနဲ့ယူရီးယားဘင်းကမြန်မာတပ်တွေကိုစစ်ချောင်း၃ချောင်းနဲ့တိုက်ဖို့လိုက်ပါတယ်။
ယူရီးယားတပ်တွေနောက်ကလိုက်လာပြီးကြားတာနဲ့မြန်မာတွေကကမန်ပိုက်ကိုမရောက်မီစစ်ကြောင်းကိုပြန်လှည့်ပြီးယူရီးယားကိုတိုက်ဖို့အစီအစဉ်ပါတယ်။ယူရီးယားနဲ့မြန်မာတို့တိုက်ကြဆဲစစ်ပွဲကပြင်းထန်ပြီးတော့အဓိကအဆုံးပြပြီးတဲ့တိုက်ပွဲကနှစ်ဘက်ခေါင်းဆောင်တွေစင်စီပြီးလက်ရုံးအားဆွမ်းသုံးလို့စင်စီချင်းတိုက်ကြတဲ့တိုက်ပွဲတွေဖြစ်ပါတယ်။အဲဒီလိုတိုက်ကြရမှာစင်စီချင်းတိုက်ကြတဲ့တိုက်ပွဲတိုင်းမှာမြန်မာတွေဘက်ကကြီးအနိုင်ရတော့ယူရီးယားတို့ရဲ့စစ်ကြောင်း၃ကြောင်းစလုံးဟာပျက်စီးသွားကြရတယ်။မြန်မာတို့ကယူရီးယားပြည်ရဲ့တမတ်တော်အော်ယာလကွန်းအိမ်မာနဲ့စင်မြင်သုံးပန်းများစွာကိုရရှိလိုက်ပါတယ်။အဲဒီနောက်ဘရင်တပင်ရွှေထီးကကမန်ပိုက်ကိုချီပြီးသိမ်းယူတယ်။ဆက်လက်ပြီးတော့တောက်ကတဲ့နဲ့ပိတ်တလောက်တို့ကိုတိုက်ဖို့စီစဉ်နေစမှာယူရီးယားပြင်ဖျက်တာတိရာဇာကတန်စီလွတ်ပြီးတော့တန်ဆာလော်နဲ့အတူလက်ဆောင်တို့ဒီဆက်တာလာတယ်။တန်ဆာလော်မှာပါရှိတာကအခုလိုပါ။ယူရီးယားပြင်ဖျက်တာတိရာဇာတန်တော်ဦးတင်ပါသည်။ဘဝရှင်မင်းတရားကြီးချီတော်မူလာသည့်ချားပြီးစင်စည်းချင်းတိုက်မှသိမ်းမိဖို့တော့အကြံနဲ့စင်မြင့်ဘောဘာပြည့်တင်း၍အသင်ဂျူနီယာဘုံကြီးတဲ့အရှင်နဲ့စီချင်းမတိုက်ဝန်တာကြောင့်သားသမတ်ကြီးတွေကတိုက်စီတော့မခံနိုင်မင်းနဲ့ပျက်စီးရပါသည်။နောက်တစ်ချိန်လဲထိုနည်းတိုင်းပဲဖြစ်စီရပြန်သည်ဘုန်းတော်ကြီးလာတော့ဘဝရှင်မင်းတရားကသနာတော်မူပါသဖြင့်ကျွန်တော်ဤသားသမတ်ညီတို့ကိုလွှတ်တော်မူပါကျွန်တော်ဒီအရှင်သစ္စာတော်ကိုခံယူနှစ်တိုင်းနှစ်တိုင်းတိုက်စဉ်အစီ30ငွေတော်ပိတ်တာ300နဲ့တကွတနင်္သာရီသင်္ဘောစိတ်ခွန်တွေကိုဆက်တာပါမည်ယခုလဲဗျက်ကြီးဗျက်ငယ်ဟူသောတိုက်စဉ်ကြီးနှစ်စီးကိုရှစ်ခုလက်ဆောင်တော်ဆက်တာပါမည်ယူရီးယားပြင်ဗျက်တတိရာဇာစီကနေတန်ဆာနဲ့လက်ဆောင်တော်တွေကိုလက်ခံရတော့တပင်ရွှေကြီးကစိတ်နေပြေဝမြင့်မြတ်လာတဲ့မင်းကောင်းမင်းမြတ်တပါဖြစ်တဲ့အတိုင်းယူရီးယားပြင်ရဲ့ရှောက်ကြားစာကိုလက်သင့်ခံတော်မူတယ်။ယူရီးယားပြင်ရဲ့ကိုစားယူရီးယားပြင်ရဲ့ညီတော်အော်ယာပိတ်တလောင်နဲ့အော်ယာသူဝနာလောက်တို့ကိုတစ္ဆာတော်ပေးပြီးတော့မှစစ်ပွဲမှာရတဲ့ယူရီးယားပြင်ရဲ့ညီတော်တမတ်တော်နဲ့ယူရီးယားစစ်သည်၃ပန်းများစွာတို့ကိုပြန်လွတ်ပေးတော်မူတယ်။ယူရီးယားပြင်ကလည်းအထူးကိုမှဝမ်းမြောက်ရှင်လန်းတော်မူပြီးတော့မှအဲဒီခါကစားလို့မြန်မာပြည်တပင်ရွှေတီအပေါ်မှာယူရီးယားတို့ကများစွာပဲမြစ်တာတတ်ဝင်သွားကြတယ်။ဒီနောက်မှာပြင်တပင်ရွှေတီကယူရီးယားကတတ်တော်ကိုရုပ်ပြီးပြန်လဲချီတော်မူတော့တက္ကရ930ပြည့်နှစ်တကူလာဆန်3ရက်နေ့မှာဟန်တာပရီနေပြီးတော့ကိုရောက်ရှိတော်မူပါလေ။ဘင်းအောင်လက်ထက်ယူရီးယားမြန်မာစစ်ပွဲ1မြန်မာနိုင်ငံတော်ကိုတီထောင်တော်မူခဲ့တဲ့တမိုင်းမှာကြော်ကြားထင်ရှားတဲ့မင်းနေမှာဘင်းအောင်ကလည်းတပါအပါဝင်ပါမြန်မာနိုင်ငံတော်ကိုတီထောင်တော်မူခဲ့တဲ့မင်းလေးပါရှိတယ်။ပထမမြန်မာနိုင်ငံတော်ကိုတီထောင်တော်မူခဲ့တဲ့အနော်ရထားဒုတိယမြန်မာနိုင်ငံတော်ကိုစတင်တီထောင်တော်မူတဲ့တပင်ရွှေတီနဲ့တပင်ရွှေတီစတင်တီထောင်တော်မူခဲ့တဲ့နိုင်ငံတော်ကိုအပီးတိုင်တီထောင်တော်မူခဲ့တဲ့ဘင်းအောင်တတိယမြန်မာနိုင်ငံတော်ကိုတည်ထောင်တော်မူခဲ့တဲ့အလောင်းဖရာတို့ပါ။ဘင်းနောင်ကမြန်မာတမိုင်းမှာထင်ရှားလာတဲ့မင်းကောင်းမင်းမြတ်တစ်ပါးဖြစ်ပြီးတော့လက်ရုံးရည်နှလုံးရည်တွေနဲ့ပြည့်စုံတဲ့သူရဲကောင်းအာဇာနည်ဘီရင်ဖြစ်ပါတယ်။ဘင်းနောင်လက်ထက်လက်နက်နိုင်ငံတော်ကကျယ်ဝန်းပြီးတော့ယူရီးယားမြန်မာတို့ရဲ့လက်အောက်ခံနိုင်ငံဖြစ်ခဲ့ရတယ်။ဒုတိယမြန်မာနိုင်ငံတော်ကိုဘင်းနောင်တည်ထောင်တော်မူစဉ်ယူရီးယားနဲ့ဆက်နွယ်ခြင်းဖြစ်ခဲ့ပြီးပထမစစ်ပွဲကစင်ပြူတောင်းခံတဲ့ကိစ္စကစတယ်။ယူရီးယားပြင်စီမှာစင်ပြူ၄စီးရှိတယ်လို့ကြားသိတော်မူရတော့ယူရီးယားဟာညီတော်မင်းတရားလက်ထက်ကလက်နက်နိုင်ငံဖြစ်ဘူးတယ်။အခုလဲစင်ပြူလေးစီးကိုငါ့ကိုတစည်းလောက်ဆက်ရင်ရေနဲ့မြေလိုဖြည့်ရမယ်လို့အောက်မေ့ပြီးတော့ဗညာဒလာမတ်ကိုခေါ်ပြီးငါစစ်မတ်ကိုလိုမရှိငါရဲမတ်တွေကိုလည်းမပိမှန်းစေချင်ဘူးယူရီးယားမင်းစီမှာစင်ပြူလေးစီးရှိတာကိုတစည်းလောက်ငါ့ကိုဆက်ရင်ယူရီးယားနဲ့ငါတို့ဟန်တာဝတီကခကြီးအကြမှာမိမတိရှိမနောက်ဖြစ်လိမ့်မယ်လို့မိန်တော်မူတယ်အဲဒီနောက်ဗညာဒလာကိုစာစီစီလို့ယူရီးယားကိုတန်စီပြီးစင်ပြူကိုတောင်းခံတော့ယူရီးယားမင်းကမကြိုးမလုံတဲ့စကားကိုစိုးပါတယ်အဲဒီလိုစကားကိုတန်တုံပြန်ရောက်လို့ကြားတော်မူတော့ယူရီးယားပျက်စီးလို့လို့ဒီစကားကိုဆိုတာဖြစ်တော့တယ်လို့အမိန့်တော်ရှိပြီးတော့မူတော်မတ်တော်ပေါင်းတို့နဲ့စည်ရီးကိုတိုင်ပင်တော်မူပါလေ။ဗညာဒလာကဘဝရှင်မင်းတရားကြီးကနိုင်ငံတော်လုံးမရှိတဲ့ထီဆောင်မင်းနေတဲ့ကွာချီတော်မူပြီးလှုပ်ကြံတော်မူတာကိုယူရီးယားကိုထားလို့ဘယ်သူမှခံနိုင်မှာမဟုတ်ဘူးလို့နားတော်လျှောက်တယ်။အဲဒါလို့နားတော်လျှောက်တာကိုပြင်းအောင်မင်းတရားကြီးနှက်သက်တော်မူလို့ယူရီးယားကိုစစ်ချီဖို့အတွက်စည်ရင်တော်မူပါလေ။ယူရီးယားကိုချီတော်မူမဲ့တက်စင်ကအခုလိုပါ။လက်ဝဲရဲတိုင်းမြင့်တဲ့တူရင်ရာဇာမြင့်တဲ့ရာဇာတမန်မြင့်တဲ့နန္ဒသိန်းစီမြင့်တဲ့စင်တက်တီကနေမျိုးကျော်တင်တဲ့ဗညာကျန်တော်တဲ့နန္ဒသိန်းကျန်တဲ့သမိန်အေဘရေတဲ့သီရိစီယနော်ရထတဲ့နန္ဒကျော်တင်တဲ့ဗညာပရန်တဲ့မိုးမိတ်စောပါတဲ့တီဘောစောပါတဲ့တမတ်တော်အဝဘရင်သရိုးမင်းစောတဲ့မြင်းလီတန်းနဲ့စင်တက်စင်တက်ပါပြီးတော့မှတိုက်စင်400မြင်း900စစ်တီတသိန်း4000နဲ့ရှေးဦးကကြီးစီပါတယ်အဲ့ဒီနောက်ကလက်ရတော်ဓာမြင့်တဲ့တူရင်ဗလာမြင့်တဲ့တူရင်သိတိမြင့်တဲ့စစ်တူရင်ကသူမြင့်တဲ့စင်တက်ကတော့ဗရကျော်တင်တဲ့သမိန်တန်လိုက်တဲ့မင်းမဟာတဲ့တမိန်တန်ကျဲတဲ့တေးစီသူတဲ့တမိန်ရဲတရံတဲ့သီရိဇေယကျော်တဲ့မုံကြီးစောပါတဲ့စုစုပေါင်းတိုက်စင်400မြင်း900စစ်တီတသိန်း4000လက်ရရဲတိုင်းမြင့်တဲ့ဘေရရာဇာမြင့်တဲ့တူရင်ပညာမြင့်တဲ့လက်ဝဲဘေရမြင့်တဲ့စင်တက်ကမင်းကျော်တဲ့တမိန်ယူကရက်တဲ့နန္ဒကျော်တဲ့အဲမွန်ဒရာတဲ့လက်ဝဲနန္ဒမိတ်တဲ့တမိန်စိတ်ပွန်တဲ့ဇေယသိန်းညံတဲ့အုံပေါင်းစောပါတဲ့မုံနေစောပါတဲ့ညီတော်ပြပြင်းသရိုးဓမ္မရာဇာတဲ့စုစုပေါင်းတိုက်စင်400မြင်း900စစ်တီတသိန်း4000အဲဒီနောက်လက်ရတူရင်မြင့်တဲ့ဇေယတမန်မြင့်တဲ့တူရင်သိန်းစီမြင့်တဲ့တူရင်ယော်ဒာမြင့်တဲ့စင်တက်ကတော့ဇေယကျော်တဲ့ဗညာဒလာတဲ့ဇီသူကျော်တဲ့
ဖညာပရုဒတဲ့ဘေယကျော်တဲ့တမင်ငေါခွင်တဲ့သင်္ကရာတဲ့ညောင်ရွှေစောပါတဲ့ဒိန်းနီစောပါတဲ့ဒါတော့မှဥပရာဇာတဲ့စုစုပေါင်းတိုက်စင်400မြင်း900စစ်တီတသိန်း4000နဲ့ချီးစီးတယ်ဒီလိုညီတော်ဒါတော့တွေကို4စုပြုချီးစီးပြီးမှတုရင်ဒေဝမြင်းတဲ့ဒေဝသူရမြင်းတဲ့သူရိယကုံမာမြင်းတဲ့သူရင်ယောဒာမြင်းတဲ့စင်တက်ကတော့ရာဇာသိညာတဲ့ဖညာဆက်တဲ့လက်ရနရသူတဲ့တမိန်လက်ကွင်းတဲ့တိယပရိတဲ့အဲ့နာပြင်းအောင်မင်းတရားကဝင်းတော်လေးမျက်နှာမှာရှေတော်ကတိုက်စင်တရားမြင်းတထောင်စစ်တီတထောင်မှာနန္ဒယောဒာကိုတက်မှုရာဇယောဒာကိုစစ်ခဲခန့်တော်မူတယ်လက်ရတော်ကတိုက်စင်တရားမြင်းတထောင်စစ်တီတထောင်မှာတက်ရှိကျော်တင်ကိုတက်မှုဇေယနန္ဒမိတ်ကိုစစ်ခဲခန့်တော်မူတယ်လက်ဝဲတော်ကတိုက်စင်တရားမြင်းတထောင်စစ်တီတထောင်မှာဥရင်ကျော်တင်ကိုတက်မှုနန္ဒသူကိုစစ်ခဲခန့်တော်မူတယ်နောက်တော်ကတော့တိုက်စင်တရားမြင်းတထောင်စစ်တီတထောင်မှာလက်ရဇေယသင်္ကြန်ကိုတက်မှုနန္ဒသီဟကိုစစ်ခဲခန့်တော်မူတယ်တက္ကရ925တစ်ဆောင်မုံလာပြီကျော်12ရက်တနင်္လာနေ့မှာဟန်သာရီကနေယူရီးယားကိုစတင်စစ်ချီတော်မူပြီးတော့မှဟန်သာရီမှာတော့ဗညာလောဘုရားသင်းကျန်သီရိဓမ္မတောကားရဲ့တက်တီကိုအဆောင်အနေထားခဲ့ပါတယ်ကမန်ပိုက်ကိုချီရမှာကမန်ပိုက်စားကလည်းမြို့ပြကျုံမြောင်ကတုတ်ရင်သားပြင်ဆင်ပြီးတော့မှလက်နဲ့အဆောင်လင်းနဲ့မြို့ကိုအခိုင်လုံပြုတ်နေတယ်ဘုရင်တော်မင်းတရားကမန်ပိုက်ကိုရောက်တော့အခုပဲကမန်ပိုက်ကိုလှုပ်ချတော်မူမယ်စင်သည်လဲစင်နဲ့မြို့ရင်ကိုရောက်စီမြင်းသည်လဲမြင်းနဲ့မြို့ရင်ကိုရောက်စီခြေသည်လဲလေကားတရင်ကိုကန်၍မြို့ရင်ကိုချင်းလျက်မြို့ကိုတူးစီတက်စီလို့အမိန်တော်ရှိတယ်။ဟန်သာရီတက်တို့လည်းအကြောင်းရောမရှိမြို့နီးကိုချင်းကြပြီးတော့မှအချို့ကမြို့ကားကိုဆင်းနေတိုက်တယ်။အချို့ကမြို့ကိုလေကားထောင်တက်တယ်။အချို့ကမြို့ကြီးကိုတူးတယ်။လက်ပြတ်တို့ဆင်တက်မြင်းတက်တင်းနဲ့လှုပ်ကြံတော့မြို့ပြက်ပြီးကမန်ပိုက်ကိုအောင်မြင်တော်မူလို့ကမန်ပိုက်စားနေတကွာဆင်းမြင်းလက်နဲ့တုံပန်းတွေကိုရရှိတော်မူတယ်။အဲဒီနောက်မူမတ်ဒီနဲ့တိုင်မေယာမှာဗညာဒလကအခုယူရီးယားမြို့ကိုရှင်းနေစီပြီးတော့မှပောက်ကလေးပိတ်တော့တဝန်းလောက်ပိတ်ဆွေးတင်းသားကြီးကိုချီတော်မူပြီးတော့မှသင်းယူတော်မူရင်ယူရီးယားမေယာအတောင်ချွတ်တဲ့ငှက်လို့ရှိပါလိမ့်မယ်လို့ပြောတော့ဘုရင်တော်ကသဘောကျညီတော်မူပြီးတော့မှဒါတော်မှာဥပရာဇာနဲ့ညီတော်ဘုရင်မင်းကောင်တက်တီကိုတောက်ကလေးကို၎င်းညီတော်ပြည်ဘုရင်သရိုးဓမရာဇာနဲ့တမတ်တော်အင်းဝဘုရင်သရိုးမင်းစောတက်တီကိုပေးတလောက်ကို၎င်းချီပြီးတော့မှလှုပ်ချန်စီပြီးဂိုလိုတိုင်းကတော့သုံးနှစ်လောက်ကိုချီတော်မူပါတယ်ဒါတော်မှာဥပရာဇာတို့ချီရမှာတောက်ကလေးစားကဆင်းမြင်းအလုံးကြီးနဲ့မြို့ကထွက်တိုက်ဖို့ကြိုးပါတယ်ဟန်သာရီတက်တီကလည်းတောက်ကလေးမြို့စားတက်တီကိုမြင်လာနဲ့အစည်းအဓာတ်ရှိဆင်ချွန်းခွင့်လွတ်ပါတယ်တောက်ကလေးစားတက်တွေ့အာမတမီမန်ဆုပ်ပါလေဟန်သာရီတက်တို့မြို့ရင်းကိုရောက်တော့မြို့ကိုတက်စီးတော့တမျိုးလုံးမြို့စားနဲ့တကွာရတယ်ညီတော်ပြည်ပင်သရိုးဓမရာဇာချီရာမှာပေးတလောက်စားကမြို့ပြကျုံမြောင်ခရုတ်ရင်သားပြင်ဆင်ပြီးမြို့ကခန္ဓာကိုမြို့ကိုဝန်းရံပြီး9ရက်လောက်ဆင်မြင်းဘူပါဖြစ်တင်းလို့အမြောက်ကြီးများတပူတွေနဲ့မိပေါမိုးရွာစီပြီးမှမြို့ကိုချင်းကပ်လှုပ်ချင်တော့မခံနိုင်တဲ့အတွက်မြို့ပြက်ပြီးပေးတလောက်ကိုရပါတယ်ဘရင်တော်ကိုလိုတိုင်းသုံးနှစ်လောက်ကိုချီတက်တော်မူရမှာသုံးနှစ်လောက်စားကမင်းတရားကိုယ်တော်တိုင်ချီတော်မူလာတယ်။ဆင်မြင့်စစ်သည်ဘူပါအားကလည်းများလာတဲ့ကြတော့ရင်ဆိုင်မှုမရေတဲ့အတွက်လက်ဆောင်ပနာတွေနဲ့ကြိုလာပြီးကျွန်တော်ဘောရှင်မင်းတရားကြီးဖရာကိုအံမတုဝန်မှာယူရီးယားမျိုးကိုအလိုတော်ပြည့်ရင်ကျွန်တော်မှာပင်ပန်းရမည်အခင်းမရှိဘူးလို့တင်လျှောက်ပြီးတော့ကျွန်တော်ခံတယ်လို့ဩရပိတ်ဆဲကလည်းလက်ဆောင်တနက်အများနဲ့ကျွန်တော်ခံလာတယ်။အဲဒီနောက်ယူရီးယားမျိုးကိုချီရမှာတဝန်ကလောက်ကိုရောက်ပြီးတော့မှတစ်စခန်းလွန်တော့ယူရီးယားမင်းသမက်နောက်တော်မှာပါတဲ့ဩရဓမ္မရာဇာကအရေးတော်မူပြီးတဲ့အကြောင်းကိုယူရီးယားမင်းတို့ကျွန်တော်စီပါမည်ခွင့်ပြုတော်မူပါလို့ဘုရင်တော်ကိုရှောက်တင်တော့ဘုရင်တော်ကခွင့်ပြုတဲ့အတွက်သူ့လူကိုယူရီးယားမင်းစီကိုစီးတယ်။ဘုရားရှင်မင်းတရားဗျာယခုချီလာရမှာညီတော်သားတော်အစားရှိတဲ့ထီးဆောင်မင်းအပေါင်းတွေတကွစစ်တီဘူပါတွေလည်းများလာတယ်ညီတော်သားတော်မူတော်မတ်တော်အပေါင်းတို့ဟာအသက်ကိုစွန့်ပြီးအမှုတော်ကိုထမ်းမဲ့သူကြီးဖြစ်ပါတယ်။ဒါကြောင့်အရေးပြီးမဲ့အကြောင်းကိုအရင်စီးကြို့လို့ရှောက်လာသည်ဖြစ်ပါမှစီးစီမပြတ်အသက်မသေးရှိပါလိမ့်မယ်လို့ရှောက်တော့ယူရီးယားမင်းကလက်မခံမဲနဲ့စီလာသူကိုချုံတော်တယ်သာတော်အင်းရှင်မင်းဗြမဟင်ကိုလည်းပဲတိုက်လီတုံးရမှာစိန်ပြောင်းများတဲ့ဘူးလည်းနဲ့များစွာတို့ကိုတင်စီလို့နိုင်ငံခြားသားကျေးစားစစ်တီတီနဲ့စီးချူပြီးခုခံမှုအစည်းအဝေးတွေဒီအကြောင်းကိုပြင်းအောင်မေတ္တာချားတော်မူတော့ညီမျိုးကျော်ထင်ဘရကျော်ထင်နဲ့နန္ဒကျော်ထင်တို့ကိုတဦးကိုမြင့်တက်လေးတဲ့စုစုပေါင်းမြင့်တက်12တက်တို့မှာအကြီးမှုပြုစည်းပြီးရှိကချီးစီတယ်ယူရီးယားအင်းရှင်မင်းသားရဲ့အလှတက်နဲ့တွေ့ကြရမှာယူရီးယားလီတို့ကစိန်ပြောင်းများတဲ့ဘူးတွေနဲ့ပြစ်တော့မြန်မာမြင့်တက်အထူးအရှနာများပါတယ်သာတော်မှာဥပရာစာညီတော်တောင်ကုန်မင်းနဲ့တမတ်တော်အင်းဝမင်းတို့ရဲ့တက်တွေရောက်ရှိလာပြီးတော့စင်တက်နဲ့အတင်ဖိတိုက်တော့ယူရီးယားတို့မခံနိုင်ဖြစ်ရတယ်။ဒီလိုနေတော့မှညီတော်ပြည်ပြင်သရိုးဓမရာဇာရဲ့လှေတက်ရောက်ရှိလာပြီးတော့ယူရီးယားလှေတက်ကိုတိုက်တဲ့အခါယူရီးယားတို့အကြအဆုံးများပြီးလှေတက်ပြတ်တယ်။ယူရီးယားအင်းရှင်မင်းကလှေနဲ့အပြင်းခွာတာကြောင့်လွတ်သွားတယ်။ဒီစစ်ပွဲမှာမြန်မာတို့ကတိုက်လီ100ကျော်လက်နက်ကရိယာတွေနဲ့တုံပန်းလူ200ကျော်ကိုရရှိလိုက်တယ်။ယူရီးယားပြည်ကသားတော်အင်းရှင်မင်းရောက်လာရင်သားတော်အင်းရှင်မင်းနဲ့ညီတော်ကိုတိုက်စင်900မြင်း6000စစ်သည်1000နဲ့မြန်မာတွေကိုတိုက်ဖို့ရှိကချီးစီတယ်။ယူရီးယားဘီငါတိုက်စင်900မြင်း3000စစ်တီ8000နဲ့နောက်ကချီလာပြီးတော့လုံကလီရက်ကိုရောက်တော့တက်ခိုင်တက်လုံးတီးပြီးနေတယ်။ဘင်းတော်မင်းတရားရဲ့ရှေ့ကြီးမြင်းတက်နဲ့ယူရီးယားမြင်းတက်တို့တွေ့ပြီးတိုက်ကြတဲ့အခါယူရီးယားမြင်းတက်ဆုတ်ရတယ်။အဲဒီတော့မှယူရီးယားစစ်တပ်ရောက်လာပြီးတော့မ
မြန်မာတွေကစုံဟန်ပြူပြီးစီးရင်ငင်တယ်ယူရီးယားတွေကလည်းနောက်ကဆင်းမြင်းအလုံးရင်နဲ့ဖိလိုက်တယ်အဲဒီခါမှာမြန်မာစင်တာတို့နဲ့တွေ့ကြပြီးမြန်မာတို့ဘက်ကဒါတော်မှာဥပါရစာညီတော်တောင်ကူမင်းနဲ့အင်းဝမင်းတို့ကအကြောင်းရမရှိစင်ချုံးဖွင့်ပြီးလွှတ်ကြတယ်စော်ဘားတမူစကဲတို့ကလည်းသူ့ထက်ကပွဲရအောင်စင်ချုံးဖွင့်လို့ယူရီးယားတို့စီကိုလွှတ်ပါတယ်ယူရီးယားနဲ့မြန်မာတို့နှစ်ဖက်ဆင်ချင်းတိုက်ကြတဲ့စစ်ပွဲမှာယူရီးယားဘရင်သားသမတ်တို့မခံနိုင်စင်တက်ပြတ်ပြီးတော့မှလုံကလီတက်ကိုပြေးဝင်ရတယ်မြန်မာတို့ကနောက်ကစင်ပါမြန်ပါတင်လိုက်တိုက်တော့လုံလီတရင်ကိုရောက်တယ်အဲ့ဒီစစ်ပွဲမှာလည်းမြန်မာတို့ကဆင်မြင်းလက်နက်နဲ့တုံ့ပန်းအများပြားရရှိလိုက်တယ်ဘရင်တော်မင်းတရားရောက်တော်မူလာတော့တမူစကဲအပေါင်းတို့ကိုယခုပင်ကလုံကလီတက်ကိုလှုပ်ချန်တော်မူတယ်စင်စီမြင်းစီခြေဒီအပေါင်းတို့တရင်ကိုချင်းပြီးစင်စီလက်စနစ်တက်ကိုတိုက်စီမြင်းစီလက်မြင်းစီတက်ကိုချင်း၍တိုက်စီခြေဒီလက်လီကတရင်နဲ့တချို့ကတက်ကိုတက်စီတချို့ကတက်ကိုတူးစီအမိန်တော်တိုင်းမတီးရင်ကြီးစွာသောအကွက်တော်ကိုခံရလိမ့်မည်ဆိုပြီးတော့တတ်တိုင်းကိုအမိန်တော်ထုတ်ပြန်စေတယ်မင်းတရားမိန်တော်ရှိတဲ့အတိုင်းမြန်မာတမူစကဲပေါင်းတို့ကလည်းအကြောက်ရုံမရှိသူထံကယူရီးယားတက်ကိုဝန်းရံလို့အတင်းလှုပ်ချန်ကြတော့တက်ကရီ925ခုတပိုးတဲ့လာပြကျော်15ရက်တနင်္လာနေ့မှာဒင်းမော3စီးနဲ့တကွလုံကလီတက်ကိုရတော်မူတယ်ယူရီးယားဘရင်နဲ့သားသမတ်တွေကလုံကလီကခွာပြီးတော့မှယူရီးယားမျိုးရင်းကိုပြေးဝင်တော့လွတ်သွားပါတယ်ဘရင်တော်မင်းတရားကလုံကလီတက်မှာနေတော်မူပြီးတော့မှယူရီးယားမျိုးကိုချမ်းလောင်သလိုဝန်းရံထားပြီးအမြောက်ကြီးများတပိုးတွေနဲ့မိဘမျိုးရွာသလိုအဆက်မပြတ်ပြစ်ခတ်တော့ယူရီးယားတစ်မျိုးလုံးအသားစားခံရသလိုထိုင်လန်ကြောင်းရုံကုန်ကြပြီးတော့မှယူရီးယားဘရင်ကိုအညံ့ခံဖို့ရှောက်တင်ကြတယ်။အဲဒါလိုနဲ့ယူရီးယားဘရင်ဟာသားသမတ်တွေနဲ့တိုင်ပင်ပြီးတော့မှဘရင်တော်မင်းတရားစီကိုစင်ပြူတစည်းကိုဆက်ပြီးတော့ယူရီးယားဘရင်ကိုးကွယ်တဲ့ဆရာတော်ကိုစီကစီးစိမ်မပြတ်အသက်မသိမဲ့အကြောင်းကိုခွင့်ပြုတော်မူရင်တစ္ဆာတော်ကိုခံပြီးခြေတော်ရင်မှာနေပါမယ်။ကျွန်ုပ်ရဲ့သားဗြမဟင်ကိုတော့ယူရီးယားကိုတနာတော်မူလို့အစင်မပြတ်မင်းပြုစီလိုပါတယ်လို့နားတော်လျှောက်လာတယ်။ယူရီးယားဘရင်လျှောက်လာတဲ့စကားကိုဘရင်တော်မင်းတရားကြားတော်မူရတော့ညီတော်သားတော်နဲ့မူမဲ့အပေါင်းတို့ကိုယူရီးယားမျိုးဟာသာသနာတော်မြတ်တရားဖြစ်လို့ဖရာကူเจ้าနဲ့အရိယသံဃာလည်းများတယ်။ဒုအရိယတို့ကယူရီးယားကိုငါတို့ဝန်းရံတီကစလို့အလွန်ပင်ပန်းလာတယ်။ဒါကြောင့်ယူရီးယားမင်းရှောက်တင်တဲ့အတိုင်းငါခွင့်ပြုတော်မူမယ်လို့အကြံရှိတယ်လို့မိန့်တော်မူတော့ဗညာတလားကယူရီးယားမင်းရဲ့အထက်ကတန်စီတော်မူသောအခါတောင်းကျင်ရိုက်ပြတဲ့စကားကိုဆိုလီသောကြောင့်ဘဝရှင်မင်းတရားမှမြေကြီးအဒုနှစ်တူသောစိန်လုံးမြင်းအပေါင်းနဲ့ချီတော်မူပြီးယူရီးယားမျိုးရွာခြေလက်ပေါင်းတို့ကိုသိမ်းယူတော်မူတဲ့အတွက်ယူရီးယားမင်းရဲ့အတောင်ချွတ်သောငှက်ကဲ့သို့မစော်ကားနိုင်တဲ့အတွက်အသနာတော်ခံလာခြင်းဖြစ်ပါတယ်။ဒါကြောင့်ယူရီးယားကတစ္ဆာတော်ကိုခံပြီးအမှုတော်ကိုထမ်းပါမယ်ဆိုရင်အရေးတော်ပြီးတော့မည်ဖြစ်ပါသည်။တို့ရရယူရီးယားမင်းနဲ့သာသမီဆင်ပြူလေးစီတို့ကိုသိမ်းယူတော်မူမှပြတ်ဝတ်ကျိုးနွန်မှဖြစ်ပါသည်လို့နားတော်လျှောက်တယ်။ဗညာတလာလျှောက်တဲ့စကားကိုဘင်းတော်မင်းတရားလက်ခံတော်မူတော့ယူရီးယားပြင်းနဲ့သားတော်အင်ရှင်မင်းကိုစီမြင်းမြင်းအစီအင်းဆောင်မြဲသောအဆောင်ရောင်နဲ့ထွက်လာစေလို့အမိန့်တော်ရှိတယ်။ဘင်းတော်မင်းတရားမိန့်တော်ကိုယူရီးယားပြင်းကြားသိရတော့သားတော်အင်ရှင်မင်းဗြမိန်နဲ့အတူဆင်ပြူပေါက်နှစ်စီးဆင်ပြူမတစ်စီးပေါင်းစင်မျိုးသုံးစီးနဲ့တကွအထူးထူးသောလက်ဆောင်တော်များကိုယူပြီးစီးမြဲနေမြဲသောအစီအနှင်းဆောင်မြဲသောအဆောင်အယောင်နဲ့မူးမတ်ပေါင်းလို့ဝန်းရံပြီးတက်ကရီ925ခုနှစ်တပေါင်းလာဆန်းရှိရဲ့တောက်ကြနေမှာယူရီးယားမျိုးရင်းကထွက်လာတယ်။ဘရင်တော်မင်းတရားကငါတို့တော်အားငါးပါးနဲ့ပြည့်စုံသောမင်းအေဂရီလောက်ကျန်သည်ကိုဇဘူရိတ်မြေပြင်ဝင်အဘဲပြည်တော်မင်းသည်ခံဝန်မီနီလို့မိန့်တော်မူတော့ယူရီးယားဘရင်ကဘုန်းတော်တကူတော်ကြီးမြတ်တော်မူသောမင်းဖြစ်ပါ၍မျက်နှာရှင်ရင်မတိုက်ဝန်းရှိရပါသည်လို့နားတော်လျှောက်တယ်။အဲဒီနောက်ယူရီးယားဘရင်လက်ဆောင်တော်တွေကိုသိယူတော်မူလို့ယူရီးယားဘရင်ရဲ့သားတော်သမတ်တော်ညီတော်နဲ့အမှုမတ်တို့ကိုသစ္စာတော်ပေးတယ်။အဲဒီနောက်မှာယူရီးယားဘရင်ရဲ့သားတော်ဗြမဟင်ကိုယူရီးယားမျိုးကိုပေးတော်မူပါတယ်။ယူရီးယားမင်းရဲ့သမတ်ပေးတဲ့လောက်စားကိုပေးတဲ့လောက်မျိုးကိုပေးတော်မူတယ်။တောက်ကလေးမျိုးကိုစားတဲ့ယူရီးယားဘရင်ရဲ့ညီတော်ကိုစားမြဲတိုင်းပဲအဆောင်ရောင်နဲ့တကွပေးတော်မူတယ်။ပိတ်ဆဲမျိုးကိုစားတဲ့ယူရီးယားဘရင်ရဲ့ညီအလက်ကိုလည်းစားမြဲစားစေဖို့ပေးတော်မူတယ်။ယူရီးယားဘရင်ကလည်းချစ်ခင်မြတ်နိုးတော်မူတဲ့သမီးတော်နဲ့အတူရှေးဘိတ်သားတရားနဲ့ပြုတဲ့မင်းဆောင်မင်းရောင်မင်းခမ်းမင်းနာငွေတရားစင်ကောင်ဆယ်စည်းကိုဆက်ပါတယ်။အဲ့ဒီနောက်ဘရင်တော်မင်းတရားကယူရီးယားဘရင်သားတော်အငယ်ဖျော်ရမသွန်မိဖုရားသားတော်သမီးတော်တွေအမတ်ကြီးအောက်ပြဆက်ကိဆင်ပြူလေးစီးနဲ့ယူရီးယားမျိုးမှာရှိတဲ့ဗရင်ဗရဲပန်တီပပုပန်ပုတ်ပကြီးပန်ရွယ်ပန်တော့ပန်တမော့ပန်တရားသဘင်သေးစင်စေးသမားမြင်းစေးသမားလက်သမားဘီသူကစံပြင်းစရုံးအထုံနဲ့သာပြင်ဆင်တတ်သူအကျော်လော်အပေါင်းဟင်းချက်တတ်သူတို့ကိုယူတော်မူလို့တက္ကရီ925ခုတကူလာပြီးတော့နှစ်ရက်အင်္ကာနေ့မှာယူရီးယားကပြန်လည်ကြွားချီတော်မူလို့တက္ကရီ926ခုနေဝလာဆန်း6ရက်တနင်္ဂနွေနေ့မှာဟန်သာရီနေပြီးတော့ကိုပြန်လည်ရောက်ရှိတော်မူပါလေ။ဘင်းတော်လက်ထက်ယူရီးယားမြန်မာစစ်ပွဲနှစ်ဘင်းတော်မင်းတရားကယူရီးယားကိုအောင်မြင်တော်မူပြီးတဲ့နောက်ယူရီးယားဘရင်ကိုဟန်သာရီကိုခေါ်ဆောင်ခဲ့ပြီးမြေယူရီးယားဘရင်ကိုဆက်ဆံရမှာစစ်တုံးပန်းအကျဉ်းသားတို့အုပ်လိုနှိမ့်ချဆက်ဆံခြင်းမပြုခဲ့ပဲနဲ့စိတ်ရင်းမနှောသဘောထားပြေဝစွာနဲ့ဘရင်အဆောင်ရောင်အားလုံးကိုပေးခဲ့သည့်အပြင်မိမိကိုရှင်မကူပဲနဲ့ကောင်းမွန်စွာနေထိုင်ခွင့်ပြုခဲ့တယ်ဟန်သာဝီမာနေတိုင်းစဉ်ဆက်ကြနှစ်ထပ်အင်ဗျူကိုပေးလို့လွတ်လပ်စွာနေထိုင်ခွင့်ပေးထားခဲ့တယ်။ဒါပေမဲ့ယူရီးယားပြင်ဟာဟန်သာဝီမာယဟန်ပြုလိုက်ပြီးတဲ့နောက်မဖြောင်းတဲ့အကြံနဲ့အာယုဒယာကိုဖျားဖို့သွားလို့ကြောင်းဘရင်တော်ထံလျှောက်ထားတော့ခွင့်ပြုတဲ့အတွက်
Yuria would adore. I don't my Yuria being ye, Paro onge, Pierre Ramadonga, Zeme, Downjalu, Piano, Chiro Mureka, Notoma, Liba Layaga, Majamalu, Quello Mare. Pierre Ramadon and Bibiaga, Yuria would be a mini time baro, made to ten shout out. Pianga, Pierre Ramadon and Bibiago, Razamanu, Amishi, and Magu, Yuria would booziro. Yuria would meow and Pierre Ramadon and Bibiane, Razamanu, Poppy and Jare. Tiajang would Yuria be in Dilido. Razamu at the Samasan, Papian Jambugu, Pujin, Jambiajan, Piena Sigu, Sasi Sapare. Piena media tati do muro, a meto pienso a trello. Razamu will come your muro. Tilo Pielia come your jang with Dizibu. Sala then amago Uriagu silopare. Jaham you do Uria being a paro Uria being a diamond biroma. Sala then amago langiga sound of tati. Adulu that I will Uria being at the meadow. Oya petal of Charlito. Uria being a cuckoo will be a jang shabby, Mademia, Mabudin, a jangu jenny. Nagaro, Nagunga, a mere machagamu. Mendia, she borrow agu, a yen dwabi, miesoyama, dendo, melu subi. Piena, media, she borrow agu, kumi lavare. Piena, media galegine, ayoro mulu, oya bidlagu, so what down Jesus and mine, Magai tibu bilu miausaro mure. Yura biele, oya bidla, handabrigo, winelu jaro, bidlago chila, biroma, bidla machashide, oya bidla at the minigua, the hidu jeru with nilu, ayuria gu piene. Tia Jango Biena media, Chati Romulo. Yuria Bia Jesus Saragumasan. Ayodiama Soba Downjin. Maybe Yamekan Yalu with Pieto Lelu Menomure. And now Soba Downjin, Penyalo, Penyajane, Penyabranu Uzi, Telidabu. Tyson Donga Mindona, City Chow Downe, Pedalago Uzua Chizide. Soba Downjale, Pedalago Yaldo, Mubia Chomiao, Pesarin Shop, Macauna Rigu Piensimi, Jason Yalama Shias Barigu, Murimu Twinu, Chisau Tebare. So, what down Jim Pedalago Yoni Jang, Uria Bin Jaro, Lindsay Mane Bombidoma, Pedalago Taibu Chilare. To a Jangu, Penalo, Penyajane, Penyayanua Shoto, Piena Media Chati Romureka. Uria Mane, Lindsay Mane Larago, to Uguma Lucine, Shah Ampere, Nagaro Walla Cholulu, Mose Buen Lema, Chiro Mula Melu, Jaro Mure. Adalone, Uria Bia, Jijang Chilu Lagong, Lagondi Masaga Tyson Dia, City, Dong Down, Chijang Chilu Lagong, Kamabago Yoshilare. Lenze Mengaro Ki Wilu Miao Lan and Dibu, Arena Yuria Bianga, Lagondi Mazane, Pubami Pedalam Yuingo Chenare. So what down Jene, Banyalo, Banyaja, Banyapa Yenule, Tyson Shese, said the Nadone, Murgago Wimbi, Lagondi Mazata to good tidy. Lagondi Maza Yinilu, Lagondi Mazane, said the Tonone Yatibare. Chani Duriga, Yuria Bianchia, Yijangu Pibi Pubone. Banyajano to Pide, Santaradine, Banyabre, Nipidu, Tamandaradugale, Yuria Bianchia, Lida Dai Ome, Libi Tibare. Totale Yuria Lidaga Saint Bian Miadabujid in a CB Piedo, Atiga Ashana Miabi Tagu Solu, Yare Saint Donia Bumbang Harang would you be, Pedala Murimu, Pianwe Mare. Sangaila Shiro Lenzeme Jau Labi, Pedala Mujoni Matacha Nidagu, Sova Down Jene, Panyalo, Panyacha, Panyapayanuga, Muragapu be Tyson Naya, Sidi Nadon at Tratite, Lenzeme de Macanalu Muga Sowari. Donia Kashiro, Yuria being a Lenzemeu Diamond B, Minyaga, the Jidigu Coca, Poundland Donia Losilu. Pomboma, ten by Lanza Miazo was soup on dinner. Any now Pongo Pedalas in your lobby, Yajima Lanzarigo meeting shure. Tachinema Yuria being a tidy Niajo, said the downtown, Jijanga tidy. Lenzemingal and Semi Bubarine, Jijanga tidy. So what down Gine, Benya Chandorule, Tyson Tia, said the don't down it, Muraga will be to tidy. Lenzeminuga, Miolade, Mibangule, the egg out of town Jorugu, Tassidi. Muboga let Semi Yarbu Gidine, the Lazab Yisido, Lenzin said the Makana Mesoare. So what down Gine Banya Chanoruga? Lenzin Tadigu went idle, Lenzin City Amyabia, Tiji Pia Sibi, Tabia Pia Bari. Any Bema so what down Giruga, Saint Connor Senet Domban Tonga Jogu, Shalai Bari. Yuria being Jijanga Jaula Ragule, Panya Janet, Panya Payanuga, Saint Biam Yarbu Gid in a Pieto, Tachu Liri Nibi, Tachu Liri, Jubia Quebelu. She tapia de Edward Yuria being so bari. Adron and Mugu Chibi Matawan of a Wiga Kualuda, Jani Bari. Payan of Mediale. Mole Genosa Beauty, the Ranger Lago Jado, Ayuria Guchiro Mubu, Semien Bubaru Gujidu Suzano Mubi, Tadorigu, Season Kanjano Mubare, Andalusin Yama, Biena Mediaji, Tado Jima, Window Limianada, Lidangu, Shridan Shrila Shriga, Shrilan Swekan Sibioma, Wea Shinaduga, Tatansi Lysidi, Calabrinji Lea Rugule, Shuto, Pami Husibi, Saint Bian Lea Swezilu, Wea Shinok Tiazi Lysidi, Calabri Lidan Rugule, Namadu, Pami Husibioma, Tana Swezi Vishina, we are Ruga Transi Lysidi. Shimaduma, Shibambanzi Biloma, Shibaga, Shichawode, Mindido Lid on Ugule, Mielin on the way Ashina Lysidi. Shilanga Lid on Ugule, Maduni, Mienda Wuzibi, Sente Jama Lysidi. Banzoni Gandone, Shimalu Sound Biloma, Shikazi, Adama Lid on Ugule, Shina Weaga Lysidi.
ဆောဘဆောဟန်နဲ့မူကြီးမကြီး400တို့ကိုလည်းတိုက်စင်400နဲ့ရှင်းအောင်ဝင်းရတို့ကလိုက်စီပါတယ်ရှေးတော်ကသီရိဇီယာကျော်ထင်းကိုတမူးရန်နသူကိုစစ်ကဲလက်ရတော်ကသက်ရှိကျော်ထင်းကိုတမူးလက်ရရန်နသူကိုစစ်ကဲလက်ဝဲတော်ကနန္ဒကျော်ထင်းကိုတမူးလက်ဝဲရန်နမိတ်ကိုစစ်ကဲနောက်တော့ကဘုရားကျော်ထင်းကိုတမူးဓမ္မသီရိကိုစစ်ကဲခန့်တော်မူတယ်မင်းရတတော်မှာတိုက်စင်400မြင်း400စစ်သည်5600ပါဝင်ပြီးတော့ဂျန်နက်တပ်ပေါင်း53တပ်မှာတိုက်စင်5300မြင်း5300စစ်သည်5,400,600နဲ့တက်ဂရစ် 930သတင်းကြော်လာပြီးကြော်6ရက်တနင်္ဂနွေနေ့မှာယူရီးယားကိုစစ်ချီတော်မူတယ်အဲဒီတော့ကမျက်နှာယူရီးယားကိုချီတဲ့စစ်သည်အင်အားက9,000,000လောက်ရှိပြီးတော့မှစင်မြင်းစစ်သည်တို့ချီတက်လာတဲ့အတန်ကမိုးချင်းတန်လိုမြည်ဟင်းနေတဲ့အကြောင်းဘုရင်တော်ကိုဆက်ကြဝရမင်းအဖြစ်၎င်းဘုရင်တော်စစ်သည်တွေကိုဆက်ကြဝရမင်းရဲ့နောက်လိုက်ဘုရားတွေအဖြစ်၎င်းယူရီးယားရာဇဝင်များပြားမှာတင်စားရေးသားဖော်ပြခဲ့ကြတယ်။ဟန်တာတွေကချီတော်မူလာတော့ယူရီးယားမြောင်ရင်တော်အမိရှိတဲ့အရက်ကိုရောက်တဲ့အခါမှာပေတလောက်မှာရှိတဲ့ဆောဘာတောင်ကြီးနဲ့ဗညာလိုဗညာကျန်တော်ဗညာပရံတို့ကိုခေါ်တော်မူပြီးတော့မှဆောဘာတောင်ကြီးတို့ရောက်လာပြီးစစ်ပွဲကမိမိတို့ရတဲ့သုံးပန်းစင်မြင်လက်နက်တို့ကိုဘုရင်တော်ကိုဆက်ပါတယ်။ဘုရင်တော်မင်းတရားလည်းဆောဘာတောင်ကြီးနဲ့ဗညာကျန်တို့ကိုအားရတော်မူတော့အဆောင်ရောင်ဝတ်ထည်တွေကိုစုပြီးတော်မူတယ်။ဗညာလိုနဲ့ဗညာပရံတို့နှစ်ဦးကိုတော့ယူရီးယားမင်းကပေတလောက်ကိုတိုက်လာတဲ့အခါမြို့ရင်းကသာခံနေတယ်လိုက်လို့မတိုက်လိုက်ပြီးတိုက်သည်ရှိသောယူရီးယားမင်းလွတ်မလားလို့မိန်တော်မူပြီးတပ်သားနဲ့တကွခြေကျုံသိမ်းမဲ့ဟူသည်ကိုနှုတ်ယူတော်မူတယ်။ယူရီးယားဘုရင်ကဘုရင်တော်မင်းတရားစစ်သည်ဘုရားဆင်လုံးမြင်းရင်အများနဲ့ခြေလာတာကိုသိပြီမဲ့စည်းကြိုပြီးမတိုက်ဝတ်မှု။အာယုဒယာမြို့ရဲ့မြို့ပြကျုံမြောင်ပစ်စင်းရှောက်ကူသာခိုင်လုံအောင်စီရင်ပြီးတော့မှအမြောက်ကြီးများတဘူးတို့ကိုမြို့ထိပ်ဝန်းကျင်တွေမှာတင်လို့ခြေလက်ရွာလက်တို့မှာရှိတဲ့စစ်သည်တရဲတို့ကိုမြို့ရင်းကိုသွင်းတယ်။ဒါတော့မှဥပယာဇာနဲ့တမုစကေအပေါင်းတို့ကိုခေါ်တော်မူပြီးတဲ့နောက်အခုအာယုဒယာကိုမိတို့လှုပ်ချင်ရတော့သိမ့်မလဲလို့ပြန်အောင်မင်းတရားကြီးအမေးရှိတော်မူလာကိုသားတော်မှာဥပယာစာကယူရီးယားမင်းရမျိုးကထွက်လို့တော့လဲတိုက်ဖို့မဝန့်မျိုးကသာခိုင်းလုံနေတယ်အာယုဒယာမျိုးကလည်းရေရည်လဲဝန်းရံရှိတာကြောင့်အလုတ်ကြံခတ်လာတယ်အရှိကြောင့်ဝန်းရံ၍နေရတော့နောက်တော့ပါရေမက်စစ်သည်တို့အစားတော့ခတ်ခဲလာကြည်မယ်ဒီလိုဖြစ်ပါတော့ကြောင့်ရိုးရိုးချွန်းချွန်းစစ်ဥပလူပါလှုပ်ကြံတော်မူပါမှအရေးတော်ပြီးလွယ်ပါမယ်လို့နားတော်လျှောက်တယ်ပြန်အောင်မင်းတရားကလည်းယူရီးယားမျိုးအရှင်နဲ့ရေလဲဝန်းရံပြီးအလုတ်ကြံခတ်ခဲညားတော့လဲငါကြီးရေမက်တော်ပေါင်းနဲ့ကြီးရည်ဝန်းရံလို့လှုပ်ကြံတော်မူလာကိုဒီမျိုးဟာခန္ဓာရသဘောရှိမလားအခုလည်းကမန်ပိုက်တဝက်နှစ်လောက်တောက်ကတဲ့ပိတ်ဆဲမျိုးတွေမှာရှိတဲ့စဘာဆိုင်ကြီးတို့ကိုရေမက်တော်တို့သယ်ယူစီလို့ကြီးကြဆောက်ထားစီမယ်မိုးကြရင်ရေမက်တော်တို့ကိုလည်းလှုပ်ကြစီမယ်အရင်လှုပ်ကြလို့မသိအဲ့လိုမိန်တော်မူပြီးတော့မှအာယုဒယာကိုတက်တော့59တက်စလုံးချင်းပြီးတော့မှနွားကိုချန်လောင်တယ်လို့ကြီးရည်ဝန်းရံပြီးနေပါတယ်အဲ့ဒီနောက်မြင်ညာကတစ်ကိုခုတ်ပြီးပြာတစောင်းနဲ့တကွအစ်တက်မျိုးကိုတီးပါတယ်ပြာတစောင်းတက်တဲ့အညီညွတ်ပြီးတော့အမြောက်စင်ပြောင်းများတဘူးတို့ကိုတင်ပြီးတော့မှအာယုဒယာမျိုးစီကိုမိပေါမှုရွာစီပါတယ်အယုဒယာမှာရှိတဲ့ပြားဆောင်အိမ်ယာတို့ပျက်စီးတော့မြို့ရင်းသားတို့ဟာထိတ်လန့်ခြင်းပြင်းစွာဖြစ်ကုန်တယ်။အဲဒီတုန်းမှာတမိုးစကေပေါင်းတို့ကဓားချွလို့ကိုကဲစီမံကြပြီးတိုက်စီတော့စစ်သည်ရဲမတ်တို့အသက်ကိုအသက်မမတ်ပဲနဲ့လှေကားတောင်မီမြို့ရိုးကိုတက်ပြီးမှမြို့ထိပ်ကပြည်လို့တဲ့အမြောက်များတဲ့ဘူတို့ကြောင့်အောင်မြင်ခြင်းကိုမရောက်အထိရှာအသေးပြောက်များပြီးပြန်ဆုတ်ရတယ်။အဲဒါလိုနဲ့မြို့နေတကွာမြေတောင်တက်ကိုဖို့စီပြီးတော့မှအဲဒီမြေတောင်ထက်မှာအမြောက်စင်ပြောင်းများတဲ့ဘူကြီးတွေတင်ပြီးနေစဉ်ရက်ဆက်ပြစ်ပြီးမှမြို့ပြခိုင်းတော့မပြတ်ပဲရှိရတယ်။အဲဒီကပြင်းတော်မင်းတရားကအမျက်တော်ရှိပြီးငါရင်ညီတော်သားတော်ကဆားလို့တမူးစကေအပေါင်းတို့ဟာငါကျေးဇူးတော်ကသာခံစားပြီးအမှုတော်ကိုကြိုးစားအားထုတ်လို့မထမ်းချလို့သာအကြီးတော်ပြီးခဲ့တယ်။ဒါကြောင့်ယနေ့ကဆားလို့အခုတည်းကြိုးစားအားထုတ်လို့အမှုတော်ကိုထမ်းချရမယ်။အဲဒါလို့မထမ်းသူကကြီးစွာသောအကုတ်တော်ကိုခံရလိမ့်မယ်လို့အမိန်တော်ရှိတယ်။ဒီလိုနဲ့ညီတော်သားတော်တမူးစကေအပေါင်းတို့ဟာအမိန်တော်ကိုချားတော့မိမိတို့တက်ကိုလုံခြုံမြင်းမြအောင်စီရင်ပြီးအသက်ကိုအသက်မမတ်နေညာမပြတ်မြို့ကိုလှုပ်ကြံကြပြီးမြို့ကိုမတက်နိုင်။ယူရီးယားတို့ပြစ်လွတ်တဲ့အမြောက်စင်ပြောင်းများတဲ့ဘူတို့ကြောင့်တတက်ကို300 400ထိပါပြီးအသေးပြောက်သားများရတယ်။ပြင်းတော်မင်းတရားအယုဒယာကိုဝင်းရံချင်းလီလာလောက်အကြမှာရှင်ဟန်ဝန်နဲ့ဟန်တာဝရီကအယုဒယာကိုပြန်ပြီးပုံကန်သူယုဒယာပင်ဟောင်းနှဲ့ရွာဆံပါတယ်။ယုဒယာပင်ကယုဒယာပင်ဟောင်းရဲ့အလောင်းကိုစစ်မှတ်ရှိနေတာနဲ့မတကြုံဘဲနဲ့ဖြတ်ထားသွတ်ထားပါတယ်။ယုဒယာပင်လည်းအမတ်တို့ကိုခေါ်ပြီးတော့မှဘောရှင်မင်းတရားကြီးခြေလာပြီးငါတို့မျိုးကိုရန်တော်မူဒီကိုငါတို့ကအမြောက်တနက်နဲ့ပြစ်ပြီးသေပြောက်တာလဲမရည်မတော်နိုင်အောင်ရှိနေတယ်အဲ့ဒါလိုတီပြောက်လျက်ကပဲအလုတ်ချံကိုတနေ့မှမလျော့အမျက်တော်ကြီးလာတဲ့အထွက်သာဒီလိုချံတော်မူတာဖြစ်တယ်။အခုငါမင်းပြူတာကလည်းမကြသေးဘူး။ငါရဲ့အမျက်တော်မှာအချိုးလဲငါကိုနှစ်သက်မယ်။အချိုးလဲငါကိုမနှစ်သက်ရှိမယ်။ဘဝရှင်မင်းတရားကြီးအမျက်တော်ပြင်းမင်းအချောင်းကိုရှောက်တင်ပြီးပြန်တော်မူလေသည်ရှိမှငါတို့အနေသိမ့်တော်မယ်ဆိုပြီးတော့ဘဝရှင်မင်းတရားကြီးဖရာကိုကျွန်တော်တို့မပုံစားပါ။အော်ရိုင်ယန်ဆိုတဲ့အမတ်ကကျွန်တော်ရဲ့အဖအရှင်ချီတော်ရင်မှာကောင်းမွန်စွာရဟန်းပြု၍နေတာကိုရင်းအမတ်ကကျွန်တော်အဖအားလူပြု၍ပုံကန်ချမ်းသာရင်ဖျားယောင်းဒီကိုလိုက်နာလို့တောင်းချမ်းမိလေဒီကြောင့်ကျွန်တော်ဘာလဲတစ္ဆာတော်ဆူးရောက်၍အနေစာရောက်ရပါလေကျွန်တော်လည်းအရှင်းတန်းရှေ့အစဉ်ဆက်မြေတိုင်းလက်ဆောင်တော်ကိုဆက်လို့အမှုတော်ကိုထမ်းပါမယ်လို့ရွှေပြည်မှာစာရေးပြီးအော်ရယန်အမတ်ကိုတန်ချေချင်းခတ်လို့လက်ဆောင်တော်တွေနဲ့တကွဘင်းတော်မင်းတရားထံဆက်လာတယ်ဘင်းတော်မင်းတရားလည်းယူရီးယားပင်ရှောက်တဲ့စာကိုကြားတော်မူတော့ဘလို့မှမိတော်မရှိအော်ရယန်ကိုအချင်းထားရကလွတ်တော်မူပြီးအဝစာဆုလက်တိပြီးတော်မူလို့
မူးမမြနီတို့မိမိကိုခါစားစေတယ်အဲ့ဒီယခင်ကယူရီးယားပြင်ကစစ်ကူခေါ်ထားတဲ့အတွက်လင်းစင်းမဲလဲတိုက်စင်တထောင်မြင်းရှိထောင်စစ်သည်3000လောက်နဲ့ယူရီးယားကိုချီလာတယ်ဒီအကြောင်းကိုမျက်နှာမင်းတရားကြီးကြားတော်မူတော့စီချူပြီးစုံစမ်းမယ်လို့ရေးမျိုးကိုစားတဲ့မင်းရဲ့လူလင်ကိုတက်မူဝါကရုမျိုးကိုစားတဲ့လက်ရပစ်ကိုစစ်ကဲခန့်လို့တိုက်စင်တရားမြင်းတထောင်စစ်သည်4000နဲ့နာလဘိုးဆိုတဲ့ရက်ကိုချီပြီးတော့မှတက်တီးပြီးနေစေတယ်9ရက်လောက်ရှိတော့လင်းစင်းမင်းတက်ရောက်လာပြီးတိုက်တော့အင်အားမတန်လီတဲ့အတွက်တက်ပြက်ပြီးမင်းရဲ့လူလင်ကိုလင်းစင်းမင်းရတယ်စစ်ကဲလက်ရပစ်ကတော့မြင်းစီလိုပြေးလာတော့တက်တော်ကိုပြန်ရောက်တယ်လင်းစင်းရင်နဲ့ပတ်သက်ပြီးတော့မှလင်းစင်းတက်ကိုမြို့ရန်ထားတာကိုဖြုတ်လို့လှုပ်ချင်ရရင်သိမလားဒါမှမဟုတ်အရန်ကိုမဖြုတ်ဘဲနဲ့အချို့ကိုရန်စီပြီးအချို့ကိုစီးကြလို့လှုပ်ချင်စီရတော့သိမလားလို့ပြင်းတော်မင်းတရားကြီးမိန်တော်ရှိတာကိုဗညာတလာအမတ်ကယခုအာယုဒယကိုရန်တော်မူဒီမှာလဲလေးလာခံရှိပြီးယူရီးယားမြို့ရင်းသားတွေလည်းနှလုံးညှို့ချုံပင်ပန်းဆင်းရဲရှိလိမ့်ပြီဖြစ်တယ်အရန်ကိုဖြုတ်ပြီးတော့လင်းစင်းကိုအောင်မြင်ပါပြီမဲ့ယူရီးယားကိုအသက်လှုပ်ချင်တော်မမူရကြလို့အဲ့ဒါလိုဖြစ်တာကြောင့်တတ်တော်တော်ကမြို့ရန်တော်တက်မှာအခိုင်အခန့်နေစိမ့်ပြီကျန်တဲ့ဝတ်တော်တတ်တော်နဲ့လင်းစင်းကိုစီးကြလို့ကျွန်တော်တို့လှုပ်ချင်ပြီလင်းစင်းမြေမြေနှချင်းဆိုင်၍တိုင်ဝင်ပြီမဟုတ်သို့တော်လင်းစင်းမင်းဒီမချင်းဝင်မဲအဝေးကနေ၍မြို့ရေကရှာသောကျွန်တော်တို့ရဲမတ်တော်တို့ကိုထိပါကြတော့အလုတ်ချံပြီးနိုင်ပြီမဟုတ်ထို့ကြောင့်ဥပယ်တမင်ပြင်းလင်းစင်းမင်းကိုအလင်းချီလာစီအောင်ယူရီးယားမင်းကဆက်လာတော့အော်ယာရန်အမတ်ကိုဆေလွတ်တော်မူ၍လင်းစင်းမင်းချီလာရင်အနီးမှလှုပ်ချံရမှတတ်နဲ့မဝေးအလိုတော်ပြည့်လွယ်ပါမယ်လို့နားတော်လျှောက်ပါတယ်ဘင်းတော်မင်းတရားလဲဗညာတလတင်လျှောက်တာကိုသဘောကျတော်မူတော့အော်ယာရန်ကိုခေါ်တော်မူပြီးအော်ယာရန်ယခုငါစီတဲ့အမှုကိုကြိုးစားပြီးထင်အကြီးတော်ပြီးရင်တင့်ကငါသကောင်းပြုမယ်လို့မိန့်တော်မူတော့အော်ယာရန်ကယူရီးယားမင်းဒီကျွန်တော်ကိုကွက်ပစေးဆိုပြီးအရှင်းတန်ဆက်လာတယ်။ကျွန်တော်မျက်နာကိုမြင်တော်မူတော့ဖျားစုကိုတောင်းတဲ့ဧဝရီဖြစ်တော်မူလို့အရှင်ကကွက်တော်မမူ။အသက်ကိုလွတ်တော်မူ၍မူတော်မတ်တော်တို့နီးသူအရှင်းတန်ခါးစားရလေတဲ့ဂျေဇုတော်ကဒီဘွားကစားလို့နိဗ္ဗာန်သို့မရောက်သမျှကာလပတ်လုံးဆက်တော်လဲမကုန်နိုင်ဖြစ်ပါသည်။ဂျေဇုတော်တို့အသက်ကိုဆုံးလို့အရေးကိုမလဲလဲရအောင်ထမ်းပါမယ်လို့တင်လျှောက်တယ်။ဘင်းတော်မင်းတရားလဲလင်းစင်းမင်းစီကိုပို့မယ်စာကိုဗညာတလားနဲ့အော်ရာရန်တို့ကိုစီမံစီပါတယ်။စာမှာတော့သူတော်ယူရီးယားမင်းပြမဟင်ကြားရောက်ပါသည်ဦးကြီးတော်လင်းစင်းမင်းဟန်ဒါရီစင်ပြူရှင်မင်းတရားကြီးခြေလာပြီးမြို့ကိုရန်တရား၄-၅လခန့်ရှိပါပြီ။ရဲမဲ့ဘူပါတို့နာပြားလို့ဒေဒီလေးများလာပြီ။မြို့ကိုတက်လာပြီးမြို့ထိပ်ကပြောင်းတနန်းနဲ့ပြစ်ခတ်လို့ဒေပြောက်တွေလည်းများလာပြီ။ဒီလိုနဲ့ဒေပြောက်ယူရင်းပေမဲ့အားကိုမလျှော့ဝန်ရံလို့သာနေသည်။ကျွန်တော်ကဦးကြီးတော်မရောက်တော့ကြောင့်မြို့ကထွက်ရမတိုက်။ဦးကြီးတော်ရောက်ပြီးအရေးကိုမျှော်တင်းယူနေပါသည်။ဒီလိုဖြစ်တာကြောင့်ဦးကြီးတော်အရင်ချီ၍လှုပ်ကြံတော်မူပါ။ကျွန်တော်လည်းမြို့ရင်းကထွက်ရလှုပ်ကြံပါမည်။စင်ပြူရှင်ခံနိုင်ပြီလော၊ပြက်လီမီလောဖြစ်တော်သည်ဆိုပြီးပါရှိပြီးတော့အော်ယာရန်ကိုလင်းစင်းမင်းစီကိုယူရီးယားပြင်ကစီသည့်အဟံနဲ့လွတ်လိုက်ပါတယ်။လင်းစင်းမင်းစီရောက်ပြီးစာကိုဆက်လို့အယုဒယာမြို့တွင်ကအကြောင်းမျိုးစုံကိုတင်လျှောက်တော့လင်းစင်းမင်းလည်းယုံကြည်ပြီးအော်ယာရန်ကိုလည်းမိသည့်နေရာမှာအရောက်လာမှာကိုချင်းချက်လို့ယူရီးယားပြင်စီကိုစီပါတယ်။ဘုရင်တော်မင်းတရားလည်းလင်းစင်းမင်းကိုစီချိုလို့တိုက်ဖို့တက်တော်တွေကိုစီရင်တော်မူပြီးတက်ကြွေ930ခုကစုံလာစန်း9ရက်နေ့မှာယူရီးယားမြို့ကခြေတော်မူတယ်။ယူရီးယားမြို့မှာတော့ညီတော်ပြည်ပြင်သရိုးဓမ္မရာဇာကိုဗိုလ်ချုပ်ခန့်တော်မူခဲ့တယ်။ဒါတော့မှဥပရာဇာညီတော်တောင်ကိုမင်းနဲ့အင်းဝမင်းတို့ဟာလင်းစင်းမင်းကစစ်တွေခြီလာတဲ့မြင်းတက်နဲ့တွေ့ပြီးတိုက်ခိုက်ကြတော့မာဥပယာဇာရဲ့မြင်းတက်တို့ကစေရေးငင်လေးတဲ့အခါလင်းစင်းမင်းနဲ့တိုက်စင်တရားဝန်တင်စင်တရားမြင်းရှစ်ထောင်စစ်သည်3000နဲ့မကြောက်မရွံ့ကျုံးသွားပြီးခြီတက်လာပါတယ်ဒီလိုခြီလာစင်မှာခီးကြီးခွေလွန်တော့သရိုးမင်းစောရဲ့တက်တို့ကတောကထွက်ပြီးလာတိုက်ပါတယ်သရိုးမင်းစောတိုက်လာတာကိုလင်းစင်းမင်းခံပြီးတိုက်တော့စင်လေးစီးလဲပြီးမခံနိုင်တော့လို့လင်းစင်းတက်ဆုတ်သွားတယ်သရိုးမင်းစောအုံပေါင်းစော်ပါညောင်ရွှေစော်ပါတို့ဦးစီးတဲ့တက်တွေကစင်ကျုံးပွင့်ပြီးလိုက်တိုက်ကြတော့လင်းစင်းတက်တို့၄စုကျော်ပါတယ်မာဥပယာဇာနဲ့ဘင်းမင်းကောင်တို့ကလည်းစင်ပါမြင်ပါဖြစ်ပြီးတိုက်ကြတဲ့အခါလင်းစင်တက်တီပြတ်ပြီးတော့မှလင်းစင်မင်းပြေးရပါတယ်။အဲဒီနောက်ဘင်းနောက်မင်းတရားကအာယုဒယာကိုလှုပ်ချန်တော်မူရမှာရင်းမတ်တော်တပေါင်းလောက်မြို့ကိုတက်စီပြီးမှမအောင်မြင်တော့အကျွန်တော်ပေါ်လာပြီးအထက်ကယူဒယာကိုလှုပ်ချန်တော်မူစဉ်ကယူခဲ့တဲ့အမတ်ကြီးအောက်ပြဆက်ကီကိုအမျက်တော်ရှိလို့တန်ကြီးချင်းခတ်ထားရကလွတ်တော်မူပြီးရှေ့တော်ကိုခေါ်တော်မူစီတယ်။အောက်ပြဆက်ကီကိုတင်းကငါမြို့ရင်းကိုလွတ်တော်မူမယ်။အမှုတော်ကိုကြိုးစားအားထုတ်ပြီးထမ်းဆောင်အရေးတော်ပြီးရင်ပေးသလောက်မျိုးနဲ့တကွအဆောင်ရောင်ပေးတော်မူပြီးငါတကောင်းပြုတော်မူမယ်မြို့ရင်းကိုရောက်ရင်ညအခါမြို့တကားကိုဖွင်းလို့အမှတ်ပေးတော်မူတယ်အာပြစက်ကြီးကလည်းအမှုတော်ကိုမလဲရအောင်ကြိုးစားအားထုတ်ပါမယ်လို့နားတော်လျှောက်ပါတယ်ဒီလိုနဲ့အာပြစက်ကြီးကအချင်းခံရကအလေးငယ်တစ်စင်းနဲ့အာယုဒယာကိုပြေးလာတဲ့ဟန်ပြုတ်ပြီးမြို့ရင်းကိုဝင်ပါတယ်ယူရီးယားပြင်ပြမဟိလဲအာပြစက်ကြီးကိုမြင်လိုက်ရတော့အဖကိုတွေးရတယ်လို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးအာပြစက်ကြီးကိုဝင်ချုပ်ပြစ်ခံထားပါတယ်အာပြစက်ကြီးလည်းအကြံရှိထားပြီးတဲ့အတိုင်းမူကောင်မကောင်းလို့ကိုမြန်မာတပ်တို့မဝင်မဲ့နေရာမှာအဆောင်ထားပြီးမိမိရဲ့ဆွေမျိုးသားချင်းမြေတော်သူတို့ကိုတတ်တော်ကဝင်လာမယ့်နေရာမှာအဆောင်အီခံထားတယ်။အဲဒီနောက်မိမိရဲ့ဂျုံယုံတယောက်ကိုစာရေးလို့ဘင်းတော်မင်းတရားတန်ဆက်စီတော့ဘင်းတော်မင်းတရားကတမုစကေပေါင်းတို့ကိုအပြစက်ကြီးရဲ့ဆွေမျိုးသားချင်းမြေတော်သူတို့စောင့်နေရကဝင်ရမယ်လို့အမိန်တော်ရှိတော့ညချင်းမှာအဲ့ဒီနေရာတကားကတတ်တော်တို့ဝင်ကြတယ်။မြို့ထဲမှာရှိတဲ့ယူရီးယားစစ်သည်တို့လည်းဝင်လာတဲ့မြန်မာတပ်တွေကိုတိုက်ကြပြီးမဲ့
မရှင်နိုင်တဲ့အတွက်အရေးနေပြီးအာယုဓယာမြို့ကြပါတယ်။ဘင်းနောင်မင်းတရားဟာအာယုဓယာကိုအောင်းတော်မူတော့ယူရီးယားပြင်ပြမဟိန်နဲ့မုမတ်တို့ကိုခေါ်တော်မူပြီးတစ္ဆာရီတိုက်လို့ယူရီးယားဘရင်ဟောင်းရဲ့ရုပ်အလောင်းကိုလည်းကောင်းမွန်စွာတကြိုးစီပါတယ်။တမ်မူစစ်ကဲနဲ့စစ်တီအပေါင်းတို့လည်းအာယုဓယာကိုအောင်းတဲ့နေ့ကစားလို့ဝမ်းမြောက်ရှင်လန်းစွာတိုက်စီတိုက်မောင်းနေခရာပတ်သားတို့တီးမှုပြီးပွဲလန်းခံကြတယ်။အာယုဓယာမြို့ဝင်းကျင်မှာရှိတဲ့ဂျေးစာရွာသားတို့ကလည်းစင်ကောင်းမြင်ကောင်းသားသမီးတို့ကိုလက်ဆောင်တော်ဆက်လို့ကျွန်တော်ခံလာကြလို့ဘင်းနောင်မင်းတရားကသူတို့ကိုတစ္ဆာရီတိုက်ပြီးတော့မှယူသင်တာတွေကိုဟန်တာတွေကိုဆောင်းပါတယ်ဂျန်တဲ့သူတွေကိုမိမိတို့ရဲ့စာမေးတိုင်းကြီးရွာတွေကိုပေးရတော်မူတယ်အဲဒီနောက်ခရီးအတိုင်း932ခုသတင်းကျွတ်လာပြီးကျော9ရက်နေ့မှာစောပါတောင်ကြီးကိုမြေမြောက်တစား9ပါးနဲ့တကွအာယုဓယာမြို့ကိုပေးတော်မူပြီးမင်းပြူစီပါတယ်အာပြစက်ကြီးကိုလည်းဒေနာပတိအဆောင်ရောင်နဲ့တကွပေးတော်မြို့ကိုပေးတော်မူတော့အာပြစက်ကြီးကဘုရားကျွန်တော်မျိုးပေးတော်မြို့တွင်နေ၍အမှုတော်ကိုမထမ်းလိုပါအရှင်ကြီးခြေဘွားတော်အောက်တွင်နေလို၍အမှုတော်ကိုထမ်းဆောင်လိုပါသည်လို့တင်လျှောက်လာတဲ့အတွက်အာပြစက်ကြီးကိုဗညာဆိုတဲ့နာမည်နဲ့ဒဂုံမြို့ကိုပြီးတော်မူပါတယ်။အလောင်းပြလက်ထက်ယူရီးယားမြန်မာစစ်ပွဲတတိယမြန်မာနိုင်ငံတော်ကိုတည်ထောင်တော်မူတဲ့အလောင်းမင်းတရားကြီးလို့သိရှိကြတဲ့အလောင်းပြဟာမြန်မာတိုင်းမှာထင်ရှားလာတဲ့အာဇာနည်မင်းကောင်းမင်းမြတ်တစ်ပါးပဲဖြစ်ပါတယ်။နိုင်ငံရေးစည်းရေးဆွမ်းရင်တို့မှာသူမတူအောင်ထူးချွန်ထက်မြက်ပြီးအရေးချင်းပြည့်မီတဲ့မင်းတစ်ပါးဖြစ်တော့အင်းဝပြပြတဲ့နောက်ပြုတ်ခွဲလာတဲ့နိုင်ငံကိုမုတ်ဆိုးဖို့ကအခြေခံလို့တတိယမြန်မာနိုင်ငံတော်ကြီးအဖြစ်တည်ထောင်တော်မူနိုင်ခဲ့ုံတော်မှာကအိန္ဒိယမှာနေချဲ့နေတဲ့အင်္ဂလိပ်တို့ရဲ့ဆိုးရွားမှုကိုတော့ခံရတဲ့အထိအလောင်းဘုရားလက်ထက်မှာမြန်မာတို့ရဲ့ဆင့်အာနဲ့တကူအာနာကကြီးမားခဲ့ရတယ်။တတိယမြန်မာနိုင်ငံတော်ကိုတည်ထောင်တော်မူပြီးတဲ့နောက်စည်ရေးဆွမ်းရင်ထုတ်တဲ့ကိုရောက်ရှိနေချိန်မှာအလောင်းဘုရားဒုတိယမြန်မာနိုင်ငံတော်ကိုတည်ထောင်တော်မူခဲ့ကြတဲ့ဒမင်ရွှေတိနဲ့ဘီယက်နမ်တို့နီးတူယူရီးယားနဲ့ဆက်မဖြစ်ပါဘူးအကြောင်းကပေါ်ပေါက်လာခဲ့တယ်။ဖြစ်စဉ်ကအခုလိုပါ။အောက်ပြည်ရန်ကုန်ကနေပြည်တော်ကိုပြန်တော်မူမယ်လို့ကြံရတော်မူစဉ်မှာယူရီးယားတို့ကဒဝဲမှာရှိတဲ့ကြီးရွာတို့ကိုထိပါလာကြောင်းရန်ကုန်ကိုလာတဲ့သင်္ဘော၃စီးကိုလည်းတားဆီးကြောင်းတဝဲကိုစေတော်မူတဲ့သင်္ဘောနဲ့တန်ပန်တွေကိုသိမ်းယူကြောင်းကြားတော်မူရတဲ့အခါဒီပါကျူကျော်ရန်ဆလာတဲ့ယူရီးယားနိုင်ငံကိုယခုပင်ငါးကိုယ်တော်တိုင်ချီတက်သိမ်းယူတော်မူမယ်လို့အမိန့်တော်ရှိတယ်။ပညာရှိအမတ်တို့ကယခုနှစ်အရှင်ဇာတာတော်ကမတန့်ညောင်ရမင်းတရားနှံတော့ကြတာတတ်တော်46နှစ်သိမ်းဒီကိုချီတော်မူတဲ့ခိန်းနဲ့တူတယ်ချီတော်မူကြည့်တော့ကိုတော်မြတ်မှာအနာတွေးကြည့်မိအဲလိုတင်လျှောက်ကြပြီမဲ့လက်ခဏမမူဘဲနဲ့တမှုဘုံမှုနဲ့စစ်တီတို့ကိုသင်္ဘော၅စီးနဲ့ရန်ကုန်ကနေတဝဲကိုဦးစွာချီးစီးတယ်။အဲဒီနောက်လာမင်းတရားကြီးကသာတော်မြေတူမင်းသီရိဓမ္မရာဇာကိုရှိတက်ထားလို့တတ်တော်ပေါင်း40တက္ကရ1122ခုနှစ်ပြာသူလာဆန်း3ရက်နေ့ရန်ကုန်ကနေယူရီးယားကိုရေချောင်းချီတော်မူတယ်။1959ခုနှစ်12လပိုင်း21ရက်နေ့ပါ။တဝဲကိုရောက်တော့တဝဲမှာ9ရက်ဆင်မြင့်ဘုရားဖြစ်တဲ့ရက်ဆိုင်တော်မူပြီးရန်ကုန်ကပင်လယ်ချောင်းချီလာတဲ့သင်္ဘောတက်မောဒမမျိုးကချီလာတဲ့လေတက်တွေအစုံကြီးရောက်လာတဲ့အခါမင်းကောင်နွေသားကိုမြင်း300တနဆွဲစစ်တီ3000မင်းလာနွေသားကိုမြင်း300တနဆွဲစစ်တီ3000အဲ့ဒီနောက်ကသားတော်မြေသူမင်းသီရိဓမ္မရာဇာကိုမြင်း900တနဆွဲစစ်တီ5000နဲ့ရှေးဦးချီစီပြီးတော့မှတက်တော်တွေနဲ့အတူလောင်မင်းတရားကြီးတဝဲကဆက်လို့ချီတော်မူပါတယ်အဲ့ဒီနောက်လောင်မင်းတရားကြီးဟာမြင်းမျိုးနဲ့ယူရီးယားမျိုးသင်္ဘောစီဖြစ်တဲ့တနင်းသာရီမျိုးတို့ကိုသိမ်းယူတော်မူတယ်ယူရီးယားဘင်းကလည်းအမတ်ကြီးဖျားတေဇောကိုမြင်း300စစ်တီ9000ကျော်နဲ့တက်ပေါင်း5တက်စစ်သူကြီးအောက်ပြရာဇဝန်တန်ကိုစင်နေရမြင်းတထောင်စစ်တီ2000ကျော်နဲ့တပ်ပေါင်း15တပ်ဦးစီးစီလို့မြန်မာတပ်တွေကစီးကျူတိုက်စီတယ်။ရေဦးချီတဲ့မင်းကောင်နွယ်ထားနဲ့မင်းလာနွယ်ထားရဲ့တပ်တော်တို့ခွေးမျိုးကိုမရောက်မီတောင်ကြီးနှလုံးကြားခီးရချင်းမှာယူရီးယားမက်ကြီးဗျာတီစော့ဦးစီးတဲ့တပ်တွေနဲ့တွေ့ပြီးတိုက်ကြတဲ့အခါယူရီးယားတို့ဆုတ်ပြီးတော့မှမြန်မာတို့ကခွေးမျိုးကိုသိမ်းယူတယ်။အဲဒီနောက်မှာဆက်ပြီးဗျက်ပီးမျိုးနဲ့ရပ်ပီးမျိုးတို့ကိုသိမ်းယူပါတယ်။အဲဒီနောက်ဘန်လွင်လွန်ပင်လယ်အနီးမှာရေဦးချီတဲ့မင်းကောင်နွယ်ထားမင်းလာနွယ်ထားတပ်တော်တွေနဲ့ယူရီးယားစစ်သူကြီးအဘယရာဇဝန်တန်တက်တီနဲ့တွေ့ပြီးတိုက်ခိုက်ကြတော့ယူရီးယားတက်တွေအရာကြီးမားလာတာကြောင့်မြန်မာတက်တို့မတိုးဝိနိုင်ပဲအထီးကအကြဆုံးများနေချိန်မှာမြေတူးမင်းတက်တွေရောက်လာပြီးမြေတူးမင်းကိုရိုတိုင်းကွက်ကဲလို့ရိုးရိုးချွန်ချွန်တိုက်တော့ယူရီးယားတက်တွေမခံမရနိုင်ဖြစ်လို့တက်ပြက်ပြီးတနက်တထောင်စင်တရာအမြောက်တရာယူရီးယားတုံမဲ2000လို့ကိုမြန်မာတို့ကရလိုက်တယ်ယူရီးယားစစ်သူကြီးအဘယရာဇဝန်တန်ကဆယ်မသည့်မြင်းကိုစီးပြီးပြေးပါတော့ကြောင့်လွတ်ပါတော့တယ်မင်းတရားကြီးရဲ့တက်တော်တွေကဆက်ပြီးခြေလာပြီးတပန်းပုံမျိုးကိုသိမ်းလို့အဲ့ဒီမြို့မှာ9ရက်အစဉ်မြင်ဖြစ်တင်းတော်မူတယ်။ယူရီးယားပြင်လဲလောင်မင်းတရားကြီးဗိတ်ချောင်းချီတော်မူလာတာကိုကြားစဉ်ကလေးကမိမိရဲ့တက်မှုဘုံမှုစစ်သူကြီးတို့ကိုစင်မြင်စစ်သည်အလုံးရင်ပေးလို့စီးစိုးရက်ကန်စီပြီးမဲ့တက်ဟုသမ ्या ပြက်ပြီးပြက်ပြီးရက်ပြီးနဲ့တပတ်ပုံမျိုးတွေလည်းသိမ်းယူခံလာရတဲ့အတွက်အာယုဓယာမြို့တော်ကိုမြို့ပြကျုံမြောင်မီတာမီကစင်ခလုတ်မြင်းခလုတ်ကတော့စူးညောက်မြို့ပြမြို့စည်းအမြောက်စင်ပြောင်းတို့ကိုထပ်ထပ်စီးရင်ပါတယ်။အာယုဓယာမြို့ပြမှာရှိတဲ့စင်မြင်မြို့ရေးခါလက်နက်လူသူတို့ကိုလည်းအကုန်စင်မြို့ရင်းကိုသွင်းပါတယ်။မြုပ်ပြင်းကိုထွက်ပြီးစီကြိုတိုက်ဖို့လဲဆင်ကောင်းမြင်ကောင်းတရေကောင်းတွေရွေးလူဗျာတီစောဗျာစိန်နာမဏိဗျာအိန္ဒသူရဗျာကာမဏိအဘယရာဇဝန်တန်တို့ဦးစီးတဲ့တပ်ပေါင်း6ထက်အဲ့ဒီ6ထက်မှပါတဲ့ဆင်300ကျော်မြင်း300ကျော်စစ်တီ3000ကျော်ကိုစစ်သူကြီးအဘယတလဟုံးကိုဗိုလ်ချုပ်ခံထားပြီးဒ
Talan Jangu de Baga Sanglu, Mimaru Lagu Siju, Yakanzide. Adalu Dalan Jarbago, Mimadu Makuna Zibu, Yuriaru Jarbaga, Saint Lomiene Kanagu, Tauchi de Menga Noeta, Mela Noeta Dadu Tujaro, Yuria Daduga, Semba Mimba, Saint Chilari Adwe, Mimaru Jarbaga, Tasway Yabi, Nautago Lagu Samare. And now Mirumi at Dadu Yau Labi, Yakumi Yuriaru Ne Kanagu, Tai Melu, Meno Muro, Menga Noeta Ga. Yaku Diega, Ayuria Munel and Nilare. Yaku Kanine Tagale, Shiga, Dugate, Tadilu. Two ham yumashibu, Yuriamima Shidimia, Sengam Ming of the Egon Sadi Rubu, Shigan Lote and Shide, Ludus Nimilasin at Chilare, Chanoruga Didago to Karepian, Pianema, Kome, Didabia Yuriamulo, Jon Jalime, Shabu Baji Mediaji Chilaraga, Widide, Taja Dado Gini Mataya and Temelu, Naro Shouted. Arikama Lamediaji Sigale, Mindiru Selulu, Shandu go to him, Mataneo, Nayado Muma saying what you died on Mumelu, a main or Shilare. Mediaji at Dado Yalaro, Menga Noetago, Lawejang, Mela Noetago Layajang. Mela the Rigo Alejo Tara Mulu, Taro Mirumin Kuranko Gabi, said Donjan Long Changu Gulu Tohono, Yuriago Abiendite. Yuria Seduji, Abia Kalahone, Pomuruga Lejiko Gabi, Changu Singula the Mimaruten, Leonard in a Sipiado, said the Amya Tiga Jasomare. Adro Dajas and Naga Dado Retami Labi, said the Eloyene, Mate Mayon, Chantabago Jigu Biuma, Pitcha, Kajavare. Mirumila Mimisidu Tiga Jasonago, near Salumaji, Puea Yatra, Kuranko Gabi, Taito Mure. Menga noeta, Mela noeta, Mela the widow said Don Jangale, Tabagango Yao Dane, Adentaraja, Yuyo Chenyo, Yuria Dadigu, Laila Bika, Tukode. Torojaro, Yuria of Yamaru Makanai, a genie Biroma, Yuria de Chowdas Longu, Lenda Simi and Tombani Negua, Yamaruga Yare, Yuria Bumu, Abia Raza Wanda, Piazza in Damani, Piatizo, Pia Indadura, Piakam Nido Naugule, Throw Sijare Awuni Pajiji, Tabida, Yerna Gonzo, Pawa Razara, Mishida Sini Negua, Yashile Bare. Siduji Abiakala Hungaro, Senga di Mingo Silu Abin Billy Rajan, Lopare. Lamendiale, Yuriaru Kanin at Taku Yaro Muro. Talan Yamata Chabi, Semin Piedino Mure, Eri Yamatonia Nido Mubima, Salachiro. Ayodiago Yado Mure, Yuriaru Ale Mubimu Tram Laro Bene, Muringa than Nide. Lamendiaga Yuria Mugu Yado Muro, Mumiabama Shide, Panam Badon Yama, Tato Gitilu, Shanido Mure. Eri Roma Mimata Mugu Muruga, Yuria Madu and Sawide, Sama Baraga. Maroche, Boache, Lame Diaji Piadi, Yuria Biri, Tadaram Abu Melindigu, Puenzi Lui, Pia Launoto, Tanguin Lelon Budigu, Yuria Medi Ki Udo Lemajuzu, Tinji Mini, Tadami or Lemaset, Maro Lame Diadi, Piazu, Banam Mudine and Yi, Tabambo Niara Mugedi and Magigule, Loto Mulai di Lupiabare, Erika Yuria Madugale, Maro Gabari Pian Azu da Puindi, Pia Lizu Maneva Wenjabi, Midi Piada Chenodi, Midi Launa Yaku, Tudi da Nabi Mashi Didi, Tenu Alanga. Abe Pia Lambido, Pia Punyu Le Long Abi, Tagaba Ring Azu da Punya Pidi, Chausu Punyu Tonsa Machilu, Pian Chabare. Yuria being a Yuria Damu Bumu Banu Kolu, Yakumima Mindi, Naru Mu Yenda on Chen Labi, Tadi Daya Nidi, Yama Mimbian Lia Mido, Sin Yado, Demilu, Tai Milireka, Yuria Siduji, Abia Yazaga. Yakumima Mino, Chilabi, Mu Yenda on Cheni, the Ajiga, Tagugaso Nu Yabi, Madame Mucharomi, Erika Janoro Mu Balerin, Yibi Shambidoma, Saint Minigumasu Tao. Siamma Ludurugo Ramani and Chapu Sadabu along Kageromi. Tilobi, Mimami and Dadugu, Piobiroma Pianimi. Adolum Mimami and Nikalama, Tanoruga, Muga Trabi, Tailu Hille, Tainami. Agua Janoris in Min City, the Yeru Pemalia, Trabi Dabu Gumasi and Dindi. Tanoru Muguda, G. Kainimi. Tanoru Ajan Muzabia Zarugule, Adidi Munada, Kainizimi. Yaguga Mamma Mindule, Diaching as a Trabi, Siba Biosu de Madilu Shouto. Yuriabi, Ajani Lakane at Muri Biaduma, Amyao Saint Biao, Lana City, Yemadugu, Taman Pitindi. Ajan Muji Biajidule, Mubia Jomianugu, Losan Bia Saint Biroma, Murema da Kaini Lilu Majare, Lame Diazigule, Amadigu Silu, Saint Yimienji, Lassan Risa Biroma, Sidi Mabia Nilu Bajan Ten Shabare. Lame Diaga, Yuriam Yugo Yaku, Nachiro Muladi, Achangale, Yuriame, Sidi Tinangu, Piasilu, Lachidam Ho. Yuriaru Nidi, Dambidi, Tadanaro Tia Pipa Yene, Piazin Tadanaro Pumule Machidigu. A tiny alone do by Wilin Tonta or Puzu Chimino Muluraja, Chila Jepidello, Maino movie, Yuria Madu Bianzi Bare. Allow me the Ale Yuria being a seed, Yuria Madu Bianzi Birena, Sayala Jarekama, Kuladom Imeda, Shiro Mulanet, Taro Mirumi, the Ridama Yazanet, Tamubumu Abanu Kolu. Shaku Yuria me the Twaye do Lemadai, a Mumadu go to Jinaka, Twalazi being, a Jiro Lesselabi Piam of Yomasu, Shaku Lem Muli Jaromi, Lo Yacha Yidu Blue Siema Demelu, Maino Muri. Erigadaro Mirumi, Tiridoma Yazaga. Yuria Mindi Lesano, Saint Yimini Sadabi, Sidi Mabia Niabami Ajao. Yuria Madugu, a shout out Silujindi, Chenose Dinga, Chamyo, the Bohomi Matin. Shima Muli Lejaromi,
အဲဒီကယူရီးယားမျိုးပတ်လေမှာကုန်းချက်မမြင်နိုင်အောင်ရေကြီးလေဝိုင်းရလျက်ရှိတာကြောင့်မြင်းကျွဲနွားတို့ကိုလည်းဆင်နဲ့ထားကြရတယ်ဆိုတဲ့မိုးလေကြပြီးအရက်နေအဆုတ်ကွာခဲခတ်တဲ့ကာလကြုံကြိုက်မှုအတွက်ကြံ့ကြပုဂ္ဂိုလ်သားယူရီးယားမင်းကထွက်ပြီးစကားဆိုတာလည်းထင်ပါတယ်ရခုမိုးလာကလည်းရောက်တော့မယ်ကိုတော်လေကိုလက်မအီးမသာရှိတော်မူခြင်းပဲဒီတစ်ချိန်တခါနေပြီးတော့ကိုပြန်တော်မူပြီးရှေ့မိုးဆဲပွင့်လင်းမှချီးပြီးလှုပ်ချင်ရသည်ရှိတော်ယူရီးယားမျိုးဟာလက်တော်မှလွတ်နိုင်လေမှာမဟုတ်ဘူးလို့တင်လျှောက်ပါတယ်မင်းကောင်လွယ်တာလဲယခုသားတော်သခင်နားတော်လျှောက်တဲ့အရေးကသိမ့်မြက်လာတယ်ယူရီးယားမျိုးဟာအခြားတိုင်းပြည်မျိုးရည်လိုမဟုတ်မျိုးလည်းခိုင်ခံ့ကြီးကျင်လာတယ်ချောင်းပေါက်မြောင်းပေါက်လည်းအတွေ့အော်ဝဝမျိုးကိုရစ်လေဝိုင်းရံနေပြီးပင်လဲတဲ့တစားတဲ့ဖြစ်ပြီးတော့မှမျိုးပက်လေချောင်းတိုင်းမြောင်းတိုင်းမြစ်တိုင်းမှာပဲတင်းမောတံပံတို့နဲ့အမြောက်စင်မြောင်းတက်လို့ကလာပန်တဲ့စစ်တီတွေနဲ့နေရာအနှံ့စီးခံရက်နေတယ်အဲ့ဒီနေရာမှာစင်ကောင်းမြင်းကောင်းတရေတကက်ကောင်းအမြောက်စင်ပြောင်းတနက်လက်နက်ကောင်းတို့များစွာထူထပ်လာတယ်ဒါပေမဲ့အရှင်ရဲ့ရွှေဘုံတော်အားနဲ့လှုပ်ကြံတော်မူတာကိုယူရီးယားတို့ခံနိုင်မှာမဟုတ်သို့တော်လည်းကိုရောနာမကျန်းဒီမာသာအရေးဖြစ်ချည်သည်ချီတော်မူသည့်ကာလကလည်းပညာရှိတို့ကချင်းရမသိမ့်ချောင်းရှောက်လေသည်ယခုမိုးလဲကြတော့မီဒီလိုချင်းယူရီးယားမျိုးကိုရှင်းနေစေဟုရှေးမိုးရင်ဆဲရင်ဆဲချင်းရွာဟင်းရွာကစစ်တကြောင်းထားရိုက်ကစစ်တကြောင်းတဝဲသိက္ခဏကစစ်တကြောင်းအဲ့လိုစစ်သုံးချောင်းချီပြီးတော့အရန်မျိုးကြီးပြကြည့်ဟုသူများကိုနေတော်ပြသွေးလာတွင်အကုန်စင်ရောက်လောက်ကြံပြီဒီလိုမျိုးရံပြရန်တွေကိုသိမ့်ပြီးတဲ့နောက်ယူရီးယားမျိုးသည်လည်းအတောင်ကျွတ်သောငှက်လိုရှိသည့်ကာလမှာမှလှုပ်ရှားသည်ရှိတော့ယူရီးယားမျိုးသည်အရှင်းလက်တော်မှလွတ်နိုင်တော်မှမဟုတ်ကြောင်းနားတော်လျှောက်ပါတယ်လောင်မင်းတရားလဲသားတော်မြေသူမင်းသီရိဓမရာဇာနဲ့စေသူကြီးမင်းကောင်လွယ်ထားတို့တင်လျှောက်တာကိုသဘောကျညီတော်မူတာကြောင့်ပွဲမှာရတဲ့ယူရီးယားတွေကိုတတ်လို့လဲယူရီးယားမျိုးကအလိုတော်ပြည့်မှာမဟုတ်ဒါကြောင့်သင်တို့အားလုံးကိုပြန်လုပ်ခဲ့ရမည်လို့မိန့်တော်မူတော့စစ်ပွဲမှာဆင်းနေတကွာရတော်မူလိုက်တဲ့ယူရီးယားဘုံမူဖြားရာဇဝန်တန်ဖြားစိန်နာမဏိဖြားတီစောဖြားကာမဏိနဲ့ဖြားအိန္ဒြာသူရတို့၅ဦးကိုပြန်ပြီးလွတ်ပါတယ်အဲဒီနောက်စေသူကြီးမင်းကောင်လွယ်ထားကိုနောက်ခံတက်နဲ့ထားခဲ့ပြီးတက်တော်ပါ23တက်နဲ့အတူအာယုဒ္ဓယာကနေခွာတော်မူပါတယ်အဲလိုခွာရမှာတက်စကန်းကိုရောက်တော့စေသူကြီးမင်းလာနွယ်ထားကိုမြင်းနေရတနက်ဆွဲစစ်သည့်၃၀၀နဲ့မင်းကောင်နွယ်ထားကိုထောက်လှမ်းမှုထားခဲ့ပြီးသားတော်မြေသူမင်းသီရိဓမရာဇာကိုနောက်တော့ကအုပ်ချုပ်စေလို့တက်စင်တိုင်းတက်ခရစ်1122ခုနှစ်ကဆုံလာဆန်း၃ရက်ကြာတာပရိနေ့နေပြီးတော့ကိုပြန်တော်မူပါတယ်အလောင်းမင်းတရားဆုတ်ခွာတော်မူကြောင်းကိုယူရီးယားဘုရင်သိတော့ယခုမြမမင်းသည်ငါမျိုးရင်းကိုတိုင်အောင်ပေါက်ရောက်ပြီးတော့မှစစ်ဦးစစ်စကောင်းမရနဲ့ပြန်ပြီးဆုတ်ခွာလေတာကအကြောင်းပဲမဟုတ်ဒါဆိုတခုအကြောင်းရှိလိမ့်မည်ငါတို့ကသိအောင်စုံစမ်းရပြီဆိုပြီးသူ့ရဲ့အမှုတန်းတွေကိုစုံစမ်းစေတယ်ဆောင်စားသူတွေကလည်းထူးခြားတဲ့အရေးအယောင်မမြင်မြမမင်းနဲ့တက်အားလုံးဆုတ်ခွာပြီးမြမတက်တက်တာချန်ရှိခဲ့ကြအောင်ရှောက်ကြတော့မြမမင်းဆုတ်ခွာပြီးတာကိုငါမျိုးရင်းမှာတက်ငယ်တကူနဲ့မြမတို့မလီမစားနေပြန်တဲ့ဒါကြောင့်မတိမဲမြင်နေတဲ့မြမတက်ဖို့တက်သားတွေကိုတယောက်မကြံဖမ်းယူပြီးတော့မြမမင်းဆုတ်ခွာလျာတက်ချီကြွားကိုလိုက်ပြီးတိုက်ကြရမယ်လို့မိန့်လို့ယူရီးယားဘုံမူတက်မှုလို့ကိုယူရီးယားစစ်သည်4000ကျော်စင်400ကျော်မြင်း4000ကျော်နဲ့မြို့ရင်းကထွက်စီပါတယ်မင်းကောင်ရွယ်တာလဲယူရီးယားတို့အလုံးရင်းနဲ့ထွက်လာတာကိုမြင်တော့တက်နဲ့ကြံ့ကြံ့ခံနေတယ်မင်းကောင်ရွယ်တာတက်တို့မထွက်ခွာမီတက်နေနေတာကိုယူရီးယားတို့တွေ့တော့မြန်မာတက်ကိုထက်ထက်ဝန်းရံကြတယ်အဲဒီကတမှုစစ်ကဲတို့ကမင်းကောင်ရွယ်တာကိုယခုကျွန်တော်တို့တက်ကိုသူတို့ကရံတယ်အင်းအားလည်းကြီးတယ်သူတို့တိုင်းပြည်မှာဖြစ်လို့နောက်ကလည်းသူတို့တက်တွေရောက်လာအောင်မယ်ကျွန်တော်တို့ကနွားဦးချိုလို့ဖြစ်တယ်နေရက်ဆက်ပြီးသူတို့အရန်ကိုခံကြည့်တော့မထွက်ခွာနိုင်အောင်ရှိတော့မယ်ဒါကြောင့်အခုပဲမြောင်းမြနာရံကနေနင်းလို့ထွက်ကြမှဖြစ်မယ်လို့ဆိုတယ်မင်းကောင်ရွယ်တာကငါတို့အရှင်ဘွားရှင်မင်းတရားကြီးလည်းနာမကျန်းနေတယ်စောက်ခေါ်တော်မူတာကလည်း2စက္ကန့်3စက္ကန့်လောက်သာရောက်လေအောင်မယ်ယခုငါတို့ဒီကနေခွာရင်သူတို့မလိုက်ပဲနေမှာမဟုတ်စစ်အားကြီးလိုက်ထပ်ပြီးတော့မှတက်စကန်းခွာမှာအပန်းတကြီးတိုက်ကြရတဲ့ကာလပြောင်းတနက်တန်တွေကိုကြားတော်မူရင်ငါတို့ရှင်ငါတို့ကိုကြောင်းကြငဲကွက်တော်မူတော့ခရီးဖြောင်းတော်မူမှာမဟုတ်ဒါကြောင့်သူတို့အလုံးရင်းနဲ့ရန်လာရင်လည်းငါတို့ဆုပ်ဖို့မသင့်ရန်သမျှဒင်းတို့တက်ကိုငါတို့သွေးနေချောင်းကိုပြပြီးယခုပင်အနိုင်တိုက်မှဖြစ်မယ်အဲ့လိုဆိုပြီးတော့မိမိတက်တွေကိုလေးတက်ခွဲပြီးတော့မှအရက်လေးမျက်နှာကနေအတင်းတရချင်းယူရီးယားရန်တက်တွေအတွင်းကိုတိုးဝင်ပြက်ခတ်ထိုးကိုတိုက်ခဲ့ကြတယ်အဲ့ဒါလိုအံပွေတရေတိုက်ခိုက်ကြရမှာယူရီးယားတို့မခံမရက်နိုင်အစီတားမရှိတက်တွေပြပြီးဆုတ်ကွာထွက်ပြေးကြတယ်။သေးတဲ့အလောင်းကောင်တွေလည်းများပါတယ်။မင်းကောင်ရဲတာလည်းယူရီးယားတို့ဆုတ်ကွာထွက်ပြေးတဲ့အာယုဒ္ဓယာမြို့ရင်းကိုရောက်အောင်မြင်းနဲ့လိုက်ပြီးထိုးလို့တော့ရွှေဒီဆောင်တယောက်ရဲ့ခေါင်းကိုရတယ်။ယူရီးယားတက်တို့ပြတ်တော့မင်းကောင်ရဲတာတက်တို့နေမြဲတိုင်းနေပါတယ်။မင်းကောင်ရဲတာယူရီးယားတက်ကိုထွက်ပြေးတိုက်တဲ့တနက်စိန်ပြောင်းတန်တို့ကိုမင်းလာရဲတာတက်တို့ကြားလို့တော့မင်းကောင်ရဲတာတက်ကိုယူရီးယားတစ်မျိုးလုံးထွက်ပြေးတိုက်ချီပြီးလို့မင်းလာရဲတာထင်ပြီးတက်ကူဖို့အလင်းပြန်ပြီးခြီလာတဲ့အခါမင်းကောင်ရွယ်တာကမင်းလာရွယ်တာကိုသွေးတော်သားဘွားရှင်မင်းတရားတဲ့အမိလိုက်ပါလေ။နောက်ရေးမှငါတာဝန်သားဖြစ်သည်လို့ဆိုတော့မင်းလာရွယ်တာကယခုငါတို့နေဒီမှာသူတို့တိုင်းလည်းပြည်လည်းမှာဖြစ်တယ်။သွေးတော်လည်းမချလွန်းစင်နဲ့ငါလည်းသွေးတော်ကိုငန့်ဆိုင်ပြီးသွားမယ်လို့ဆိုပြီးတော့မင်းလာရွယ်တာတက်ပြန်ပါလေ။မင်းကောင်ရွယ်တာလည်းနောက်5-6ရက်ရှိတဲ့အထိယူရီးယားတို့မျိုးရင်းကထွက်မလာတာနဲ့အာယုဒ္ဓယာကဆုတ်ခွာလာခဲ့ပါလေ။မင်းကောင်ရွယ်တာနဲ့မင်းလာရွယ်တာတို့ဟာအလောင်းမင်းတရားမဟုတ်ဆိုးဖို့ရာကစတင်အခြေတည်လို့တတိယမြန်မာနိုင်ငံတော်ကိုတည်ထောင်တော်မူရာမှာအလောင်းမင်းတရားရဲ့အလွန်ချက်ကင်အားထားရတဲ့သစ္စာရှိပြည်ဒီဘက်သွေးတော်ပုဂ္ဂိုလ်ကြီးတွေဖြစ်ပါတယ်။မြန်မာသမိုင်းမှာထင်ရှားထူးချွန်ထက်မြက်တဲ့သူရဲကောင်စစ်သူကြီးတွေဖြစ်ကြပြီးမိမိအရှင်နဲ့မိမိနိုင်ငံအတွက်အမှုတော်ကိုဦးလယ်မသွေတတ်ဆုံရဲရဲဇာတိသွေးနီမောင်းစွာနဲ့ထမ်းရွက်ခဲ့ကြတာကအတူယူပေရကောင်းလာတယ်။လောင်မင်းတရားရဲ့ယူရီးယားကပြန်လဲဆုတ်ခွာတော်မူလာခဲ့တော့
24 စကန်နဲ့ မௌတမမြို့ခြေကင်းရွာကိုရောက်ရှိတော်မူတဲ့ ယောဂသဲတော်မူတဲ့အတွက်ကင်းရွာမှာပဲ တက္ကသိုလ် 1922 ခုနှစ် ကစုံလာပြီကျော်12ရက် တနင်္ဂနွေနေ့မနက်မိုးသောရံအချိန် 1960 ငါးလပိုင်း 17ရက် 1960 ငါးလပိုင်း 17ရက်နေ့မှာ နှက်ရွာစံကံတော်ကုန်ပါတယ် တတိယမြန်မာနိုင်ငံတော်ကိုတည်ထောင်တော်မူခဲ့တဲ့လောင်မင်းတရားကြီးလို့ထင်ရှားတဲ့အလောင်းဖျားကို တက္ကသိုလ် 1086 ခုနှစ်ဒေါ်သလင်းလာပြီတောက်ချာနေ့ 1924 လပိုင်း 12ရက်နေ့ ညတစ်ချက်တီးကျော်မှာဖွားမြင်တော်မူခဲ့တယ် အိနေ 38နှစ်နဲ့9လ နန်းစည်းစိမ်ရှင်းနေတဲ့တလားဖြစ်ပြီးတော့တတ်တော်45နှစ်နဲ့ရှစ်လမှာနှက်ရွာဆောင်တော်မူတာဖြစ်ပါတယ်။အာရုံရောက်အောင်တော်မူတဲ့ဆင်ပြူရှင်လက်ထက်ယူရီးယားမြန်မာစစ်ပွဲတက္ကသိုလ် 95အုပ်ချုပ်မှုကိုနေသားတကြခံတားဆင်းရဲတော်မူတယ်။ဒီဆင်မြူရှင်မင်းလက်ထက်မှာဇင်းမယ်မနည်းပူရာယူရီးယားတို့ကိုတိုက်ခိုက်သိမ်းယူနိုင်တဲ့အပြင်တရုတ်နဲ့စစ်ပွဲ၄ကြိမ်ဖြစ်ရမှာလဲ၄ကြိမ်စလုံးမြန်မာတွေကအောင်မြင်ခဲ့ပါတယ်။စစ်ပွဲတွေကဆင်မြူရှင်လက်ထက်မှာတစ်ချိန်နဲ့လိုလိုဖြစ်ခဲ့ပြီးတော့မှအရိချင်းကမြန်မာတို့ရဲ့စီအီစစ်သွေးနဲ့တကိုးရင်ကြီးမားပုံကိုသမိုင်းမှာထင်
primary suinu, sensation to yama, and she ubayas a chasungiare. Nana being letter my uria being generate, primary suingale, Mimanang and Dingu, a changing way of Takai lagiri. Same museum media, uria goodway of Takai taka, pay a town town to a teacher, Matia be met. A 2 years with Siariga, Camero Lamia letter, uria go cheater, loja yama, ma alma mien pitago, machi chandu, Takai and Durelo yigijare. Yuria Yazwe Maro, the Wezabonga near to it, Yamariga, the Wezago title, the Wezaga Pegu Biwine, Pay Marshi, the Yuriariga, the Wezago, Yamaru Lagum at the Etwe, Yamaruga painted an end by Rubu, then you bido, Yuriago cheated Lucha and Lu Subare. Same musician letter Yuriago, Sichi Bongaro, same as Janjita Bong Nasa Shitane, Ari Daddy Mabare Dysentia, Mietta, said the Nabangu, name you the Abadigo Ocho Zibido, same and a lazing would take you be a pit in me. တကွေတောက်တဲ့နှစ်ဆက်ခုနှစ်မှာယူရီယာကိုချီရတယ်။ဒါပြင်တဝဲចောင်းကလည်းမာနွေရတာကိုဗိုလ်ချုပ်ခန့်လို့တပေါင်း30မှာပါတဲ့တိုက်စင်တရာမြင်းတထောင်စစ်တီနှစ်ပေါင်းနဲ့တဝဲကိုချီစီပြီးတော့မှဟန်တာရီမော်တော်မှဖိတ်တဝဲအားရီနဲ့ယူရီယာကိုချီစီတယ်။တဝဲចောင်းကမာနွေရတာတက်တွေချီလာတာကိုခရီးတစ်လျှောက်မှာရှိတဲ့ပြက်ပြီးတဖန်ဘူကမ်ဘူရီဆရာဆွန်ပြန်စားတဲ့ယူရီယာမျိုးကမျိုးစားပြစားလို့သိတော
ပြပီးကိုရောက်တော့စစ်သည်ဆင်းမြင်းအလုံးရင်းများလာတဲ့အတွက်ပြပီးမျိုးသားကမဟာနော်ရာရဲ့တပ်တွေကိုထွက်ပြီးမတိုက်ရဲတော့မြို့ရင်းကသာကြံ့ကြံ့ခံနေလေတဲ့အခါမြန်မာစစ်တပ်ကဒါတရင်လှေကားနဲ့မြို့ရင်းကိုချင်းလို့မြို့ကြီးကိုတူးတူကတူးတယ်မြို့တွေကိုလှေကားထောင်ပြီးတပ်သူကတတ်တယ်အကြောင်းရောမရှိဘဲနဲ့လန်နေတဲ့ဆွဲကင်မီတို့ထံကအာဂျူဘီလောက်ကြံကြတော့မြို့ကိုရတယ်စပ်ပြီးတော့ရပီးမြို့က
Kamboni Muzaga Mugu Janyan Kamare, Yemato Sendi Mindi, Chidi Abano, Muyingu Chimbi Mugu Tato, Mutika Tanabia Amyatin at Bika Kugan Javime, Yemma said the Am Yalari at Makana Nobe, Muzibiazi was Simbi Vare, Yemma Bano Muringo Wimidaka, Enigu, Meeting Tai Shubi, Tomba Panujari, Arena Sayamu, Sombiamu, Salimu Rigu Chibi, then you look. Then Yagami Muriga, sing on Mingoligo Jibi, Taconata Duce Poesiga, Suzuba Dabang Azaconatane, Kizin, and Ayuria with Sachi. Mano and Ayata de Chilarago, Yuria Bayanjaro, Tysing Aya, Leata de Amyangaya, said the Chow Down Sijabi, a Majibi Abalago Ocho Zilu, Ayuria Mu and Upper, Digo Muga Sijubi, Kanzibari. Digo Muga, Semi Jemma, said the Abounded, said Kenjami Kugamu Bienago. Mano and Ayet, Shiji Mieduga Tribi, Mano and Agu Shaudido. Mano Taga Mimi and Aza Conata Loma Shire, Pomu Segerugu, Sina, Nuzobi, Yuria de Shiago Chibi Taiside. Yamadaru Aledutanga Boya, Yuria Sedigo to Hondo Wimi Taijaro, Yuria Macanailo, Semba, Mimba, Bien, Soquajare. Mano and Ayata diga, digo mugu, then you look, doesn't I chica, Ayuria mu and now, Cani Yama Tasoya be, same as Anchila and Mutia Badia, Tadu Elago, Samare. Same as Anchila and Mutia Badia, Tadu Male, Tabana Sema Yeli Tonya. Said the downet, Segei to Yama Jogu, a choke canoe. Maybe Miga Laga, Tabon Setama, Tysentia, Mien Donia said the shit on it.
သေရိယာဇာတင်းညာကိုအချုပ်ခံပြီး၎င်း1055တမတိုက်စင်200မြင်း900စစ်သည်12000နဲ့သရိုမင်းတင်ကိုအချုပ်ခံပြီး၎င်းဘိုးချုပ်နေမျိုးတရားပရိကိုရိုင်ကတော့13000တနည်းနောက်အုပ်ပြီးတော့မှရဲလီ300တိုက်စင်400မြင်း900စစ်သည် 4300 နဲ့တပ်တော်ပေါင်း58တပ်ကိုကြီးအားရဲဆုံးလင်းစွာလက်ကူမျိုးကစခန်းစင်တမ်းမှာအယုဒ္ဓယာကိုချီးပါတယ်ချီးရလန်ကြီးတစ်လျှောက်မှာရှိတဲ့ဗန်တက်မြို့ရွာဟိုင်းမြို့ကမန်ပိုင်မြို့သူဝံကလောင်မြို့တောက်ကတဲမြို့ပိတ်တလမြို့ရတမမြို့ပိတ်ဆင်းမြို့ဌာနီမြို့ဘီစိမ့်မြို့လက်လင်းမြို့ခွန်တန်မုံမြို့အင်တော်မြို့တွေလည်းမြန်မာတပ်တွေချီလာတာကိုကြားတော့မြို့ပြကျောင်းမြောင်းတွေပြင်ဆင်ပြီးမြို့ထိပ်မှာအမြောက်စိန်ပြောင်းတွေခင်းလို့ချမ်းချမ်းခံမှုအစီအစဉ်ပါတယ်ဗန်တက်မြို့ကိုမြန်မာကြီးရေတပ်တွေဆောက်ရောက်တော့ဗန်တက်မြို့စားလဲမြန်မာတပ်တွေမှာစိန်လုံးမြင့်ုံများလာတဲ့အတွက်စီဂျိုမတိုက်ရေးပဲနဲ့မြို့ရင်းကသာအခိုင်နေတာကိုမြန်မာတပ်တွေကဓာတရွင်လီကားတွေနဲ့မြို့ရင်းကိုချင်းပြီးမြို့ကြီးကိုတူးတူကတူးတယ်လီကားထောင်လို့မြို့ကိုတတ်သူကတတ်တယ်အဲ့ဒါလိုစစ်တီအပေါင်းတို့အချောက်ယုံမရှိသူထက်ကအာဂျူဘီလုံးချန်ကြတော့ခနာချင်းမဲ့မြို့ကိုအောင်မြင်ပြီးတုံပန်းတွေဖမ်းယူကြတယ်။ရွာဟိုင်းမြို့စားလဲဗန်တက်မြို့ပြက်လို့တုံပန်းဖြစ်ပြီးကြားတဲ့ကမခံဝန်းတဲ့အတွက်ကြောင့်မလို့ကျွန်တော်ခံလာတော့ရွာဟိုင်းမြို့ကိုရပါတယ်။ထို့အတူပဲကမန်ပိုက်ကိုဆက်ပြီးခြီးတော့ကမန်ပိုက်မြို့စားလဲရွာဟိုင်းမြို့စားနီးတူကျွန်တော်ခံတယ်။သုံးဝန်ကလောက်ကိုဆက်ပြီးခြီးရမှာတော့သုံးဝန်ကလောက်မြို့စားကအညာမခံရှိတာဘူးမြန်မာစစ်တီရင်မတ်တို့မြို့ရင်းကိုချင်းပြီးမြို့ကိုတက်တယ်မြို့တီကပြောင်းအမြောက်လက်နက်တွေနဲ့ပြစ်ခတ်ခုခံပြီးမဲ့ဘိုးလုံးတက်လုံးများလာတဲ့အတွက်ကြောင့်မလို့မခံနိုင်တော့ပဲနဲ့မြို့စည်းပြာစည်းကိုဆင်းပြေတော့မြို့ကိုရပြီးတုံပန်းဖမ်းယူကြတယ်။ရတမမြို့ကိုတော့ရတမမြို့စားကျွန်တော်ခံလာတဲ့အတွက်မြို့ကိုအလွယ်တကူပဲရပါတယ်။ရတမမြို့ကဆက်လက်ပြီးပေးဒလောက်မြို့ကိုခြီလာတော့မြို့ကြီးကျယ်ခိုင်ခန့်တဲ့အတွက်ပေးဒလောက်စားအညံ့မခံဘူးမြို့ထိပ်မှာအမြောက်များတဲ့ဘူးဒီစီစဉ်ခင်းချင်းပြီးခုခံတာကြောင့်မြန်မာတပ်တွေမြို့ရင်းကိုချင်းပြီးမြို့ကိုတူးတူကတူးတယ်။မြို့ထိပ်ကိုလေကားထောင်ပြီးတပ်သူကတတ်တယ်။အင်အားလုံးရင်းနဲ့အာဂျူဘီလှုပ်ချန်ကြတော့ပေးဒလောက်မြို့ချတဲ့အတွက်တုံပန်းဖမ်းယူကြတယ်။ဘိုးချုပ်နေမျိုးတရားပရိကလည်းပေးတလောင်မြို့မှာ10ရက်လောက်ဆင်မြင့်စစ်သည်ရင်မှဖြစ်တင်းနေပါတယ်။အဲဒီနောက်သီရိနန္ဒသင်းကျောင်းအုပ်ချုပ်တဲ့တပ်စစ်တပ်နဲ့ကျောကောင်ကျောသူအုပ်ချုပ်တဲ့တပ်စစ်တပ်ကစစ်ကြောင်းနဲ့ကြောင်းခွဲလို့လက်လေးမျိုးပိတ်ဆင်းမျိုးဌာနီမျိုးဘီစိမ့်မျိုးခွန်တမုံမျိုးနဲ့အင်တော်မျိုးတွေကိုခြေစည်းတော့ယူရီးယားမျိုးစားတို့မခံဝန်းလို့ဆင်မြင့်လက်နက်တို့ဆက်ပြီးကျွန်တော်ခံလာတဲ့အတွက်ယူရီးယားမျိုးတွေကိုရရှိတယ်။ဘိုးချုပ်နေမျိုးတရားပရိလည်းခီလာတချောင်းမှာရှိတဲ့ယူရီးယားမျိုးတွေကသိမ်းယူရရှိတဲ့အမြောက်ကြီးငယ်150ခုဈေးမယ်မျိုးကိုပို့ထားစီတယ်သိမ်းယူရရှိတဲ့မြို့တွေကစင်ကောင်းမြင်းကောင်းလက်နက်ကောင်းတွေကိုရွေးချယ်ပြီးတော့တပ်စသုံးတပ်ကိုတိုးချဲ့ဖွဲ့ပြီးဥဒိန်နရကျော်တင်ကိုချုပ်ခန့်လို့ရှေးကချီစီကကြီးချောင်းရီချောင်းချီတက်တော်ပေါင်း82တပ်ပါဝင်တဲ့နေမျိုးတရားပရိရဲ့တပ်တွေအာယုဒ္ဓယာကိုဆက်လက်ချီးပါတယ်။ယုဒ္ဓယာပြင်ကျောက်ပရိကတက်လဲဇင်းမဲချောင်းချီလာတဲ့ဗိုလ်ချုပ်နေမျိုးတရားပရိရဲ့မြန်မာတပ်တွေကိုစီးချုပ်ပြီးတိုက်ခတ်ဖို့အတွက်အမတ်ကြီးဘရားကူရတင်ကိုလဲရထားမှာစင်တင်အမြောက်2000ကျော်စင်300ကျော်စစ်သည်3000ကျော်နဲ့ကြီးချောင်းက၎င်းအမကြီးပြခရံကိုရဲလီ300ကျော်ကတု300ကျော်တံပန်300ကျော်မှာအမြောက်2000ကျော်တင်ပြီးတော့စစ်တီ3000ကျော်နဲ့ရေချောင်းက၎င်းပဏံပတုတ်ရွာရှိမြောက်ဒါ1000ကျော်ကွာမှာရှိတဲ့ဇင်းမေကလာတဲ့မဲပိမိအနီးမှာကြီးအားရေအားစင်အင်ဂျင်လို့စီးစုခုခံစီပါတယ်ဗိုလ်ချုပ်နေမျိုးတရားပရိရဲ့တက်တွေကြီးချောင်းရေချောင်းကအညီညွတ်ရောက်ရှိပြီးတော့မြန်မာနဲ့ယူရီးယားစစ်ပြန်ခင်းကြတဲ့အခါမြန်မာစစ်တီတရေတက်ခက်အပေါင်းတို့လည်းနောက်ကိုငဲကွက်ခြင်းမရှိစင်ပါမြန်မာအပြင်းလွတ်လို့ယူရီးယားတို့ကိုတိုက်ပါတော့တယ်နဖက်တိုက်ပြီးတော့မှတော်ကြတော့အထွေကြုံတပါနဲ့စီစီသွေးပြည့်နေတဲ့မြန်မာတပ်တွေကိုယူရီးယားတို့ဆက်ပြီးရှင်ဖို့အပြိုင်မခံနိုင်အထိကဲကြဆုံးများစွာနဲ့ဆုတ်ခွာကြရတယ်။အဲဒီစစ်ပွဲမှာယူရီးယားတို့စီကဆင်း200ကျော်အမြောက်က900ကျော်ရဲလီကတော့300ကျော်တုံဖန်းက1000ကျော်နဲ့ရေချောင်းဦးစီးအုပ်ချုပ်သူအမတ်ကြီးဖျားခရံကိုစီးတဲ့ရဲလီနဲ့တကွအရှင်ရပါတယ်။အဲဒီစစ်ပွဲမှာယူရီးယားစစ်တီတို့ပေတာတွေကလည်းများတယ်ဘိုးချုပ်နေမျိုးတရားပရိရဲ့တက်တီကတော့ကြီးရီခံရက်တဲ့ယူရီးယားတက်တီကိုအောင်မြင်ပြီးတဲ့နောက်အာယုဒ္ဓယာရှေ့မြောက်ဒါလေးရာကျော်ကွာမှာရှိတဲ့ပဏံပတုတ်ရွာကိုဆက်ပြီးခြိတက်လို့ဇင်းမေကလာတဲ့မဲပေမြစ်ကိုအလေထားကကင်းတစ်ဖက်လက်ဝဲလက်ရာမှာတက်ကြီးကိုတက်တီးပြီးတော့ဇင်းမေခါဖြစ်တင်းနေတယ်။အဲ့ဒါလို့ဘိုးချုပ်နေမျိုးတရားပရိရဲ့တက်တွေပဏံပတုတ်ရွာကိုခြိလာပြီးတော့တက်နဲ့အခိုင်နေတာကိုကန်ဒီရွာမှာတက်ဆွဲနေတဲ့ဘိုးချုပ်မှာလွယ်ထားကြားလီတော့ကန်ဒီရွာကဆက်ပြီးခြိပြီးအယုဒ္ဓယာနောက်မြောက်တာ900ခန့်အခွာမှာရှိတဲ့ဟန်သာရီစင်ပြေမြရှင်ဘုရင်တော်မင်းတရားကြီးတည်ခဲ့တဲ့ဖခင်နောက်မှာတက်ဆွဲရပါတယ်။ယူရီးယားပြင်လဲအယုဒ္ဓယာမြို့နီးမှာရှိတဲ့ဂျေးရွာတွေကလူနဲ့မျိုးရိပ်ခါတို့ကိုမျိုးရင်းကိုသွင်းပြီးတော့မှမျိုးပြကျုံမြောင်းတို့ကိုပြင်ဆင်ပြီးတကားလာမျိုးထိပ်မှာအမြောက်လက်နက်တွေကိုအထက်ထက်တင်ပြီးစဉ့်ဉဏ်ခံမှုပထမစီစဉ်တယ်။အဲဒီနောက်မှာအမတ်ကြီးဘုရားကုရတင်ကိုတိုက်စင်900လဲရထားတင်တဲ့အမြောက်1000စစ်သည်9000နဲ့အောင်တကုံလွှင့်ပြီးတော့ဘုံမောင်းတီးပြီးမျိုးရင်းကထွက်လို့မြန်မာတပ်တွေကိုတိုက်စီပါတယ်။ဘိုးချုပ်နေမျိုးတီဟာပတိကယူရီးယားတက်တီအာယုဒ္ဓယာမျိုးရင်းကထွက်လာတာကိုတွေ့တော့ကျောကောင်ကျော်သူစစ်ကဲကြီးတွေ့ရင်ရာမကျော်ရွှေတောင်စီသူသီရိယာစာသင်းကျန်ပညာလောရီရဲ့တက်ငါးတက်ကိုတိုက်စင်100မြင်းက1000စစ်တီက1000နဲ့အစုတ်ဆိုင်မရှိပဲစင်ပါမြင်းပါပြင်းလွလွယူရီးယားတက်တီကိုတိုက်စီပါတော့တယ်အဲ့ဒီဘွဲမှာယူရီးယားတို့မခံမရက်နိုင်တက်ပြက်ပြီးတော့မျိုးရင်းကိုအရင်ဆုတ်ခွာပြေးရပြီးတော့မှ
မြန်မာတို့ကစင်တရာကျော်အမြောက်900ကျော်နဲ့3,000ကျော်ကိုအရှင်ရပါတယ်ယူရီးယားတွေတည်တာကလည်းများတာပေါ့900လောက်ကျတော့ယူရီးယားပြင်ကအမတ်ကြီးဖြတ်တန်းကိုတိုက်စင်400လဲထားတင်နဲ့အမြောက်က1000စစ်သည်5000နဲ့စစ်တချောင်းအမတ်ကြီးဗျာတက်ကိုတော့တိုက်စင်400လဲထားတင်နဲ့အမြောက်က1000စစ်သည်5000နဲ့စစ်တချောင်းစစ်နှစ်ချောင်းခွဲပြီးတော့မှမြို့နောက်မျက်နှာမှာတက်ဆွဲရက်နေတဲ့တဝဲချောင်းကြီးပို့ချုပ်မာနွယ်ထာတက်တူကိုနေခရာဘုံမောင်းတွေတီးမှုပြီးတော့မှတစ်ချိန်နဲ့မြို့ရင်းကထွက်ပြီးတော့မှတိုက်စီပြန်ပါတယ်ဗိုလ်ချုပ်မာနွယ်ထာကစစ်ကဲကြီးနေမျိုးဂုဏရိတ်စတုဂါမဏိသီရိဇေယကျော်စွာလက်ရသိတိကျော်သီရိရန္ဒဇကျော်ထင်းတို့ကိုတက်လေးတက်စီနဲ့စုစုပေါင်းတက်ပေါင်း20မှာတော့တိုက်စင်တရာမြင်း900စစ်သည် 2000 နဲ့စစ်တချောင်းမင်းကြီးဇေယသူနန္ဒဗျာကျော်ထင်းဒူရိတဆောင်ရန်ကုန်သီရိကျော်ထင်းသမိန်ကျော်ကောင်တို့ကိုတက်လေးတက်စီနဲ့စုစုပေါင်းတက်ပေါင်း20မှာတိုက်စင်တရာမြင်း900စစ်သည် 2000 နဲ့စစ်တချောင်းအဲလိုစစ်နှစ်ချောင်းခွဲပြီးတော့မှဟန်တာရီစင်ပြည်များရှင်ဘရင်တော်မင်းတရားကြီးတည်ခဲ့တဲ့ဘုရားကိုအလဲကထားပြီးတော့မှလက်ဝဲလက်ရာစစ်မျက်နှာဖြန့်လို့ခန်းစီပါတယ်။ယူရီးယားမတ်ကြီးပြတ်တန်ကတော့မင်းကြီးဇေယသူတပ်ပေါင်း20ခုလေယထတင်အမြောက်1000ကျော်နဲ့မိုးရွာသလိုပြစ်လွတ်ပြီးတော့မှနောက်ကတိုက်စင်400ကျော်နဲ့တော်ဟုံတို့ဝင်နေတယ်။အဲလိုရှိနေတော့မှလမ်းကသစ္စာခံပြီးတော့မြန်မာဘက်ကနေမှုတော်ထမ်းရွက်သူတဖန်းပုံမျိုးစားကလက်ဝဲလက်ရာစင်ကူ20တနက်900နဲ့ရှေ့ဦးကထွက်ပြီးခုခံတာကိုယူရီးယားမတ်ကြီးပြတ်တန်ကိုမြင်တော့နင့်ကိုပဲငါရှာတယ်ဆိုပြီးတော့မှတပန်းပုံမျိုးစားစီကိုဆင်းနဲ့အပြင်လွှတ်လိုက်တော့တပန်းပုံမျိုးစားလည်းဆင်းနဲ့ပြန်ပြီးခံတိုက်ပါတယ်ဆင်းနဲ့စည်းကအဆွဲချင်းရှက်မိချိန်မှာယူရီးယားဘက်ကပြစ်လွတ်တဲ့တနက်ကြီးတင့်ပြီးတော့မှတပန်းပုံမျိုးစားဆင်းဦးမှာကြပါတော့တယ်တပန်းပုံမျိုးစားကြတော့အမတ်ကြီးပြတ်တန်လဲမြန်မာတို့ရဲ့မြင်း900တက်ကိုဆင်းတက်နဲ့ဖြန့်ပြီးအတင်းနင်းတယ်မြင်း900လုံးမကန်နိုင်ဖြစ်လေတော့မင်းကြီးဇီယာသူတို့တပ်ပေါင်း20ခုယူရီးယားတက်လုံးဖိပြီးတော့မှဆင်း800ကျော်လဲထားတဲ့အမြောက်900ကျော်နဲ့နင်းတိုက်တိုးဝေပြစ်ခတ်တာကြောင့်မလို့မခံနိုင်လို့အရေးမလာဖြစ်နေတယ်။အဲဒီကမှာဘူချုပ်မဟာနွေထာကလည်းတိုက်စင်တရာတို့ကိုရှေ့ကထားပြီးလဝဲလက်ရစင်ကူက900တနက်3000နဲ့လကောင်း။နေမျိုးဂုံတရက်ကတော့တိုက်စင်200မြင်း900စစ်သည် 2000 နဲ့ယူရီးယားတက်ကူနောက်ကပတ်ပြီးစင်ပါမြင်းပါစစ်သည် 2000 စလုံးအသားစားမလို့ပဲအပြင်းဝင်လို့ဖိဖိစီစီပြစ်ခတ်ထိုးခုတ်တဲ့အခါယူရီးယားစစ်သည်ဒီမဆုံနိုင်မတတ်နိုင်တန့်နေကြတယ်။အဲ့လိုရှိစင်မှာမင်းကြီးဇေယသူတို့တပ်ပေါင်း20ကလည်းအပြင်းကွက်ညက်စီးချက်ပြန်လို့ရှိကကြမ်းကြမ်းခံပြီးတော့လဲထားတဲ့အမြောက်က900ကျော်နဲ့ယူရီးယားစင်တက်ကိုမရမဆိုင်နဲ့ပြစ်တော့ယူရီးယားစင်တက်လည်းမခံနိုင်ဘူးနောက်ကိုလှည့်ပြီးယူရီးယားစစ်သည်တွေကိုဝှေ့ပတ်နင်းတက်ပြေးလိုက်တာကြောင့်ယူရီးယားတို့ဝါးစီးပြေးသလိုတက်ပြတ်ပြီးတော့မှစုယုံမိသည်မစစ်သည်တွေနဲ့ဆုတ်ခွာကြရတယ်အဲ့ဒီဘက်မှာစင်200ကျော်အမြောက်200ကျော်3,000 2,000ကျော်ကိုမြန်မာတွေကအရှင်ရတယ်ဒေတာတွေကလည်းများပါတယ်မြန်မာတပ်တွေကယူရီးယားမြို့နီးကိုချင်းကပ်ချင်းပြီးမဲ့မြို့ကမြေကြီးဝိုင်းရံနေတာကြောင့်မလွယ်ဘူးဒါကြောင့်မဟာနော်ရထာကစစ်ကဲကြီးနေမျိုးကုန်တဲ့မင်းကြီးဇေယသူမင်းကြီးဂါမဏိစန္ဒာတို့အုပ်ချုပ်တဲ့တပ်ပေါင်း20တပ်ကိုအာယုရိယမြို့အနောက်မြေနာမှာဆွဲရက်ရန်စီပြီးတော့မှခေမရာဇာရန်ကုန်သီရိကျော်ထင်းမင်းငယ်ဗလာတို့အုပ်ချုပ်တဲ့တပ်ပေါင်း20တပ်ကိုမြို့တော်မြေနာမှာဆွဲရက်ရန်နေစီပါတယ်နေမျိုးတရားပတိကလည်းဆက်ပြကုန်းဘူးတူရင်တာရကျော်တစ်စိန်ဘူးတာပန်စာတို့အုပ်ချုပ်တဲ့တပ်ပေါင်း20တပ်ကိုအယုရိယမြို့အရှိမြေနာမှာဆွဲရက်ရန်နေစီပြီးတော့မှစစ်ကဲကြီးတွင်ရာမကျော်ဂျောခေါင်ကျော်သူသူတို့မင်းတင်တို့အုပ်ချုပ်တဲ့တပ်ပေါင်း20တပ်ကိုမြို့ရဲ့မြောက်ပြမျက်နှာမှာဆွဲရက်ပြီးတော့မှရန်နေစီတယ်။အဲဒီလိုအာယုဒယာမြို့အရက်လေးမျက်နှာမှာတပ်တော်ပေါင်း88တပ်နဲ့နွားကိုချမ်းလောင်သလိုပဲကြီးရဲ့အစုံလင်ဝန်းရံပြီးမှမြို့တော်နီးကိုချင်းပြီးတော့မှအချင်းချင်းလှုပ်ကြံကြပြီးမဲ့အာယုဒယာမြို့ကကျုံးလဲနဲ့တယ်၊ခြေလဲခြေတယ်၊မြင်လဲမြင့်ပါတယ်။ခိုင်လဲခိုင်တော့ခက်ခဲတာပေါ့။မြို့ကိုကူပြီးလှုပ်ကြံကြပြီးမဲ့မြို့ထိပ်ကတူတက်လာတဲ့အမြောက်လက်နက်ကြီးတွေနဲ့ပြစ်လွတ်မှုကြောင့်မြို့ရင်းကိုမချင်းကပ်နိုင်အောင်ဖြစ်နေရတယ်။ဒီအခါမှာဗိုလ်မှူးတမှုတချို့ကဗိုလ်ချုပ်မဟာနော်ရထာကိုအခုကျွန်တော်တို့ယူရီးယားမြို့ကိုအချိန်ချင်းလှုပ်ကြံကြပြီးမြို့ရင်းကိုတော့မှမချင်းမကပ်နိုင်မရောက်မပေါက်နိုင်ပဲနဲ့မြို့ကိုပဲရန်ထားကြရတယ်။မကြမီမိုးကလည်းကြတော့မယ်မိုးကြလာရင်ယူရီးယားမြို့ပတ်လည်မြေချောင်းတွေကပင်လယ်နဲ့တဆက်တည်းဖြစ်နေတော့ကုန်းကျင်းလို့မသိနိုင်အောင်ရေဒီပြင်းတွေဖြစ်လာရင်ကျွန်တော်တို့ရဲ့စင်မြင်းတွေကိုထားစရာမရှိအောင်အလွန်ခင်းရင်းလိမ့်မယ်။မိုးလာအတွင်းရန်နေတာကိုဖြုတ်ပြီးတော့မြေကုန်းမြင့်ရှိရာကိုစုပ်နေပြီးမိုးဆဲပွင့်လင်းတဲ့ကာလရောက်မှယူရီးယားမြို့ကိုရန်မြဲကြံဆက်ပြီးတော့မှလှုပ်ကြံရင်တော့ဒီယူရီးယားမြို့ကကျွန်တော်တို့လက်ကလွတ်နိုင်မှမလားလို့ရှောက်တင်ကြတယ်။အဲ့တော့ဗိုလ်ချုပ်မဟာနော်ရထာကငါတို့ကာလကြာရှိယူရီးယားမြို့ကိုဝန်းရံနေတာကြောင့်မြို့ရင်းသားတွေကျဉ်းမြောင်းနေပြီ။အခုရန်နာကိုပြုတ်ပြီးဆုတ်ခွာလိုက်ရင်မြို့ရင်းသားတွေဟာပိုက်ကုံကလွတ်တဲ့ငါးလိုမျိုးဖြစ်ပြီးတဆက်တည်းမှရှိတဲ့အရန်မြို့ရွာတွေကလူသူလက်နဲ့ဆင်မြေရိတ်ခါတွေကိုအပြေအဝဖြည့်လို့တနည်းအားဖြင့်ကြိုးစားကြံကြရင်ငါတို့ဆင်မြေလူသူပြန်မှန်းခံပြီးမြို့ကိုရန်တဲ့အရာတွေကအကျိုးမဲ့ဖြစ်သွားမယ်။အဲ့လိုဖြစ်လို့အခုငါတို့ကရလာသမျှမျိုးရိခါကိုလည်းယူပြီးသွင်းထားမယ်။ဖန်းစီတန်ယူသမျှကျွမ်းနွားတွေကိုလည်းမျိုးရိခါလုံလောက်ရအောင်စစ်တီတွေကိုအနှံ့ဆက်လေယာတွေလှုပ်ဆောင်စီမယ်။စင်မြင်းဆိုတာတွေကိုမျက်ရည်ကောင်းရာခုံးရှိတဲ့အရက်ကိုပို့ထားမယ်။
ငါတို့ရန်တက်တွေကလည်းယူရီးယားမြို့ပတ်လေရေတင်ရာကမြို့တက်တဲပြီးတော့မှတတန်းနဲ့တတက်တစ်မျိုးနဲ့တစ်မျိုးကန်လန်ဆက်ဆက်မိအောင်တတန်းနဲ့ရွက်ထိုးပြီးတော့မှယူရီးယားမြို့ကိုမရသည်မြဆန်နဲ့တောင်ပဲရှိနေပါစေရန်မြဲရန်နေအောင်မယ်တခြားကစိတ်ကိုစစ်တဲ့ရောက်ရင်လည်းဆင်မြင့်လူသူခွဲပြီးစီးကြိုတိုက်မယ်အဲ့ဒီလိုငါတို့လောက်ချင်ရင်မင်းနဲ့တကွယူရီးယားတစ်မျိုးလုံးငါတို့လက်ကလွတ်နိုင်မလားအဲ့လိုဆိုတော့ဘူချုပ်မဟာနွယ်ထားဆိုတဲ့အရေးကိုဘူချုပ်နေမျိုးတရားပရိနေတကွဘုံမှုတမှုအပေါင်းတို့အကြိုက်ကြီးသဘောတူကြပါတော့တယ်ယူရီးယားပြင်ကတော့မင်းကြီးမင်းသားမူမဲ့ပေါင်းတို့ကိုငါတို့နိုင်ငံကိုမြန်မာတက်ရောက်လာတာကတစ်နှစ်ကျော်နှစ်နှစ်လောက်ရှိပြီငါတို့ရဲ့မြို့ပြချေးရွာတွေကိုလည်းသူတို့ကဆင်မြင်းလက်နဲ့လူသူတွေနဲ့အတူသိမ်းယူရရှိလို့လေယာတွေကိုလောက်ကင်စေပြီးငါတို့မြို့ကိုလည်းကြီးတဲ့ကြီးတဲ့အပြည့်ဝန်းရံလို့အရေးကိုစောင့်နေတယ်ငါတို့ကမြို့50တည်ပြီးတော့မှအခိုင်နေတာကိုလည်းသူတို့ကအုပ်မြို့တည်ပြီးတော့မှရန်နေပြန်တယ်ဆင်လုံးမြင်းနဲ့ကြီးကြီးကထွက်လို့တိုက်ခိုက်ဖြက်စည်းဖို့ကလည်းမြို့ထက်ထက်ဖြစ်လို့အလွန်ခက်တယ်ဒါကြောင့်မြို့တော်ဘန်ကောက်မြို့မှာတွင်ထားတဲ့ရဲလီတန်ပန်းတင်ပေါ်ရီအဲ့ဒီနေရာဒီမှာလက်နက်တွေတင်ပြီးတော့မှမြို့တော်မျက်နှာမှာရန်နေတဲ့မျိုးစုကိုထွက်ပြီးတိုက်ရမယ်။တောင်မျက်နှာကရန်မျိုးစုပြက်ရင်မြို့နောက်မျက်နှာကိုစစ်တကြောင်းမြို့ရှင်မျက်နှာကိုစစ်တကြောင်းစစ်တကြောင်းဖြတ်ပြီးတိုက်ရင်မြန်မာတွေခံနိုင်မလား။ပြတ်တော့မှာပေါ့လို့မိန်တော့မင်းကြီးမင်းသားမူမတ်တွေကသဘောကျညီကြတယ်။အဲ့ဒီနောက်တင်ပေါ်စင်စင်တံပန်းကတော့900ရဲလီကတော့1000အဲ့ဒီမှာယူရီးယားရှန်ကလာပန်သီးတရုတ်ဘင်္ဂါဘရှူးစစ်သည်6000ကျော်တင်ပြီးတော့မှအမတ်ကြီးဘရားဗလာဒီဝဘုရားကိုရတိဘုရားဗရဘတ်ဘုရားယမရာ၄ယောက်ဦးစည်းကုတ်ခဲ့ပြီးတော့မှအမြောက်တနက်ဒီစီစဉ်ခင်းချင်းလို့အောင်းတကွန်ပြန့်ပြီးတော့မှမြို့တောင်ဘက်မှာရှိတဲ့မြမာရံမြို့ကိုတိုက်ဖို့ဗန်ကောက်မြို့ကနေထွက်လာပါတယ်။ဒါပေမဲ့ဗန်ကောက်မြို့ရဲ့လက်ဝဲလက်ရာမှာရှိတဲ့မြမာမြို့နှစ်မြို့ဆက်ကြားတန်ကျိုးအတန်တန်စီးတားထားတဲ့အတွက်တင်မောတမန်ရဲလီကြီးကရှေ့ဆက်မထွက်နိုင်မဲနဲ့မြေလုံးပြည့်ရန်နေတုံးမှာမြမာမြို့နှစ်မြို့ကအမြောက်ကြီးတွေမြားတပူတွေနဲ့ပြတ်ခတ်ပါတော့တယ်။အဲ့ဒီတော့မှမြေရှိဘက်ကမြန်မာတပ်က3တပ်မြေနောက်ဘက်ကမြန်မာတပ်4တပ်စုစုပေါင်း9တပ်ထွက်ပြီးတော့မှဗန်ကောက်မြေလက်ဝဲလက်ရာကမ်းထိပ်တွေကနေလဲထားတင်အမြောက်1000ကျော်နဲ့ပဲ့တင်ထက်လောက်အောင်ဒရက်ဆက်ပစ်တော့ယူရီးယားရဲ့တင်ပေါ်တန်ပန်းရဲလီတွေမခွာနိုင်ဘူးဒဇင်းကိုဒဇင်းတိုက်မိပြီးတော့မှခွဲပြက်ကျိုးပေါင်းလူလီရောလူပါနှစ်တထက်ကများပါတယ်ယူရီးယားအမှတ်4ဦးပဲရဲလီ20လောက်နဲ့အပြင်ဆုတ်ပြန်လေတော့လွတ်ကြပါတယ်မြန်မာတို့ကတင်ပေါ်10စင်းတန်ပန်း300ကျော်ရဲလီ900ကျော်နဲ့စစ်တုံးမှ1000ကျော်ကိုအရှင်ရလိုက်ပြန်တယ်။ယူရီးယားတို့တည်တာကလည်းတော်တော်လေးများလာတယ်။အဲဒီနောက်ဗိုလ်ချုပ်မဟာနွယ်တာနဲ့ဗိုလ်ချုပ်နေမျိုးတီဟာပတိကယူရီးယားမျိုးကြီးရွာဒီမှာလှုပ်ဆောင်စီတဲ့မျိုးရီကစဘာတွေကိုတည်ပြီးတော့မှရန်တပ်တွေကိုအပြည့်အဝသွင်းစီပြီးအာယုဒယာမျိုးကိုကြီးအပြည့်ဝန်းရံပြီးတော့မှနေညာမပြတ်ပွဲလမ်းတစ်ပင်ခံလို့ရဲမတ်တို့ကိုစိတ်ရှင်လန်းစီတာပေါ့။ပြီးတော့လေရဲမတ်တွေကိုညအခါမှာအတန်မပြုတ်စီပဲနဲ့ခရီးအတန်အသင့်ဝေးအောင်သွားစီပြီးတော့မှနေရောက်တဲ့အခါမှာယူရီးယားတို့ကြားအောင်ရေဦးတဲစီမောင်းတီးခတ်လို့မြန်မာတပ်တွေနောက်ထပ်ရောက်လာတဲ့ဟန်ပြုတ်စီတယ်ယူရီးယားမြေပတ်လည်းမှာလည်းတက်တွေတီးစီပြီးတော့အဲ့ဒီတက်တွေမှာတဲအောင်အပြည့်ဆောက်စီပြီးရဲမတ်အတော်သင့်ထားလို့ညရောက်တဲ့အခါမှာမီးထည့်ကြတယ်အဲ့ဒါလိုနေညာမပြတ်ဘူချုံနှစ်ဦးတို့စီးရင်တော့ဘူးယူရီးယားမြို့ရင်းကနေမြင်တဲ့အခါမြန်မာတက်တွေထက်ကရောက်ပြီးတော့ရန်တက်တွေတိုးတိုးလာတယ်တီးနေတယ်လို့ထင်ရောက်ပြီးတော့မှယူရီးယားမြို့ရင်းသားတွေကအလုံးကိုမှစိတ်ချောက်ချကြတာပေါ့ဒီအခါမှာယူရီးယားဘင်းကမင်းကြီးမင်းသားဗိုလ်မှူးတက်မှူးတွေကိုခေါ်လို့အခုမြန်မာတွေကအုံမျိုးတွေအများကြီးတဲပြီးတော့မှတမျိုးနဲ့တမျိုးဆက်ပြီးမိအောင်တက်တန်းနေသုံးလို့ခိုင်ခိုင်မာမာဆွဲရနေတယ်။မြို့ပြင်ကျေးရွာတွေကမြို့ရေးခါတွေကိုလည်းအကုန်စင်သိမ်းယူထားတော့ဆယ်နှစ်ကြာရင်လည်းပဲအရန်ကိုဖြုတ်မဲ့ပုံမရှိဘူး။မြန်မာတွေစုတ်ခွာအောင်ဘယ်လိုကြံရမလဲ။အဲ့ဒါလိုမျိုးတော့အမတ်ကြီးဘုရားကိုရတစ်ကမြန်မာတွေတပွဲချောင်းဈေးမဲ့ချောင်းစစ်နေချောင်းခြိတိုက်လာလို့ကျွန်တော်တို့မြို့ကြီးပြကြီးဟုသမျှမရက်မခံနိုင်မဲနဲ့ပြက်ပြားရတာကြောင့်မြို့ရင်းကိုတိုင်အောင်ချင်းပြီးတော့မှအုံမြို့တွေတည်ပြီးတော့မှဝန်းရံနေတာကဘုံမှုတက်မှုတွေသာဖြစ်နေပါသေးတယ်။နောက်မြန်မာမင်းကိုယ်တိုင်ခြိလာရင်တော့ကျွန်တော်တို့အခုလိုကြံကြံရခံနိုင်မှာမဟုတ်ဘူးအခုတော့မှအစာရေစာခက်ခဲလို့မြို့ရင်းသားတွေလည်းအားယော့နေပြီမြန်မာတွေကကျွန်တော်တို့မြို့ကိုမရသမျှပြန်မရမရှိဘူးဒါကြောင့်မြန်မာမင်းကိုကျွန်တော်တို့ကနှစ်စင်အခွန်ပန်းနာစင်ကြီးမြင်းကြီးဆက်သားပါတော့မယ်လို့စာရေးပြီးတော့မှလူလွတ်မယ်အဲဒီခါမှာမြန်မာပုံမင်းတွေကရန်တက်ကိုရုပ်သိမ်းခဲ့ရင်ကျွန်တော်တို့တနည်းချန်နိုင်မယ်လို့ရှောက်တယ်အဲဒီရှောက်တဲ့ကြားကိုယူရီးယားဘင်းကလက်ခံတော့စာစီကုန်းရေးသားပြီးတဲ့နောက်ယူရီးယား၄ယောက်ကိုအဝတ်ပြုတ်ဝတ်ဆီပြီးတော့မှမြန်မာတက်ရှိရဘူးဆေးလွတ်လိုက်ပါတယ်မြမတမူးတွေကလည်းရောက်လာတဲ့ယူရီးယား၄ယောက်ကိုဗိုလ်ချုပ်မဟာနွယ်ထားတက်ကိုပို့တယ်။စာပါချောင်းရာကိုတည်ရတော့ယူရီးယားဘရင်စီကိုဘုံတော်လွန်ကြီးမြတ်တော်မူလာသောဘဝရှင်မင်းတရားကြီးဤကျွန်းတော်ဖြစ်သောဗိုလ်ချုပ်ဘုံမှုတို့မှားလိုက်သည်။ရှေးဆက်သားမြတ်ဖြစ်သောဆင်ကြီးမြင်းကြီးတို့ကိုဆက်သားမိမှန်ပါလင်းမဆက်သားမိဦးစွာယူရီးယားမြို့တွင်ရှိသည့်အမြောက်ကြီးတော်နှစ်လက်ကိုမြမတက်တော်ကိုပို့လာရမည်။ဒါအပြင်ရင်မက်ချင်းပြညင်သေးတယ်ဆိုရင်လည်းယူရီးယားကလူတထောင်ထွက်လာငါတို့ကလူတရားနဲ့ဖမ်းမယ်။စစ်ပြန်ခြင်းလည်းလူတထောင်ထွက်လာငါတို့ကလူတထောင်နဲ့သေးသေးပြည့်စည်အောင်တိုက်မယ်လို့ပြန်စာရေးပြီးတော့ယူရီးယား၄ယောက်ကိုမြို့ရင်းကိုပြန်လွှတ်တယ်။၅ရက်လောက်ကြာတော့ဗိုလ်ချုပ်မဟာနွယ်ထားမကြမ်းမမရှိတာနဲ့ပြီးတော့
ta along with Bujon Nimu the Abrika, Ocho, Sin Yabine. Sibuji Mendiazi Ulebe, Mano Radilon Jaune, Agugama Yuriam Yupalema, she, Mujibia Yudimia, Payung Yamilu, Yuriam Yuguleji, a pay, Wayan Tari, a chow, Yuriam Minerwa, Tamu Longo, Dimidoma, she let Ogo Sadame a jowny, Sayana Ragu, Silu Bidoma, Shout Tabane. Sibuji Mendia, Seasons Wacharo. Nah, dear Udambigo, Nagura and Chibiroma, then you go, Chang Shide. A good Yuria Mugu, a Yenzo, a Lubia, then you jambi and all, Mubia Jomia with Piazibi. May never what Yuria be alone with them by Pianazi. Manueta de Lona will let Muji Majidu de Luni, the Jurian Nidu Becomos or the Josilu, a main or Shide. Pujo Nimu the Abrigaro, a main or Shide at I, and Noeta will commons on with the Jure, and in our Yuria Mujiga Murimu, Umi Najan Tuzide, Umi Najanga Mujigo to Biroma. She and now shall be to my daddy Ajo. Don't walk away, little as she did. Tiggo, Siga, Siga, Tokan, be to my top tower. Women don't know, you, you, me, long to be to. Attack with Twin Mobby, me that round to Jello Chan Hari. Ain't no my Yuria being Yapa, Pian Montariga, Yuria being woo. A good day, General Murima, Jemma Buba, a sa. She answering your bounce is a son shallow. A long among them will be. Other of Jetta Jamlo Genoruga, sing on me on Tanagon and Lugan Fu to Miago. A go and say, you go be there now, you ingo down, Chinka la be to my. ရောက်ရှိလာမြန်မာရန်မျိုးတွေကိုအသက်ဆုံးပြီးတော့မှအရာတိုက်ယူလို့အကုန်စင်မိတိုင်မယ်ဒီလိုတိုက်လို့အောင်မြင်ခြင်းကိုမရောက်ရင်လေကျွန်တော်တို့ကပြည်သူတော်ဘောင်းတို့ရဲ့ခံကြမှာအလျောက်တာဖြစ်ပါစေလို့လို့ရှောက်တော့ယူရီးယားပြည်နဲ့မင်းကြီးမင်းသားမူမတ်ဘုံမူတက်မူတို့အကြိုက်ကြီးကြတယ်ဒါကြောင့်အကြိုက်ယူစင်900ကျော်စေကြယူလို့900ကျော်နဲ့မြို့ရမြောင်မြန်သားမှာရှိတဲ့မြန်မာရန်တပ်တွေကိုတိုက်တော့နေခရ
းတူးသူကတူးတယ်လေကားထောင်မီတက်သူကတက်တယ်အဲ့ဒီလိုဗျာမောင်တရီအပြင်းကွန်ညက်စင်းလောက်ကျန်တာကိုမြို့ထက်ကနေပြီးမြမရဲမတ်တွေကတက်လာသမျှရန်သူပေါင်းကိုထိုးကိုရိုက်ချတာကြောင့်ယူရီးယားတွေအများပျက်စီးရတာကိုလက်မလျှော့ဘူးဗျာမောင်တရီကအကော့ညက်ပြင်းလာတဲ့အထွတ်သေတဲ့လူကောင်မုံကိုနင်းခုန်ပြီးမြို့ကိုတက်တယ်မြို့ထက်ကဓာလန်လက်နဲ့တနဲ့မီးပေါက်တွေနဲ့ထိုးကိုပြစ်ခတ်တာကိုအလေးမမူဘူးမြို့ထက်ကသာကြိုးစားတက်ကြတော့ယူရီးယားတစ်ထောင်ကျော်ရန်မြို့ရင်းကိုရောက်ပြီးမြမတို့နဲ့လှန်ကျင်းထားချင်းရှက်ပြီးတော့မှထိုးခုတ်ကြပါတယ်အဲ့ဒါလိုရှိတာကိုမြင်းအရှိဘက်အနောက်ဘက်ရန်တက်မြို့တွေကဘုံမှုတက်မှုလို့မြင်တော့တက်လေးတက်မှတိုက်စင်နေရကျော်မြင်းတစ်ထောင်ကျော်စစ်သည်တစ်ပေါင်းနဲ့အပြင်းချီလာပြီးအပြင်ကပတ်လို့ယူရီးယားတက်တွေကိုအဆုတ်ဆိုင်မရှိစင်ပါမြင်းပါတင်းဝင်တိုက်တော့ယူရီးယားတို့ဆင်းတဲ့ဘက်ညက်တာကြောင့်မလို့မခံမရနိုင်ဖြစ်ပြီးစုမီသည်များဆင်းမြင်းရင်မက်တွေနဲ့ယူရီးယားမြို့ရင်းကိုပြန်ဆုတ်ပါတယ်ရန်မြို့ရင်းကိုရောက်တဲ့ယူရီးယားတစ်ထောင်ကျော်ကလည်းမြို့ရင်းကရင်မက်တို့ထိုးခုတ်တာကြောင့်800ကျော်လောက်သေပြီးတော့မှ200ကျော်ကိုအရှင်ရတယ်အပြင်ကတိုက်တဲ့မြန်မာတပ်လေးတပ်ကလည်းစင်တရာကျော်မြင်းနေရာကျော်နဲ့တုံမတ်တထောင်ကျော်ကိုအရှင်ရတယ်။သေတာကလည်းများပါတယ်။ဗျာမောင်တရီကတော့ဆင်းတဲ့မျိုးရင်းကိုဝင်ပြေးတာကြောင့်လွတ်ပါတယ်။ယူရီးယားပြင်လဲတက်ပြတ်ပြီးတော့မှဗျာမောင်တရီမျိုးရင်းကိုပြေးဝင်လာတဲ့ကြားတော့ဗုံမှုတက်မှုတွေကိုခေါ်ပြီးသင်တော်လုံးငါ့အမှုကိုထမ်းရွက်ကြတာကရေအပြင်မှာအယုတ်ရေးသားတယ်လို့ပဲဘယ်အခါမှအရာထင်ခြင်းမရှိဘူးတဲ့။ဒါကြောင့်မျိုးတော်မှာရှေးအစဉ်ကလေးကမျိုးဆောင်ထားတဲ့အမြောက်ကြီးကိုထုံးစံရှိတဲ့အတိုင်းနရကပသလူမျိုးရဲ့မြောင်မြနာကမျိုးထိတ်ကိုတင်ပြီးတော့ပြောင်းစာကြည်စံတို့လူမြန်မာတက်ရှိရာကိုပြစ်ခတ်စီမျိုးထဲမှာရှိတဲ့မိမယောက်ျားကြီးငယ်ဟူသမ ्या တို့လူတို့လည်းနတ်ရကပွဲစုံတွေနဲ့မျိုးဆောင်ပြည်ဆောင်လက်နက်ဆောင်နှက်တွေကိုပူဇော်ကြစီလို့ဆိုတော့တမှုပုံမှုတွေလည်းအမြောက်ကြီးကိုထိုင်းရင်တစောင်းကနေဆောင်ယူပြီးတော့မှမျိုးရဲ့မြောင်မြနာမှာရှိတဲ့မျိုးထိတ်ကိုတင်ပါတယ်အဲဒီနောက်ပေါ်ချုပ်နေမျိုးတရားပတိတို့ရှိရာကိုတဲ့တဲ့ချိန်ပြီးတော့မှပြောင်းစာကြည်စံတို့ပြီးတော့မှမိစာခေါင်းတန်စနက်ကိုမိရှို့တယ်မိစာစနက်ကရန်ကိုသာမိကူးပြီးတော့မှကြည်တို့ရန်ကိုမိကမကူးမလောင်အချင်းချင်းရှိတာကြောင့်ပြောင်းစားတော့တဲ့ကြည်စည်တွေကိုထုတ်ကြည့်တယ်။ကြည်တို့ရန်အရေဖြစ်လို့ပြောင်းဦးကိုယူစည်းလာတာကိုဗုံမှုတမှုလို့မြင်တော့အဝိညာဏကဖြစ်တဲ့မျိုးဆောင်အမြောက်ကြီးတောင်မှအင်းဝါရွှေနှန်းရှင်စီကိုကျွန်းခံပြီးတဝိညာဏကဖြစ်တဲ့ငါတို့ကတော့စိုးဝေးရမရှိတော့ဘူးဆိုပြီးတော့မှအလွန်မင်းကိုမှထိတ်လန့်ခြင်းဖြစ်ကြတယ်။ဘုရားနေမျိုးတရားပရိကဗုံမှုတမှုကိုခေါ်ပြီးတော့မှယူရီးယားမင်းရလက်နက်ကိုချပြီးအញ្ញံခံမင်းရနဲ့စာရေးသားလို့ယူရီးယား၄ယောက်ကိုတတ်တော်ကိုဆေးလွတ်ပြီးမှအကောက်ချံပြီးဗျာမုံတရီကိုစင်ကောင်းမြင်ကောင်းရဲမက်ကောင်းပေးလို့မျိုးရင်းကထွက်ပြီးငါတို့ကိုတိုက်စီတယ်။ငါတို့ကလိုက်ပြီးတော့မှတန်ညက်ဖမ်းဆီးလိုက်လို့သာဗျာမုံတရီမျိုးရင်းကိုပြေးရတယ်။အခုသင်းတို့မျိုးရင်းကထွက်မဲ့ဟန်မရှိဘူး။မျိုးနဲ့သာခံနေမဲ့ပုံစံရှိတယ်။သူတို့မျိုးကကျုံလဲကျဲတဲ့မျိုးလဲခိုင်ခန့်ကြီးကျယ်တယ်။မျိုးကြီးပြားစီအမြောက်ကြီးများတဲ့ဘူးအစင်းစင်းအထက်ထက်များပြားလာတယ်။ကျုံပြားနှစ်ဘူးကလည်းမျိုးရင်း90ကဆင်းမြဲလက်နဲ့ကရိယာအစုံလင်းနဲ့ခံနေတာဖြစ်လို့ရဲမက်တော်တွေမျိုးကိုတတ်တော့အထီးကအသေးပြောက်များလိမ့်မယ်။ဒါကြောင့်ငါတို့ကတူးတဲ့ဥမီနှစ်ချောင်းမှာထင်းလောင်စာများသွင်းပြီးတော့မှမျိုးကြီးကိုမိတိုက်ပြီးမျိုးပြိုအပ်လဲတဲ့ကာလကြမှာငါတို့ကဆင်းလုံးမြင်းရင်နဲ့မျိုးရင်းကိုဝင်ပြီးတော့မှအင်ယာတွေကိုမိတိုက်ပြီးတော့မှယူရီးယားမင်းတွေကတမျိုးလုံးကိုလက်ရသိမ်းမယ်ဆိုတာကိုဗိုလ်မှူးတမှုအပေါင်းကသဘောညီအကြိုက်ညီကြတယ်။အဲဒီနောက်မှာအခါနီးရက်ကိုရွေးပြီးတော့မှဒဝဲချောင်းကြီးတပ်ပေါင်းက58တက်ဇင်းမဲချောင်းကြီးတပ်ပေါင်းကတော့80နဲ့တက်တက်
စုစုပေါင်းတပ်ပေါင်းက128တပ်နဲ့စင်တီလဲစင်နဲ့မြင်းကလည်းမြင်းနဲ့ချင်းလင်းတွေကလည်းပဲဓာတ်တွင်လှေကားနဲ့မြို့လီမျက်နှာကအချင်းကားကိုစောင့်လို့အစင်သစ်နေစီပြီးမှမြို့ကြီးကိုတူးတဲ့ဥမင်းတဲ့ကြောင့်မှထင်းလောင်စာတွေအများကြီးသွင်းလို့မီးရှို့တယ်။မြို့ကြီးကိုထောက်တဲ့တိုင်တွေကိုမီးဆွဲလောင်ပြီးတော့မှမီးရှံကပြင်းလာတဲ့အတွက်မြေကြီးကအစိမ့်စိမ့်မမခွဲရပြီးတာတရာကျော်လောက်အာယုဓယာမြို့ရိုးကပြိုလဲပါတယ်။အဲဒီလိုမြို့ရိုးပြိုလဲတာကိုမြင်တာနဲ့မြို့လီမျက်နှာကဝန်းရံစောင့်နေတဲ့တပ်ပေါင်း128တပ်ကအမြောက်တနက်တွေကိုမီးပေါမှုရွာတလူပဲပြစ်ပြီးတော့မှမြို့ကြီးဥမင်းကတိုက်ရှို့ချလိုက်တဲ့မီးရှံကြီးတွေနဲ့မိဂိုရီဖုံးအုပ်လောင်ကျွမ်းပြီးအော်တန်ဟစ်တနေစူညံနေတဲ့အာယုဓယာမြို့ရင်းကိုဝင်မှုဆင်ကလည်းဆင်မြင်းကလည်းမြင်းခြေလင်းစစ်တီကလည်းခြေလင်းပေါ့ဓာတ်တွင်လေကားတွေနဲ့မြို့ပြူရာကနေဝင်သူကဝင်စီတယ်လေကားထောင်ပြီးမြို့ကိုတက်သူကတက်တယ်မြို့ရင်းကိုသုံးချောင်းတူးထားတဲ့ဥမင်ကဝင်သူကတော့ဝင်နေအဲ့ဒါလိုမြန်မာတပ်တွေဂျူဂျူကိုကိုလှုပ်ကြံကြစင်မှာယူရီယာမက်ကြီးဗညာကိုနဲ့ဗညာကိုရတိတို့နှစ်ဦးကလည်းမြို့ထိတက်လို့ဓာတ်လက်နဲ့ဆွဲကမ်းပြီးမြို့စည်းပြစည်းစစ်တီရဲမတ်တို့ကိုအပြင်းပြကိုညက်ဆင်းရင်ပေးမယ်လေယူရီယာစစ်တီရဲမတ်တို့မစည်းစိုးမရဲမခံနိုင်တော့တက္ကရာတောင်129တကူလာဆန်17ရက်ဂျာတပရင်းနေမှာတော့မြို့လေးမျက်နှာကမြန်မာတပ်တွေအားလုံးမြို့ရင်းကိုဝင်နိုင်ကြတယ်။မြို့ရင်းကိုရောက်တော့မြို့ရင်းမှာရှိတဲ့အင်အားချောင်းကတစောင်းတွေကိုအနှံ့အဆက်မီတင်တိုက်ရှို့ပြီးတော့မှတုံ့ပန်းတွေဖမ်းကြတယ်။မိမယောက်ျားဥစ္စာပစ္စည်းရှင်ငွေကြောက်တံပရမများတွေကိုမြန်မာစစ်တီရင်းမှတ်တွေအများကြီးရကြတယ်။ယူရီယာပြင်ကမြို့ရင်းပတ်လေမီးဆွဲလောင်နေစင်မှာကိုရောင်ဖြောက်လို့မိဖုရားသားသမီးတွေနဲ့နန်းမြို့အနောက်တကားကထွက်သွားပါတယ်။ဒါပေမဲ့မြန်မာနဲ့ယူရီယာစစ်တီရင်းမှတ်တို့မြို့ရင်းမှာရောရောအဆက်အဆက်ပြစ်ခတ်ကြတဲ့အခါနမ်မြို့အနောက်တကားမှာလက်နက်ထိမှန်ပြီးကောရတရာဇာမီရှိတဲ့ယူရီယာပြင်ချောပရာဧကတက်ကမြို့ရင်းမှာပဲနှက်ရဆက်ပါတယ်ဒီလိုနဲ့ယန္နာပူရအင်းဝရွှေမြို့တော်ကိုအုပ်ချုပ်တော်မူတဲ့အလောင်းဖျားရဲ့ဒုတိယသားတော်ဆင်မြူရှင်မင်းတရားဟာဗိုလ်ချုပ်နေမြို့တရားပတိနဲ့ဗိုလ်ချုပ်မဟာနွယ်ထားတို့ဦးဆောင်တဲ့မြန်မာတပ်တော်တွေကိုတဝဲချောင်းဆင်းမဲချောင်းစစ်ချောင်းနှစ်ချောင်းနဲ့ယူရီယာကိုချီပြီးလှုပ်ကြံစေရကယူရီယာတို့မခံနိုင်လို့တက်ကရစ်ထောင်တရား29ခုနဲ့တကူလာဆန်17ရက်ဂျာတာပရင်းည၄ချက်တီးကျော်အချိန်1969လီလာပိုင်း9ရက်နေ့မှာယူရီယာပြည်ကယူရီယာပြင်းတဲ့တကွာတင်ယုံအောင်မြင်တော်မူပါလေ။ရှမပြူကျွန်းအရေးနဲ့ဘန်းဝါတိုက်ပွဲမြန်မာနိုင်ငံရခိုင်ပြည်နယ်နဲ့အိန္ဒိယနိုင်ငံဘင်္ဂလားပြည်နယ်ရဲ့နယ်စပ်မှာရှိတဲ့နတ်မြေပေါ်မှာရှိတဲ့ရှမပြူကျွန်းကိုအင်္ဂလိပ်နဲ့မြန်မာသူပိုင်၅ပိုင်နဲ့အငင်းပွားကြရာကအင်္ဂလိပ်မြန်မာပရမဆက်ပွဲဖြစ်ပွားဖို့အခြေအနေကဖြစ်ပေါ်လာခဲ့တယ်။အရင်တုန်းကရှမပြူကျွန်းကိုရခိုင်ပြည်နယ်ကပိုင်ဆိုင်ခဲ့ပြီးတော့ရခိုင်ပြည်နယ်မြန်မာလက်အောက်ကိုရောက်ရှိလာတဲ့အခါရှမပြူကျွန်းကမြန်မာပိုင်နယ်ဖြစ်လာတယ်။အဲလိုရှိနေတော့မှ1823ခုနှစ်ဖေဖော်ဝါရီ23ရက်နေ့မှာအင်္ဂလိပ်တွေကရှမပြူကျွန်းကိုဝင်ရောက်သိမ်းပိုက်ပြီးတက်ဆွဲထားတယ်။အဲဒီကိစ္စနဲ့ပတ်သက်လို့မြန်မာတို့ကအင်္ဂလိပ်တို့ကိုအချိန်ချင်းကန့်ကွက်စာတွေပို့ခဲ့ပေမဲ့အင်္ဂလိပ်တွေကတက်ကိုမရွှေ့ဘဲနဲ့နေခဲ့ပါတယ်။ဒါကြောင့်အဲ့ဒီနှစ်စက်တင်ဘာလ24ရက်နေ့မှာအင်အား1000ပါးတဲ့မြန်မာတပ်ကရှမပြူကျွန်းမှာတက်ဆွဲထားတဲ့အင်္ဂလိပ်တို့ရဲ့စစ်ဗာရီကင်တပ်ဖွဲ့ကိုဝင်ရောက်တိုက်ခိုက်တော့အင်္ဂလိပ်တို့ဘက်ကတပ်သား3ဦးချဆုံးပြီးတော့မှ၄ဦးဒဏ်ရာရလို့ကျွန်းပေါ်ကဆုတ်ခွာရတယ်။မြန်မာတပ်ကရှမပြူကျွန်းကိုသိမ်းယူပြီးတဲ့နောက်ကျွန်းကထွက်ခွာလာစဉ်မှာအင်္ဂလိပ်တို့ကနိုဝင်ဘာလ21ရက်နေ့မှာမြန်မာတပ်မှရှိတဲ့အဲ့ဒီကျွန်းကိုစစ်ပွဲနှစ်ပွဲဆေးလုပ်ပြီးတော့မှပြန်လည်သိမ်းယူပါတယ်။အဲ့ဒီခါမှာညဘူရီမြို့ဝန်မဟာမင်းကြီးကျော်စွာကစစ်တကောင်ရေးပိုင်မစ္စတာရောဘတ်ဆင်စီကိုရှမပြူကျွန်းမှာအင်္ဂလိပ်တပ်တွေဆက်လက်တက်ဆွဲထားရင်နှစ်နိုင်ငံစစ်ပစ်မှာဖြစ်တယ်လို့သတိပေးကြောင်းကြားတယ်။အင်္ဂလိပ်တပ်ကလည်းရှမပြူကျွန်းမှာတပ်သားတွေနာပြားကြတဲ့အတွက်ကြားရှိတက်ဆွဲမထားနိုင်ဘဲနဲ့ကျွန်းကဆုတ်ခွာခဲ့တယ်။အဲ့ဒီနောက်မှာအမြောက်တင်သင်္ဘောတွေကိုရှမပြူကျွန်းရဲ့အရှိမြောက်မှာနေရာယူတက်ဆွဲထားလိုက်ပါတယ်။1824ခုနှစ်ဇန်နဝါရီလ20ရက်နေ့မှာတော့မြန်မာဘက်ကအစ်စ်လီနှစ်စီးအင်္ဂလိပ်တို့ရဲ့ဆိုဖီယာရီချောင်းပြတင်မောရှိယာကိုရောက်ရှိလာပြီးတော့မှအင်္ဂလိပ်ကိုယ်စားလှယ်ကိုမြန်မာစစ်စခန်းကိုလာရောက်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်အင်္ဂလိပ်တွေကမစ္စတာချူးနဲ့မစ္စတာရိုးစ်နှစ်ဦးကိုမြန်မာတို့နဲ့ဆွေးနွေးဖို့မောင်းတော့ကိုလွှတ်လိုက်တဲ့အခါမှာတော့အဲ့ဒီအင်္ဂလိပ်နှစ်ဦးကိုမြန်မာတို့ကတလားလောက်ဖမ်းဆီးထားလိုက်တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှစစ်တကောင်အရေးပိုင်းမစ္စတာရောဘတ်ဆင်ကအင်္ဂလိပ်ကိုယ်စားလှယ်နှစ်ဦးကိုပြန်လွှတ်ပေးဖို့နဲ့အကယ်၍လွှတ်မပေးရင်တော့နိုင်ငံစစ်မှတ်ဖြစ်ပွားရလိမ့်မှာဖြစ်တယ်လို့ဒညဝရီမြို့ဝန်စီကိုသတိပေးအကြောင်းကြားပါလေ။ဒညဝရီမြို့ဝန်ကအခုကိစ္စဟာရှမပြူကျွန်းမှာအင်္ဂလိပ်သင်္ဘောတွေလာရောက်ကြောက်ကြရန်နာထားတာကြောင့်မလို့အင်္ဂလိပ်ကိုယ်စားလှယ်နှစ်ဦးကိုမြန်မာဗိုလ်ချုပ်ကြီးတွေအမိန်အရဖမ်းဆီးထားရတာဖြစ်တဲ့အကြောင်းကိုယ်စားလှယ်နှစ်ဦးကိုလည်းကောင်းမွန်စွာပဲပြုစုချွေးမွေးထားကြောင်းပြန်ကြားလိုက်ပါလေ။အိန္ဒိယပြည်ကံချုပ်လော့ဒ်အမ်ဟတ်ကတော့မြန်မာတို့အင်္ဂလိပ်ကိုယ်စားလှယ်နှစ်ဦးကိုပြန်လုပေးသည့်တိုင်အောင်အခုဖော်ပြတဲ့အချက်နှစ်ချက်ကိုလိုက်နာရမှာဖြစ်ကြောင်းမြန်မာတို့ကအဲ့ဒီနှစ်ချက်ကိုလိုက်နာမှသာအခုကိစ္စကိုကြည်ေးမှဖြစ်တယ်လို့စစ်ကောင်ရေးပိုင်စီကိုညွန်ကြားပါတော့တယ်။ဒီအချက်နှစ်ချက်တည်းကပထမအချက်ကတော့အင်္ဂလိပ်ကိုယ်စားလှယ်နှစ်ဦးကိုဖမ်းဆီးထားခြင်းအတွက်မြန်မာတို့ကတောင်းပန်ရမယ့်အပြင်နင်နာကြီးလည်းပေးဆောင်ရမှာဖြစ်တဲ့အကြောင်းဒုတိယအချက်ကတော့မြန်မာတို့ကရှမပြူကျွန်းကိုဆွန့်လွှတ်ကြောင်းကြေညာရမယ့်အပြင်စစ်စခန်းတွေမှာတားရှိတဲ့မြန်မာစစ်ရင်အားကိုရှော့ချပေးရမှာဖြစ်တဲ့အကြောင်းတွေပါရှိပါတယ်။အဲဒီလိုအင်္ဂလိပ်နဲ့မြန်မာစစ်ဖြစ်ဖို့တင်းမာလာတဲ့အချိန်မှာတော့အင်းဝဘရင်ဗာကြီးတို့ဘုရားကစစ်သူကြီးမဟာဗန္ဓုလဦးစီးတဲ့မြန်မာတပ်မတော်ကိုဓညဝရီကိုစေလွတ်ပါတယ်။တညဝရီစစ်ကြောင်းကြီးမြန်မာတပ်မတော်မှာစစ်သည်18200စစ်စင်က60စစ်မြင့်800ပါပြီးတော့မှရခိုင်ပြည်နယ်ကစုဆောင်းရရှိတဲ့
ဆေဝန်တန်တက်ဒီပေါင်းလိုက်တဲ့အခါမှာစုစပေါင်းအင်အားကနှစ်တောင်းခွဲလောက်ရရှိပါတယ်။တညာဝရီရှိကြည့်တက်မှာလက်ဝဲစကဲပူကျုံနေနဲ့မင်းကြီးမဟာသူရမြောက်ရီမင်းကြီးဦးစပေါ့။တညာဝရီစစ်ကြောင်းကြီးပြမတက်မှာတော့လက်ရစကဲပူကျုံနေနဲ့မင်းကြီးမဟာမင်းလာရာဇာတို့ကဦးစီးကုတ်ခဲ့ပါတယ်။အိန္ဒိယပြင်ကကြောက်ကစစ်ကောင်အရေးပိုင်းရဲ့တင်ပြချက်တွေကိုခြေပြုလို့ကချားနေမှာဖြစ်ခဲ့တဲ့အရ
Alun ni Inggeris juga tahun siapa nasi lima ni malang ayam ni mah, ni malu ni sebiji yang cina lai de. Ni malu kuasa, pegu mewu ngah siapa biu jong, sedekah ni, terkaru gua ni malu pasang yang cuma ini subi, ini apa yang kajuga, ni ni ego lula ya no. Biarkan hari gua biasa buat tu, ni malu ya seduji mah bandula si gua, atau nak kan sah ten tu ni yang cina je tau de. Inggeris juga ni malu tengyu jari, ada mani pura di dalam gua biasa jolu, ni malu ni tina saya, inwa gua cida iya, alung gua makah kejang tua sah tare. Tajam bima biye caca caca de, temu azim biupce de, yang ungu, perma uzong tengyu bima, ia ni mejaan ame santa biro, inwa ni biro gua takai bu, sombi de caca de. Alun ni Inggeris juga ni mana ngangu, semian hatu ungu pun biro ma, sesen bo si manja Yesu ya tamade. Alis Yesu manja garo. Tip, ada mani burane kaca semian nariga, bimata di gua takai mautu bu. Ni, rakan bini ne, rakan kau ramah sih de, mana awne rambia joni bu, takai tengyu bu. Tau, ni mana ngaya bela sekarang biupi de, yang gua tanya, mautu mata gua ne, bayi muri bu, senjat takai tengyu bu, piye barai. Situ si ma bandula ye, si jang cinta maro, tak uzi joni ne, nyari mani usalu tijar de, mani mahadi hadu ragu, kah biro ma selok kerja, thang sian nasali, mila maro. Sedi ia setahun lalu sih, sih jangan jemima tega. Nampi wagu piye jauh bi, bawa tangan selima kalau masih. Sharing apa langgu tak kaya tinggi de. Bawa mata suara le bujin nanti ha, jemima tega sharing apa langgu tinggi jang teringi arane. Tu ye tak boleh gu usang lu. Jemima tega tak kaya bu sharing apa langgu cita kebare. Tapi me bujin nanti engli tega sharing apa langgu piye le mata tinggi nama ni jemima tega ni taya ma, bukan ni bukan bel ni. Tada sedi alau teh ya si biru ma, kau ni yau cah sombi suka kaya bare. Bapa aku biar mi yau si jaga ma buji nontinga, serkaunga lara sekuri gu sawi, tu ye lesi tada tahun jono mi mata diku kugam bu biasa mare. Tahun siapa nasi lewu ni mila setahun ni mana masuk ino, mi mata dia yeran apa langga bapa aku cinta biro, bapa siapa masih dia tahun ini gu tengi bayar pare. Mila selia ni nyam maro mi mata dia, bapa mi gu piak gu me abu ma, coba kanga engli dia miao di ne biro, mi gu magu ne me ne piak ni de. Mila sengaya maro mi mata dia, mi nyam gu cinta biro ma, eli ni aga mi gu piak gu pare. Aina Inggeris ada sih ni dia kan ni, kamau Yusi gu cengka biro Inggeris ada gu tak kaya de. Bujin orang tengah dong be mian sih dia kamau yang nampak gu tak bersih gu niya biang sih de. Kamau yang laya apa ma asam kentar sune laya apa ma rakan sebuan hati gu niya cah tar de. Kamau yang siapa malle sebari tak kaya gu cawang na amyang dalan de tawang Yusi biro. Tapi lama ni mada de gu biapu tawang bihar de. Tapi mana mada de gu kagui de gu cuanjian sah dong biulu. Mieru jenih dua biro ma Inggeris kan ni sih nagu syarshi laja de. Mila sejauh ini mami mada ni Inggeris itu tu panai tempat biasa jadi ma Inggeris itu amiau dah mada awan cari le, ini apa dia taru ya amiau sekarang gua sungkah tua jadi Inggeris itu kalau sekarang gua nampak segu jauh melangkai ini sungkah buta sih ni de, mila sekarang ni mana maro, mami mada itu dia dumiang keru dia Inggeris itu asam kentha ya ni mati, syarshi lali dia kama Inggeris dia kapi mien tanam biasa dapat, mana guna maro Inggeris itu seni apa dia ni rakan semua nada kata taru ya, kamau yuk kasi jauh gua sungkah cuci jadi le tu. Ari ni aku memandang ka, tapi yang ni aku lihat de. Puji nanti le, memandang itu kukan tasi bu cini ka, macam ni nanti aja. Tu ye tak usah kuah bu, kami biar lor de. Atau usah kuah ni rumah memang mien tapi tapi ka, nak kuah ni terusan lay lah bi, Inggeris tadari utahane ateme, wujak kuah bayi mana. Canggah itu ka sini ni aku jauh to, Inggeris tadari ya, mimi ruye tenar ini, sewu ini tungsang itu, songkuan lombi biro ma, canggah itu kongsen cuci biar de. Ari tapi ma Inggeris baka puji nanti, puji cumen. Boji Pringley, Bogre Bonnet, Letao Siawong, Miss Moro Cha Song Biro Ma, Boskone Bo Kimbel Du, Tanya Yashi Dware. Inggeris Ruye Sema Tani Ma, Dita Wai Ma Inya Tatang Jone, Panwa Ma Ta Sui Ta Re, Boji Nodin Ta Ka, Tata Chao Ya Jo, Kone Ya Lao Da, Sita Kaungu Biang Le Biro Ma Yau Si La Re Chao, Cha Song Du Ne Banzi Khan Adu Niya Ngasi Lao Si Me Lu, Po Biya Tha Ba Re. Nima Ru Baga Sema Tama Ro, Inggeris Diya Bangu Ma Kanai Tua Biya Cha Ra Gu, Sema Dori Lai Le Tugu Ta Pya Do, Jibu itu Inggeris sebori ne sebari kelam yang tadi sone, tanah gaya jo sejari amian nle mienya se sengazi jari lupa biar le. Bawa masih le Inggeris dari mesum la jeni ne jang jari akama, sekarang masih le luri kala Thailand le japi kong jari. Tegan le kalau kerana mula malay mimata dui agu be cide lare la tonglo caw caw tua jari. Inggeris dari yang mimata dui sekarang usah bi cide lain kugan kagwe bu atu,
တက်ကူတွေကိုစစ်တကောင်းကိုပို့တယ်။မေလ24ရက်နေ့မှာအင်္ဂလိပ်တို့ရဲ့ဘီရင်တက်မတော်ကအမှတ်44တက်မဟာကစစ်တကောင်းမှအင်အားဖြစ်တင်းမှုကာလကတည်းကထွက်ခွာသွားတယ်။ရဂန်စစ်ပြေးတွေကိုလည်းစစ်ဝန်နှများဖြင့်ဖွဲ့စည်းပေးလို့မြန်မာတက်ကိုခုခံမှုပြင်ဆင်ပါတယ်။အတွင်းဝန်မင်းကြီးမဟာသီရသူရလို့ခေါ်တဲ့မြောက်ရမင်းကြီးဦးစဦးစီးတဲ့မြန်မာတက်တွေရာဆိုရင်ဘဝကိုအောင်ပွဲရပြီးတဲ့နောက်စစ်တကောင်းကိုဆက်ပြီးခြေတက်မှုပြင်ဆင်ပါတယ်။အဲဒီတော့မှစစ်သူကြီးမဟာဗန်ဒူလာစီကစစ်တကောင်းကိုခြေတက်သိမ်းယူခြင်းမလုပ်ဖို့အတွက်အမိန့်ရောက်လာတော့စစ်ကောင်းကိုဆက်ပြီးတော့မှခြေတက်ခြင်းမလုပ်တော့ပါဘူး။သို့တော်လည်းမြန်မာတပ်တွေကစစ်ကောင်းကိုတွားရလမ်းကကော့ဘစားရဲ့မြောက်ဘက်မှာရှိတဲ့ချက်ကာရီယာရွာငယ်အထိခြေတက်တက်ဆွဲနေတယ်။ဇွန်လ၂ရက်နေ့မှာတောင်ကူမြို့ဝန်၊နေမျိုးမင်းကျော်ရဲ့တပ်နဲ့ဝန်သူမျိုးဝန်၊နေမျိုးသူရကျော်ထင်းရဲ့တပ်တို့ကအင်အား900ကျော်နဲ့နတ်မြေဝါမှာရှိတဲ့အင်္ဂလိပ်ကင်းတပ်ကိုတွားရောက်တိုက်ခိုက်ကြလေတော့အင်္ဂလိပ်တပ်သားတွေစုခွာထွက်ပြေးသွားတဲ့အတွက်တန်အမြောက်ကြီးကတလက်၊တနက်လက်က300၊စစ်ဗာရီကလား300နဲ့200ကျော်တို့ကိုမြန်မာတပ်ကရလိုက်ပါတယ်။အင်္ဂလိပ်တို့ကပန်းဝါကိုမြန်မာတို့အောင်နိုင်ပါရဲ့နဲ့စစ်တကောင်းကိုဆက်ပြီးခြေတက်တိုက်ခိုက်ခြင်းမပြုတာကိုနားမလည်နိုင်အောင်ဖြစ်ရတယ်။ဒါကြောင့်မေအင်္ဂလိပ်တို့ရဲ့စစ်မှတ်တမ်းဒီမှာမြန်မာတို့စစ်တကောင်းမျိုးနီကိုခြေတက်လာခဲ့မယ်ဆိုရင်ဘင်္ဂလားပြည်အပိုင်ဒေသတစ်ခုလုံးအထက်ထိအလလန့်ဖြစ်ပြီးတော့မှပြေးရှာဆူရရဲ့အကြံစီတော်မှပြောင်းပြန်ဖြစ်တဲ့အထိပြောင်းလဲသွားနိုင်တန်ရတယ်။အလွန်ကြီးပြောဆိုခြင်းမပြုဘဲနဲ့အမှန်တိုင်းပြောရရင်အဲ့ဒီတိုင်းဆက်လက်ခြေတက်ခဲ့ရင်မဟာဗန္ဒူလာကုတ်ခဲ့တဲ့တပ်တွေရဲ့ခြေတက်တိုက်ခိုက်ရမှာလက်မြတ်ထက်မြတ်ချင်းကြောင့်ပဲစစ်ပွဲအသွင်ပြင်ကတစ်မျိုးတစ်ပုံပြောင်းလဲလာနိုင်မရရှိတယ်လို့ရေးသားဖော်ပြခဲ့ပါတယ်။ပန်းဝါတိုက်ပွဲကမြန်မာတို့ရဲ့တတိဆွမ်းရည်ကိုပြသခွင့်ရလိုက်တဲ့အောင်ပွဲရတိုက်ပွဲတစ်ခုပါပဲ။အဲဒီတိုက်ပွဲကြောင့်စစ်သူကြီးမဟာဗန္ဒူလာရဲ့ခုံတရင်ကအရရပြန့်နှံ့သွားသလိုပန်းဝါတိုက်ပွဲကိုတာဝန်ယူဦးဆောင်ခဲ့ရတဲ့မဟာသီရသူရလို့ခေါ်တဲ့မြဝရီမင်းကြီးဦးစားရဲ့ခုံတရင်ကလည်းတမုတ်ချင်းပဲကြော်ကြားသွားခဲ့တယ်။အင်္ဂလိပ်မြန်မာပထမစစ်ပွဲမှာပါဝင်တိုက်ခိုက်ခဲ့တဲ့ဘိုဒရဖီလစ်ရဲ့ပထမမြန်မာစစ်ပွဲမှတ်တမ်းဆောင်မှလည်းပန်းဝါစစ်ပွဲမှာအင်္ဂလိပ်ချင်းလင်တပ်ရင်းကိုတက်လုံးပြုတ်သွားအောင်ရှင်းလင်းတုတ်တင်ပြီးတဲ့နောက်မြန်မာဗိုလ်ချုပ်ကြီးကဆက်လက်တိုက်ခိုက်ခြင်းပြုခဲ့ရင်မြန်မာတပ်တရဆစ်တကောင်းနဲ့ဘင်္ဂလားမျိုးတွေကိုတော့ရေကူစွာသိမ့်ပိုင်နယ်မှာဖြစ်တယ်လို့យေသာဖော်ပြခဲ့တယ်။စေသူကြီးမှာဗန်ဒူလာကအင်္ဂလိပ်တို့ဟာအောက်ဘက်မှာရေချောင်းကချီပြီးရန်ကုန်နဲ့ဟန်သာရီမြို့တွေကိုဝင်ရောက်တိုက်ခိုက်လိမ့်မယ်ဆိုတာကိုချိုတင်တွေးမြင်ပြီးဖြစ်တဲ့အတွက်မြန်မာတပ်တွေကိုတတ်မကြွစေဖို့ထိန်းထားတာဖြစ်ပါတယ်။ဒါကြောင့်ပဲဆိုရမယ်အင်းဝနေပြီးတော့မှရှိတဲ့မိမိအရှင်သခင်ဘင်မင်းမျက်စီကိုဤသို့စေတကောင်းပန်းဝါရောက်တိုက်ခိုက်အောင်မြင်တော်လဲပဲကလားတို့ညင်ဝမှုမဟုတ်ပင်လေရေလန်းတင်ရာဟန်သာရီရန်ကုန်မြို့ကိုထိပါနှောက်ရှမ်းရှိပါသည်ဟန်သာရီမြို့မှာနှလုံးလယုံနဲ့ပြည်စုံသူမူကြီးမကြီးတို့ရက်နီးမှတင်ပါမိအကြောင်းရှောက်ထားလိုက်တယ်။စစ်သူကြီးမှာဗန်ဒူလာအတွေ့အစချက်ကမှန်ကန်ခဲ့တယ်။မြန်မာတပ်တွေရခိုင်မှာတပ်တွေဆွဲရထားစဉ်အတွင်းအင်္ဂလိပ်တွေကလည်းစာကြီးဘော်ကင်းဘက်ဦးဆောင်တဲ့အင်္ဂလိပ်ရေချောင်းချီတပ်ကိုရန်ကုန်ကိုဝင်ရောက်တိုက်ခိုက်ဖို့တပ်တွေကိုစုယုံပြင်ဆင်နေပြီဖြစ်ပါတယ်။ဓနုမြူခံတပ်တိုက်ပွဲရန်ကုန်စစ်မြေနာမှာမြန်မာတပ်တွေအင်္ဂလိပ်တပ်တွေကိုရှုံးနေပြီးတဲ့နောက်စစ်သူကြီးမှာဗန်ဒူလာကသူ့ရဲ့တပ်မကိုအင်္ဂလိပ်ရေချောင်းချီတပ်တွေချီတက်လာမယ်အရာရီမြေကျောင်းမှာရှိတဲ့ဓနုပြူကိုစုပ်ခွာပြီးခံတက်ခြင်းကရုတ်တွေနဲ့အခိုင်အမာတက်ဆွဲလို့ဆင်ရဖြစ်တင်းတယ်။ပြိုကွဲသွားတဲ့မြန်မာတပ်တွေကိုလည်းပြန်လည်ပြီးစုယုံဖွဲ့စည်းတယ်။အဲဒါလိုဖွဲ့စည်းရမှာသရိုမင်းကြီးမှာမင်းကောင်ဦးစီးတဲ့တပ်ဖွဲ့တွေကိုကျုံသေးရတဲ့ပင်လှိုင်မြေဝမှာ၎င်းမာတီလဝတပ်တွေကိုမှော်ပြီးမှာ၎င်းစစ်တီထောင်ကားစီနဲ့တက်ဆွဲနေစီတယ်။သရိုမာတင်နာပတိစကြဝဏ်ကြီးရဲ့တပ်တွေကိုတော့ဘကူးမှာတက်ဆွဲထားစီတယ်။ဒါပေမဲ့နောက်ပိုင်းမှာသရိုမာတင်နာပတိစကြဝဏ်ကြီးရဲ့တပ်တွေကဓနုပြူစစ်ကြောင်းနဲ့ပူးပေါင်းသွားပါလေ။ဒါအပြင်စစ်သူကြီးမှာဗန်ဒူလာကလှိုင်းမြဝနဲ့ထန်းတပင်ကျုံပတ်ဝန်းကျင်မှာမင်းလာသူတွေဇတော်ဝန်မင်းလာမင်းကောင်နဲ့မဟာစေရသူတို့ကိုအင်အား9000ကျော်နဲ့ခံကြုတ်တွေတူးမြောင်းနေတဲ့တက်ဆွဲထားစီတယ်။မဟာဗန်ဒူလာမြန်မာတပ်တွေရန်ကုန်မှာရေးနှိမ်တော့ဓနုပြူကိုဆုတ်ခွာသွားကြဖို့နဲ့ပတ်သက်ပြီးဘုံမူကြီးလော်ရီကကျွန်တော်တို့ရဲ့မြန်မာစစ်ပွဲများနဲ့မြန်မာတို့နဲ့ဆက်ဆံရေးများစာအုပ်တွေအခုလိုမှတ်တမ်းတွေဖော်ပြခဲ့တယ်။အင်္ဂလိပ်မြန်မာပရမစစ်ပွဲတစ်လျှောက်မှာကျွန်တော်တို့နဲ့မြန်မာတို့ဟာပြင်းထန်ရှည်ကြတဲ့တိုက်ပွဲတွေဆင်နွှဲခဲ့ရတယ်။အဲဒါလိုဆင်နွှဲစဉ်ခက်ခဲအကျက်အတီးတွေနဲ့ရင်ဆိုင်နေရတဲ့အခါတွေမှာမြန်မာတို့ကမတော်မလို့ခံနိုင်ရရှိကြတယ်။ဒါအပြင်စစ်ပွဲမှာအရင်နေ့လို့ဆုတ်ခွာတဲ့အခါမှာလည်းပဲကြမ်းကြမ်းကျင်ကျင်ကိုကဲအုပ်ချုပ်ပြီးဆုတ်ခွာသွားနိုင်ကြတယ်။ဒီအချက်တွေကမြန်မာတို့မှာအထူးသဖြင့်အတိမပြူရလောက်အောင်ပေါ်လွင်ထင်ရှားနေပါတယ်။မဟာဗန္ဒူလာကရန်ကုန်ကဆုတ်ခွာတဲ့အခါအရေးချင်းပြည်ပြည်ဝဝနဲ့သူ့ရဲ့တပ်မကြီးကိုကိုကဲအုပ်ချုပ်ပြီးဆုတ်ခွာနိုင်ခဲ့တယ်။မဟာဗန္ဒူလာကဓနုပြူကိုဆုတ်ခွာသွားတဲ့အခါမှာလှိုင်းနဲ့ပန်းလိုက်မြစ်တွေမှာတက်တွေချထားခဲ့တယ်။အဲ့ဒီတက်တွေရဲ့တာဝန်ကအင်္ဂလိပ်တပ်တွေရှေ့ကိုမချီတက်နိုင်မှုအနောက်ဆက်တွေပြီးပြီးတော့မှထိန်းထားဖို့ဖြစ်ပါတယ်။မဟာဗန္ဒူလာတပ်တွေဓနုပြူကိုဆုတ်ခွာပြီးတက်ဆွဲထားတာကိုအင်္ဂလိပ်တပ်တပ်ပေါင်းစုမူဗိုလ်ချုပ်ကင်ဘယ်သိရတော့ရန်ကုန်မှာရှိတဲ့အင်္ဂလိပ်တပ်တွေကိုပြန်ပြီးဖွဲ့စည်းတယ်။ရခိုင်နဲ့မုတ်တမမှာရှိတဲ့တပ်တွေကိုလည်းရန်ကုန်ကိုခေါ်ယူလိုက်ပြီးတော့မှအိန္ဒိယကိုလည်းတပ်တွေထပ်မံပို့ဝေးဖို့တောင်းခံလိုက်တယ်။ဗိုလ်ချုပ်ကင်ဘယ်ကပြည်မျိုးကိုသိမ်းပိုက်ဖို့ကြီးချောင်းချီတက်ကိုကိုယ်တိုင်ကုတ်ခဲ့ပြီးဗိုလ်မှူးချုပ်ကော်တွန်ကိုတော့ဓနုပြူမှာရှိတဲ့မဟာဗန္ဒူလာတပ်ကိုတိုက်ခိုက်ဖို့ကြီးချောင်းချီတက်ကိုကုတ်ခဲစီတယ်။အဲဒီနောက်ဗိုလ်ချုပ်ကင်ဘယ်ဦးစီးတဲ့တပ်တွေဟာပြည်မျိုးကိုကုန်းလန်းကနေချီတက်ပါတယ်။အင်္ဂလိပ်တို့ရဲ့အဓိကရည်ရွယ်ချက်ကဗိုလ်မှူးချုပ်ကော်တွန်ဦးစီးတဲ့ရေချောင်းကြီးတပ်ကဓနုပြူမှာရှိတဲ့မဟာဗန္ဒူလာမြန်မာတပ်တွေကိုတိုက်ခိုက်ပြီးပြည်မျိုးကိုချီတက်နေတဲ့ဗိုလ်ချုပ်ခင်ဘဲရေချောင်းချီတက်နဲ့တွားရောက်ပူးပေါင်းမှုဖြစ်ပါတယ်။
pemujuk kau dong uzi de English jeda ma, English pun jeda kah sedem mori, teh dem mori ne, amya ngeri deh hari, tama yu dem mori, susu bang dem mori cawasan nasi bawain ne, tapi alon agau ne amya tak boleh le bawain mana, sedih yang ane ne ulo bata dah siya, India sedah liya, jeda kau deh lezanda dri ane, jeda dah siya bahsi bare, pemujuk kau dong ye English jeda, tangsi ane sang agu ne, fivila sacau ane ma, siang kau ngaco kau labi lo, malang ane ma, nyang dong ni ma si de, siang ini saya yu agu yau si bare. Ari kan esat cila ro, malah cawan ni mada nuju ne, nama yang aku jauh bi. Ari ni ama je jangan cita gua terus terbaru. Ari ni agak lama cila, pemuju kotong yang teka mah bandulah nuju kanta gua ni niabaru. Pemuju kotong a cincau de ni ne, nuju kanta gua ni bi. English dia gua kuku teka bu, sound sign bi ni de. Situ ji mah bandulah si gua dua setah silulu. Ni mada dua lantai cahbu ne, lantai macam ini, mimpi dia ni ne, teka yali mah pih telu sahi pule. Pemuju kau dong sih ka sagu payah ro, cecem memi maru ya seduji mah bandula ka biasa ibu le, tu ye biasa ka. Cenol no uzlong di ku nangga atau ku takai ni rapje de, atenya kau deh kagua deh teng deh dulu. Cenol kalau cenol ya nangga ku kugang kagua bu, tidi ni ni si cahau deh tu ya le me. Mesu ni ni cenol mugu laji jin, cenol guna lay piam me. Siadu ni ni laji ni kau mau ku takai biro lupje pare. Seduji mah bandula ya cenol mugu kanda ku, ia urim ye kamba bu mah mugu orang ayah lai ti tawa le. Ari bema kanda ye tambah mugu kamba mah. Kandang yang negu si biru ma, kandang yang itu, cakulam pun biasa ziri ni ma di sautah bale. Tanu biu kandang si dia, tanu biu mukaro, amian bai ma di si biru ma. Siang gua ayam ini atap aku tua ya, si lelang gua semua tahu lupa ni. Situ jima bantu laga tanu biu kandang gua jepang tong sejuin, akai ma di sautah biru. Kandang ma rakan semian laga situ jima bantu lana adu, lay balar si cuan jene sediri abahui, susu bau sedih tetang kue la, akai ma tersuai thale. Malah konya ni ma. Cakulam pun piani masih de, memaru ye kandang ego, English dega tu dia pemuji, orang najang uzi dia sejauhnga, si dia dega wanyalu lagau, pemu basne uzi dia sejauhnga, kandang ye lewe baga cengke wanyalu lagau, tapi ane tak kaite, tak wega biantah mina baslon, soine be cizuane piket tak kaite jare, English dega, mian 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 lui, thongji di, simbiau ni, memada te dalon ne lana di aku lu, tak kaite jare, memada kala English dia lana tu lu makau mime, nangan cecai jane yesuan tadi lu panglu, piale kuge tak kaite jare. Nanai lau cawan biasa zat ayam web siapa pilih na permak kandang ayam mimaru sewale. Tapi mami maru baga kandang ayam usang kuge tu. Nimiu yatin abahwin sedih niat tunggu dia cah song biru ma. Tunggu aku nasi liat tunggu bani ni apa kan lu. Amia biar tengah yar. English dega ngau cah song bi tengah yar tu piao song tu nasi si de. Mimaru ya permak kandang ayam tiba yashi lagi atau English tu ada tua biru ma. Juri ya kandang ayam le tiba yashi le melu yang jini jar. Pemuju kodonga mimaru ya juri ya kandang ayam sabiru ma takai tiba nampu atau. Jadi kan dia tak boleh ngaku teman api barai. Biro le cawan ram yang nle senjang lila nle dongji dia ku teman tayu biro ma. Memaru ya dudia kan dia ngaku tak kayu sisi mana. Ani na boji rose nle boji kenunoga. Sedi ni aja ku usang lu memar kan dia ngaku tak kayu. Engle te tarik memar kan dia ngaku miao demi kan dia ku miao lu senjang lu dongji dia nle biarkan suape biarkan baru le. Ani na ma engle te tarik memar kan dia ngaku cengka bi biarkan tak kayu. Memar dega engle te tarik kan dia nle wate aku ku yau dia ti. Biarkan je lawan mampu dewi ni, nyemi sangat ni. Tapi memang English dia tu, kan dia ni ku jauh lagi malu. Memang dia kan amiau senjau, masuk kat tengah ni, biarkan suave, biarlah biarkan tak kaya jauh ni. Dia kan memang English dia tarik asyik ku sabio, mata naino benye. Memang dia biarkan dia malu le, biarkan je kan jauh ni. English dia kan dia ku tinggi bayi nampu, lihat dia dah asyik ni, aje ni jauh sangat jauh ni, mau mimu. Ati nak suave masih mula kan dia jauh, jangan kan dia masih lagi, cakap semua ni dah asyik muka le, biarlah biarlah ni. Ani lono ni dudia kata tak boleh ma, mimi ya tatari masih mula, show ni ni bi pih deh sura, pemuju kau tu terbawa bawa lu, tak usah khabu, amik biar lor eh. Ani tak boleh ma, ini tu baga puji rus, puji keno ne, ini tu dah sese cah show ma le, tengah ya tu ne biar show duri karo, dia nasi tu yang pih barai. Situ ji ma, bandula ya tenu biu kanda ku, mata ya demi, aku tak boleh ma show ni tu aro, tenu biu kanda ku, tak ada yang ubi selat cita lu. Ia orang mian cakap macam kita sekian cahni dia, bujuk kembali ye, cijang cijang ni doa bukan mahu jiwet hari, pemujuk kau tu yang sisinga, biar biar doa balai. Bujuk kembali kalau tu ye terdigo, amian lagi melu jangji biro, jadi biar tawat dengan cini ku, sambil nasi ni liru, pemujuk kau tu yang sisinga sedar layak pula dengu, syashiro mabe, tu ye terdui jima lapje deh sura tiap balor eh. Di luar ni bujuk kembali kalau tu ye cijang cijang ku, pemujuk ku selera cijang cijang biro bene, ni maru ye jadi biar kanda ku, cijang cijang ni nampak ni biar terkayu, sambil je cah biro na. Tanu juga kau langki ni nak jumpa yang lewa le. Malah nasang ayam ni mah, bujuk kembali ye, cijang cijang ka. Memaru ye tanu juga kanda gus lambi mianai ni, aku awi gus jauh labiro.
Ari ni amat tak sekian jahaja nani de. Sejauh ini mahapan ulaga baju kembali ye, jijang cide, tenubu gua jauh lara gua, tiar ye akamaro. Tu ye tenubu kata ha, ingliru ye senapan ni cingu kaya bisura, tuhau pau tuhau barai. Taja baju kembali ye taru sihu, sabiru mah cide jema biu nai sibu. Mienda ni cilen tadi gua selu biro, baju kembali ye sibu tadi gua siju tak kaisi de. Tenubu kata ye, kansi nemi ye tuin, mahata galai nyawai gua jauh dana. Tenubu kata gua, wainpak payso bolu shani de. Ingli dapat gula lebih awal yang tak kaya barai. Adalah tak kaya ni sendiri, memang tak kaya sedih juga. Tiang tu lomu tu ibu mama meeting show lagi. Ayah lawyer amma jauh, mii awam, tenen ni boleh lah, memang sedih juga. Ingli dia adik saya cenyu pihak jaro, memang dia baca jasa mian suan le sokwa le. Sedih juga mabang lu laga. Tenen biu kanda ye nampak dori tu mama tu ye cilen dana sendam mienda dia gua terus terhazi bi. Malah nasak kau ni mana lena ni biasa, bujuk kembali usah ni tegu. Laya tawaman tau bahkan di YouTube, wujud tak kaya siapa le. Mimaruga sendaku sesungguh ciri biro, seni bama amyang eri gua temi pihak de. Ingli di galam mimaruga tau bahkan laya tak kaya tegu, cote itu sah tapi pihde atu. Mimaruga lana ini niari ma cini di China amyang ni tegu cote itu sah kaya. Mimimbi amyang ciri gua le, tapi wujud ni dia ni kaya niang niang cah tapi tak kaya buat dengan seni kaya. Tapi wujud bintang lu nampak selalu cah sumi agai le. Ingli di bahkan amyang ini pihah dalo muzak. Cuitan lu tarik tangjau main ni jauh, ni mata beri ya jasa mian biar lah ni tu, biar bi sokwa gaya ni. Malah nasi kau ni mana kuna ima, ingli je jauh jaga temor ya. Tapi biu kanda gua piah biru ma, ia rumi jauh tak gua mian santa lah ni. Tapi biu kanda masih dia mata kali santa lah ni temor gua mian rumi piah kade. Ani rumah ingli tu ya jauh jaga le, mian biar wibir mian rumi senyap ni pungji ni, mian kanda tengok sama biar piah kade. Mian rumi mian jidan tua ni tu, ingli temor senya. Nilu ni ni piat dua biru ma ni agan gu thukai layar de. Jangan demoria, ni mada ga amyau di ne biarkan ni de jaga. Kanda gu jaw biru ma ni jangan terbaik gu yau si dua lu, cijang cijane bubang bi dua de. Ani lu ingli cijang cijane cijang cijaru bubang bi dua lagu tisi la jane. Mahabandula ni mada gu lebi su yong lu kanda ga terbi ingli cijang cijaru takai ziba de. Ni mada gu masih zonga taisen sakunazi taisen ni yang naga ni jaga layar biru ma ni jaga nama ma cili de bawen lu ingli jaga taibu cide la de. Ingli tak kalah biar guna gua sangsai ni bi, ni mada ni ke lari ka amyau di ni sate biar kah de. Ingli tu ye mienzi dia tak boleh kalah, ni mada senja gua yang tak kah de. Ni mada ka senji tu ye alam cinta jasong dua biru ma, cung amu mesir ori tu senia kanda si aku biar leh dua jari. Tak boleh ma ni mada ye ni no biar miso kuah de. Malah tungsi dia ni jani bay ma, ni mada ka lawi roden dia cokau ni dia ye ni nugu, sarang ye tapi ingli tak gua selulai bare. Sama bare cawang ya ka, setui ajaru tu ni jenye tu jadi. Nangga mah cawam esok seni jadi, cenderu malay, tuui sedih borak utu, madi jah jilu pih pare. Ingli dika poli ni masih dia saya solu ini, sabi bujian di bego mimiano, sayu ladu dika mimiruah, taman sedamnya tapih dia tu, di sana betalu bahu mah, madi si jang pih jare. Adika ingli dika dilu niabu, tashu pih abby be melu cijau tu, seduji mah bandula, tu ye lawa bu muri ni jije, taman sambian ni jang, ni mah damroji tu kulong kurai uzilu. Ingli itu cuba bintai bu Yuan ni jang biasa barai. Taka le amma mami, mah bandula banyak ni biroga. Segu pulai de ayah ngarau mah, aten wuni mah uznai te yau lai. Ingli dia tu gu hindra darawoga sejauh jauh. Mah bandula gurai uzi de tuh biu kanda kat teri ga. Nampas mimi naga sejauh jauh. Tilo sejauh jauh ni bintai kai bu Yuan tabi. Segu teri yau lai macengu sangsai ni dia pih barai. Taja ingli dia le, mah bandula matai mi, teruga uzabe tuh biu kanda gu pih bintai bu sejauh jauh biro. Ibilah dia ni kalau salu kanda sih gu, amyau senjang pungbi anu ni, ni orangnya apa asam biar biar kerja le. Ayo mak kanda masih demi mata kali amyau ni biar biar kerja barai. Ingli dia ibilah ni yang ni malah, ni tu aja salu tenubu kanda gu, mewujud biar amyau jiri ni biar kerja biar ni. Adu biar kerja ni tu kanda tu yang amyau panzi jangan gu kaya le, siapa dah nak uga kanda biar gu biar tu bi, ingli dia siapa gu yau si lalu, pungbi anu gu bagu ya ti mambi, zaman ni kami amyau ya situ ji, mak bandula jasa tu abipi dia jau. Kanda dua macam ni, macam sendiri alun le, zaman ni ni agak ni ka, kanda gua song dua jam pihjau, biasa ujar barai. Pihjau ke arah, amang arah dilupi barai. Ingli dia sabi la tu ni agu cincau sembiro, mahabandula si mangku kere ni amangu tisi dua bi. Ari ni agu bercelu, amyau di sembiau ni pombian ni, manaran pih dua ni kere. Ari kama kanda dua macam ni, bumbutam muri ka, ingli tu ya pombian ni caya ni ro, pombian lo kenyat ni aga si mangkang kue bami acau, mahabandula gua shouting ni, mahabandula ka ari dri bimu gua gium sai bini. Siapa orang mesti menyenyi mahu solo, mesti jangan lihat, sweet pihon biru mah kau kemeh kau kini lo, ingli di belai deh bumi aku ni mah caya lo, pakai ti mah dua leh tu, hari ni ya mah be, jasung dua rapih balai.
မာဘန်နူလာကြာဆုံးပြီးတဲ့နောက်တက်အတွင်းမှာရှိတဲ့ရဲမအင်အားနဲ့ဆက်လက်ခုခံမှုအများကမာဘန်နူလာရဲ့ညီမင်းတင်မင်းကောင်ကိုဗိုလ်ချုပ်ဖြစ်ဝိုင်းပြီးတင်မြောက်ကြပြီမဲ့မင်းတင်မင်းကောင်ကလက်မခံဘဲနဲ့သူ့ရဲ့တင်ရတက်တီကိုယူလို့ခန္ဓာအတွင်းကတိတ်တဆိတ်ထွက်ခွာသွားတယ်။အဲဒီလိုနဲ့ခန္ဓာအတွင်းမှာရှိတဲ့ channel တက်တီကလည်းဦးစည်းကိုကဲသူမရှိတော့တဲ့အတွက်အားလုံးခန္ဓာအတွင်းကဆုတ်ခွာသွားကြတယ်။အဲဒီနောက်အင်္ဂလိပ်တက်တီကမြန်မာတက်တီဆုံးပြစ်သွားခဲ့တဲ့ဓနုပြူခန္ဓာကိုဝင်ပြီးသိမ်းပိုက်ကြတယ်။ခန္ဓာအတွင်းမှာမြန်မာတက်တီထားခဲ့တဲ့အမြောက်150နဲ့စိန်ပြောင်150ကိုတွေ့ရတယ်။ဆန်စပါးရိခါတွေလည်းအပြည့်အစည်းမရှိဘဲနဲ့ခန္ဓာတွင်းမှာကြံခဲ့တယ်။ထန်ရပြီးတော့မှကြံရခဲ့သူမြန်မာတပ်သားတွေကိုဆင်ပြီးတော့စစ်တူကြီးမဟာဗန္ဓုလာအမှန်တကယ်ကြာဆုံးသွားခဲ့ပြီလို့ဖြေကြတယ်။ထန်ရသူတွေနဲ့အမြောက်ဆန်ထိပြီးတော့မှခြေထောက်တွေပြက်နေတဲ့မြန်မာတပ်သားတို့ကအဖြစ်ပြက်ကိုပြောပြတာကကျွန်တော်ကမင်းကြီးမဟာဗန္ဓုလာရဲ့အိမ်တော်မှာအမှုထမ်းရသူပါ။ကျွန်တော်ရဲ့တာဝန်ကမင်းကြီးမဟာဗန္ဓုလာရဲ့အိမ်ဝရန်တာမှာချိတ်ဆွဲထားတဲ့စီကြီးတွေကိုတီးရတယ်။ယမန်နေ့မနက်9:00နဲ့10:00ကြားမှာမင်းကြီးအတွက်မနက်စာချက်ပြုတ်နေကြပါလေ။အဲ့ဒီအချိန်ပိုင်းမှာမင်းကြီးကခန္ဓာတွင်းကိုလှည့်လည်ကြည့်ရှုစစ်ဆေးလေရှိတဲ့အတိုင်းသွားရောက်စစ်ဆေးနေပါတယ်။မျောစင်ကိုရောက်ရှိတဲ့အခါမင်းကြီးအတွက်ရာထားတဲ့တလွန်ပမာထိုင်ပြီးတဲ့နောက်အကြီးကဲတပ်မှုတွေကိုအမိန့်ပေးနေပါတယ်။အဲ့ဒီအချိန်အတွင်းမှာအင်္ဂလိပ်ဒီဘက်ကဘုံပြန်တွေဟာခန္ဓာတွင်းကိုကြာရောက်စာပြုတ်နေပါပြီ။ဘုံပြန်တလုံးကမင်းကြီးမှာဗန္ဓုလာရဲ့အနီးမှာကြာလို့ပောက်ခွဲပြီးဗိုလ်ချုပ်မင်းကြီးကိုအဲ့ဒီနေရာမှာပဲချက်ဆုံးစီခဲ့ပါတယ်။အဲ့ဒီနောက်ဗိုလ်ချုပ်မင်းကြီးရဲ့ရုပ်လောင်းကိုချက်ချင်းပဲသယ်ယူသွားလို့မိသားစုလိုက်ပါတယ်လို့ဖြစ်ပါတယ်။ဓနုပြည်မှာစစ်သူကြီးမှာဗန္ဓုလာချက်ဆုံးပြီးတဲ့နောက်အင်းဝါမှာရှိတဲ့မြန်မာပြည်နဲ့လွတ်တော်တို့ကအင်္ဂလိပ်တို့နဲ့စစ်ဖြစ်ရမှာရန်ကုန်နဲ့တနုပြည်တို့မှာတပ်ပွဲတွေရှုံးနေခဲ့ပြီးမဲ့အင်္ဂလိပ်တွေကတပတ်သက်တောင်းဆိုတဲ့စီကံချက်တွေကိုလိုက်နာပြီးစစ်ပြည်ငြိမ်းမှုအတွက်စာချုပ်ချုပ်ဆိုဖို့စဉ်းစားခြင်းမပြုခဲ့ပါဘူး။ဒါကြောင့်မယ့်ဗိုလ်ချုပ်ကင်ပဲရဲ့အင်္ဂလိပ်တပ်တွေပြည်မျိုးမှာတက်ဆွဲပြီးတော့မှအင်းဝါကိုချစ်တဲ့တိုက်ခိုက်ရေးအတွက်လူလက်နဲ့စစ်ပစ္စည်းကိရိယာတွေသေယူပို့ဆောင်ရေးရှင်တွေစုဆောင်ဖြည့်တင်းနေချိန်မှာမြန်မာတွေကလည်းကြိုးကြော်နေချက်လာမဲ့ရန်သူအင်္ဂလိပ်တွေကိုချေမုန်းတိုက်ခိုက်ဖို့ကြီးမားတဲ့စီးပြင်းစင်မှုတွေနဲ့စီရင်လှုပ်ရှားမှုတွေကိုအင်တိုင်းအားတိုင်းကြိုးစားလို့ဆောင်နေကြတယ်။ကျူးကျော်သူနေချင်းအင်္ဂလိပ်တွေကိုတိုက်ထုတ်ဖို့အတွက်စီးရုံးမှုတွေလောက်ရမှာမြန်မာနိုင်ငံအတွင်းကတိုင်းရင်းသားလူမျိုးစုတွေကလည်းလက်တွဲပါဝင်လာခဲ့ကြတယ်။1895ခုနှစ်ဇွန်လဆန်းမှာအင်ဝါကဘရင်ညီတော်မိုးနေပုံမူဒွါရဝတီမင်းသားသီရိမဟာဓမ္မရာဇာဦးစီးတဲ့မြန်မာတပ်ကြီးကကြီးကြောင်ကြီးကြောင်တစ်မျိုးစလုံးကိုအသုံးပြုလို့အောင်မြန်မာပြည်ကိုဆုံဆင်းလာပြီးအရာဝတီမြေကန်းကြီးမှာရှိတဲ့ဇလုံမျိုးမှာတက်ဆွဲနားလိုက်ပါတယ်။စစ်ပွဲတွေပြန်လည်းမစတင်မီအင်္ဂလိပ်နဲ့မြန်မာတို့ကနှစ်ဖက်တွဲဆုံပြီးတော့မှညောင်ပင်စိတ်ရွာမှာဆွေးနွေးကြပေမဲ့အင်္ဂလိပ်တရားမတရားနိုင်တဲ့စီးနှင်းတောင်းဆိုမှုတွေကြောင့်မြန်မာတွေဘက်ကလက်မခံနိုင်တော့စစ်ပြည်ငြိမ်းရေးဆွေးနွေးပွဲပြတ်ပြားသွားခဲ့ရတယ်။အင်္ဂလိပ်တရားစစ်ပြည်ငြိမ်းရေးဆွေးနွေးပွဲပြတ်တာနဲ့မြန်မာတပ်တွေကိုတိုက်ခိုက်ဖို့ပြင်ဆင်မှုတွေလုပ်ပြီးပြည်မျိုးရှင်းပြပွဲမှာရှိတဲ့မြန်မာတို့ရဲ့ဝက်ထီးကန်စစ်တီသားကိုတိုက်ခိုက်ဖို့ဆုံးဖြတ်လိုက်တယ်။အဲဒါလို့ဆုံးဖြတ်ရတာကမြန်မာတို့ရဲ့ဝက်ထီးကန်စစ်ကြောင်းဟာပြည်မျိုးကိုနောက်ပိုင်းကဝင်ပြီးတော့မှတိုက်နိုင်ခြင်းအင်္ဂလိပ်တရားရန်ကုန်နဲ့ဆက်သွယ်ရေးလမ်းကြောင်းကိုဖျက်တောက်နိုင်ခြင်းပကိုးနယ်အတွင်းမှာရှိတဲ့မြန်မာတပ်တွေကိုတက်ကူတွေပေးပို့နိုင်ခြင်းစတဲ့အချက်တွေကြောင့်မလို့အဓိကအရေးကြီးဆုံးဖြစ်နေတဲ့ဝတ်ထီးကန်စစ်ကြောင်းကိုတိုက်ခိုက်ဖို့ဆုံးဖြတ်ရတာဖြစ်ပါတယ်။ဝတ်ထီးကန်စစ်တေသမှာမြန်မာတွေဘက်ကဦးစီးကုတ်ကဲသူကဗိုလ်ချုပ်မဟာနေမျိုးဖြစ်ပြီးတော့မှစစ်တင်ရ1000ခွဲလောက်ရှိတယ်။ဝတ်ထီးကန်ကပြည်မျိုးအနောက်မြောက်ဘက်16မိုင်ခွာမှာရှိပြီးဗိုလ်ချုပ်မဟာနေမျိုးရဲ့တပ်မကြီးမှာရှမ်းစောဘာတပ်တွေပါဝင်လို့ရှမ်းအမျိုးသမီးတွေဦးဆောင်တဲ့တပ်ဖွဲ့တွေလည်းပါရှိပါတယ်။အင်္ဂလိပ်တွေရဲ့တပ်ပေါင်းစုမှုဗိုလ်ချုပ်ကင်ဘယ်ကအရာဝတီမြေရှိဘက်ကမ်းမှာရှိတဲ့မြန်မာတပ်တွေကိုတိုက်ခိုက်ဖို့အတွက်လူဝင်ပါလာဆန်းကစားပြီးစီးရေးစီမံတွေပြုလုပ်တယ်။အဲဒီစီမံချက်ကိုအကောင့်တဲ့ပေါ်ဖို့အတွက်တိုက်ရိုက်ခိုက်အတွေ့အကြုံရှင်းတဲ့ဗိုလ်မှူးကြီးမတ်တဝဲကိုတောင်းပေးရတယ်။အဲဒီလိုနဲ့ဗိုလ်မှူးကြီးမတ်တဝဲဦးဆောင်တဲ့တပ်မနှစ်ခုဟာဝတိကမှာတက်ဆွဲထားတဲ့ဗိုလ်ချုပ်မအနေမျိုးရဲ့တပ်မစစ်ထဏာချက်ကိုတိုက်ခိုက်ပြုပြဖို့လူဝင်ပါလာ15ရက်နေ့မှာစစ်ကြောင်း3ကြောင်းဖွဲ့စည်းပြီးပြည်မျိုးကနေထွက်ခွာလာတယ်။ဗိုလ်မှူးအီဗန်ခေါင်းဆောင်တဲ့စစ်ကြောင်းဖြစ်တဲ့အိန္ဒိယတိုင်းရင်းသားအမှတ်22ချီလင်းတက်ရင်းကဝတိကခံတပ်ကိုရှိကတိုက်ခိုက်ဖို့ချီတက်တယ်။ဗိုလ်မှူးကြီးမတ်တဝဲဦးစီးတဲ့မတ်တွတ်တိုင်းရင်းသားတရင်3ရင်းကတော့ဝတိကန်ခံတက်ကိုဘေတောင်မနဲ့ခံတက်နောက်ပိုင်းကတိုက်ခိုက်မှုအဲဒီလိုတိုက်ခိုက်ရမှာဗိုလ်မှူးကြီးမတ်တဝဲဦးဆောင်တဲ့စစ်ကြောင်းနဲ့ဗိုလ်မှူးအီဗန်ဦးဆောင်တဲ့စစ်ကြောင်းပူးပေါင်းညှိနှိုင်းပြီးတချိန်နဲ့တိုက်ခိုက်မှုဖြစ်ပါတယ်ဝတိကန်အတိုက်ပွဲမှာလိုအပ်ရင်တက်ကူပေးဖို့အတွက်တရင်တရင်ကိုလည်းပြည်내ဝတိကန်ကြားတနေ့ရမှာအရန်အနေနဲ့တက်ဆွဲထားစီတယ်ဗိုလ်ချုပ်မအနေမျိုးကလည်းဝတိကန်ခံတက်ကိုအင်္ဂလိပ်တပ်တွေလုံရင်နဲ့လာရောက်တိုက်ခိုက်ကြမှာကိုကျိုတင်တရင်ရထားတဲ့အတွက်အင်္ဂလိပ်တွေကိုတိုက်ဖို့အသင်ပြင်ဆင်ထားတယ်။ဒါကြောင့်ပဲနဝင်းချောင်းဘက်ကဝတိကန်ကိုချီတက်လာတဲ့အင်္ဂလိပ်တပ်ဖွဲ့တွေကိုလမ်းခုလက်ကပဲမြန်မာတပ်အချို့ကတိုက်ခိုက်ခဲ့ကြတယ်။ဒါကြောင့်ပဲဗမူးကြီးမတိုးဘဲဦးဆောင်တဲ့တပ်မကမူလဆစ်ဆစ်ထားခဲ့တဲ့အတိုင်းမြန်မာတို့ရဲ့ဝတိကန်ခံတပ်ကိုဗမူးအီဗန်ဦးစီးတဲ့စစ်ကြောင်းနဲ့တချိန်နဲ့ဟန်ချက်ညီညီတိုက်ခတ်ဖို့ကမဖြစ်နိုင်တော့ပါဘူး။ဗမူးကြီးမတိုးဘဲဦးဆောင်တဲ့တပ်မကနိုဝင်ဘာလ15ရက်နေ့ညနေပိုင်းမှာဝတိကန်ခံတပ်ရှိရာကိုချီတက်ခဲ့တော့ပြည်မျိုးရှေးမြောက်ဘက်ဆန္ဒမိုင်ခန့်အရောက်မှာမြန်မာတို့ရဲ့ရှေ့ပြေးခင်းတပ်ဖွဲ့တွေနဲ့တပ်ပွဲတွေဖြစ်ပွားခဲ့ပါတယ်။ဆက်လက်ပြီးဝတိကန်ကိုကြီးတက်ခဲ့တော့နိုဝင်ဘာလ16ရက်နေ့မနက်မှာဝေးကွာတဲ့ဒေါ်ရင်တနီယာစီကစစ်ခရယာတန်တွေကိုကြားရတယ်။ခဏကြာမှစစ်ခရယာတန်တွေပျောက်သွားပြီမဲ့တနအီကျော်လောက်ကြာတဲ့အခါမှာစစ်ခရယာတန်တွေကိုထပ်ပြီးချလိုက်ရလို့တစက်ထဲမှာတပ်ပွဲဖြစ်တဲ့အမြောက်ပြစ်တဲ့တနက်ပြစ်တဲ့တွေကိုကြားရတယ်။
အဲ့ဒီအချိန်မှာဗိုလ်မှူးကြီးမတော်ကဦးဆောင်တဲ့တပ်မကဝတိကန်ကန်တန်ဤကိုဝင်ရောက်နိုင်တဲ့အနေအထားမရှိသေးပဲဝတိကန်ကန်တန်နဲ့အလန်းကွာဝေးတဲ့နေရာမှာပဲရှိနေတယ်ဗိုလ်မှူးကြီးမတော်ကအမြောက်ပြတန်တနပ်ပြတန်နေကြောင့်မိမိရဲ့တပ်တွေနဲ့မြန်မာတပ်တွေတိုက်ပွဲဖြစ်နေတာကိုသိရှိသွားပြီးတော့မိမိရဲ့တပ်မကိုပြင်ချီတက်တယ်ဝတိကန်ကန်တန်ကိုရှေ့ကဝင်ရောက်တိုက်ခတ်ဖို့ချီတက်လာတဲ့ဗိုလ်မှူးအီဗန်ရဲ့တပ်တွေဟာနိုဝင်ဘာလ16ရက်နေ့မနက်4နာရီလောက်မှာဝတိကန်ကန်တန်နဲ့နှမိုင်လောက်ကွာဝေးတဲ့နေရာကိုရောက်ရှိလာပါတယ်အဲ့ဒီနေရာမှာခေတ္တအားယူပြီးဆက်လက်ချီတက်လာတော့ဝတိကန်ခန္ဓာနီးတနတ်တကန်အကွာနေရာကိုရောက်ရှိလို့မနက်9နာရီအချိန်လောက်မှာဗမုအီဗန်ကခန္ဓာဘက်ကတနတ်တဲ့အမြောက်ပြတန်ဒီကိုကြားရတော့ဗမုကြီးမတ်တိုဝေါ်တက်တီကမြန်မာတို့ရဲ့တက်ကိုစတင်တိုက်ခိုက်နေပြီလို့ယူဆလိုက်ပါတယ်။ဒါအပြင်ဗမုအီဗန်ရဲ့တက်ကဝတိကန်ခန္ဓာကိုရှေ့ဘက်ကဝင်ပြီးတော့မှစတင်တိုက်ခိုက်တယ်။မြန်မာတက်ကလည်းပြန်ပြီးတိုက်ခိုက်တော့တိုက်ပွဲကပြင်းထန်လာတယ်လို့တနတ်တဲ့အမြောက်တန်ဒီနဲ့စူညံနေပါတော့တယ်။မြန်မာတက်ကရဲရဲရင်ကြံ့ခိုင်ပြီးတော့မှခုခံတိုက်ခိုက်ကြတဲ့အတွက်ဗမုအီဗန်တက်ကရှေ့ကိုမတိုးနိုင်မြန်မာတို့ရဲ့ပြည်ကွင်းနယ်မြေကိုရောက်နေတော့မြန်မာတပ်ကပြစ်ခတ်တဲ့အမြောက်တန်တနတ်တန်တွေကိုအင်္ဂလိပ်တပ်ကအလူလဲခံနေရတယ်။အဲဒီလိုနှစ်ဖက်အပြင်းတန်တိုက်ခိုက်နေကြတော့တိုက်ပွဲချင်းကြာလာတဲ့အခါမှာဗိုလ်မှူးအီဗန်တပ်ကဒေသုံးသူထိခိုက်ဒဏ်ရာရသူအလွန်များလာတဲ့အတွက်ဆက်ပြီးမတိုက်နိုင်တော့ဘဲနဲ့တပ်ကိုပြန်ဆုတ်ဖို့ဆုံးဖြတ်လိုက်ရတယ်။ဗိုလ်မှူးကြီးမတ်တဝေါ်ရဲ့တပ်မကလည်းဝတိကန်ခန္ဓာနီးကိုရောက်တော့ဗိုလ်မှူးကြီးမတ်တဝေါ်ကအမှတ်28တန်းရင်းကတပ်ခွဲ6တပ်ကိုလက်ရပဲတောင်းပန်ဖြတ်ပြီးဘေးကနေပန်းဝိုက်တိုက်ခိုက်ဖို့ဆီလွတ်လိုက်တယ်။ပန်းဝိုက်တိုက်ခိုက်ဖို့သွားတဲ့အင်္ဂလိပ်တပ်ကခဏအကြာမှာမြန်မာတို့ရဲ့တနတ်နဲ့အမြောက်ကင်တက်တက်နဲ့တွေ့ဆုံလို့မြန်မာတပ်ရဲ့တက်တက်မဲမဲပြစ်ခတ်ခြင်းကိုခံရပါတယ်။အဲဒီလိုနှစ်ဖက်ပြင်းထန်စွာတိုက်ခိုက်နေတော့ရှေ့ကနေဦးဆောင်တိုက်ခိုက်နေတဲ့အင်္ဂလိပ်တပ်ကဗိုလ်ကြီးခွိုင်ကတော့ရင်မက်တဲ့လက်မှာတန်ရာတွေရရှိသွားခဲ့တယ်။ဗိုလ်မှူးကြီးမတ်တိုဝေါ်ကအမှတ်43ချီလင်တက်ရင်ကိုရှေ့ကိုတက်ပြီးတိုက်ခိုက်စီတော့မြန်မာတွေကလည်းကြံ့ကြံ့ခံပြီးခုခံကြတယ်။ပြင်းပြတဲ့နယ်ခုခံပြစ်ခတ်နေတဲ့မြန်မာတို့ရဲ့စခန်းကိုအင်္ဂလိပ်တို့ရဲ့ပွဲတိုင်းကျော်ဂရနေဒီယာတက်ခွဲကိုရှေ့ကိုတင်ပြီးတိုက်စီတော့ဗိုလ်ရေးစီးဦးဆောင်တဲ့ဂရနေဒီယာတက်ခွဲကမြန်မာတပ်နီးကိုရောက်တာနဲ့ဒီပြိုင်နဲ့မြန်မာတပ်ရဲ့မူတည်မူပေါက်တွေလိုဒရဂျန်ပြစ်ခတ်တာကိုခံရပြီးတော့နောက်ကိုပြန်ဆုတ်ရပါတယ်။အဲဒီလိုမြန်မာတပ်ရဲ့ပြင်းပြင်းထန်ထန်ခုခံတိုက်ခိုက်မှုကြောင့်ပဲတပ်မကဦးဆောင်တဲ့ဗိုလ်မှူးကြီးမတ်တိုဝေါ်ကဦးကောင်းကိုကြီးတင်လို့နေရာမှာပဲပွဲချင်းပြီးကြာဆုံးသွားရတယ်။ဗိုလ်မင်းနဲ့ဗိုလ်ရန်ကင်းဗိုလ်အဲဆေးတို့ကလည်းဒဏ်ရာတွေရရှိသွားကြပြီးဒဏ်ရာသူတွေကိုပြန်လည်သယ်ယူစင်မှာဗိုလ်ရန်ကင်းကရရှိတဲ့ဒဏ်ရာနဲ့ကွယ်လွန်သွားတယ်။အင်္ဂလိပ်တပ်တရားထိတ်လန့်စွာနဲ့ဝတိကန်ကပြန်လည်ဆုတ်ခွာလာတော့ဆယ်မိုင်လောက်အရောက်မှာမြန်မာမြင့်တပ်နဲ့ခြေလင်တပ်တွေကအင်္ဂလိပ်တပ်တွေစုခွာရလန်းတပတ်တစ်ချက်မှရှိတဲ့တစ်တော်တွေကနေပြီးတော့မှလိုက်ပြီးတိုက်ခိုက်တာကြောင့်မလို့အင်္ဂလိပ်တပ်ကအများအပြားကြာဆုံးသွားရတယ်။အင်္ဂလိပ်တွေရဲ့ခံမှန်းချက်အရဒီလိုလိုက်လာတိုက်ခိုက်တဲ့တပ်တွေမှာမြန်မာမြင့်တပ်ကအင်အား900လောက်ရှိမယ်လို့ဆိုပါတယ်။အင်္ဂလိပ်တပ်ဟာမြန်မာမြင့်တပ်ကအတင်းဖိလိုက်ပြီးတိုက်ခိုက်တာကိုခံခဲ့ရလို့ကြာဆုံးသွားတဲ့တပ်သားတွေရဲ့လောင်းတွေကိုတော့မှမကောက်ယူနိုင်ခဲ့ဘူး။နောက်ဆုံးပြည်မျိုးနဲ့ဂူမိုင်လောက်အကွာချောင်းတစ်ခုကိုရောက်မှပဲမြန်မာတပ်တွေလိုက်လာတိုက်ခိုက်ခြင်းမရှိတော့လို့တပ်ကိုခဏအနားယူတယ်။အဲ့ဒီနေရာကနေဆက်ပြီးဆုတ်ခွာလာတော့ပြည်မျိုးကညခွန်နိုင်ခွဲချိန်မှာပြန်လဲရောက်ရှိတယ်။မြန်မာတပ်ကိုရှုံးနေပြီးပြန်လဲဆုတ်ခွာလာခဲ့ရတဲ့ဗိုလ်မှူးကြီးမတ်တိုဝေါ်ဦးဆောင်ခွဲခဲ့တဲ့အင်္ဂလိပ်တပ်ရဲ့အဆုံးရှုံးကတော့ဗိုလ်မှူးကြီးမတ်တိုဝေါ်အပါအဝင်ကြာဆုံးသူအရာရှိက4ယောက်၊ကြာဆုံးတဲ့တပ်သား52ယောက်၊ဒဏ်ရာရတဲ့အရာရှိနဲ့တပ်သား123ယောက်၊ပျောက်ဆုံးတဲ့တပ်သား42ယောက်ဖြစ်တော့အခုတိုက်ပွဲကအင်္ဂလိပ်တပ်အတွက်အထိအနာဆုံးသောတိုက်ပွဲဖြစ်တယ်လို့ဆိုရမယ်။တိုက်ပွဲကလွန်ပြင်းထန်လာတဲ့အတွက်အင်္ဂလိပ်တပ်ကအကြာဆုံးများတယ်လို့မြန်မာတွေဘက်ကလည်းအကြာဆုံးများများရှိခဲ့တယ်။အင်္ဂလိပ်ဒီဘက်ကဗိုလ်မှူးကြီးမတ်တိုဝေါ်ကြာဆုံးသွားခဲ့ပြီးတော့မြန်မာတွေဘက်ကလည်းခေါင်းဆောင်ကြီးကဲချုပ်ကြာဆုံးခဲ့ရတယ်။အဲဒီတိုက်ပွဲနဲ့ပတ်သက်လို့အင်္ဂလိပ်ရဲ့ပေါင်းစုမှူးကြီးဗိုလ်ချုပ်ကင်ဘယ်က1825ခုနှစ်နိုဝင်ဘာလ17ရက်နေ့မှာအင်္ဂလိပ်အစိုးရရဲ့နိုင်ငံရေးနဲ့လုံခြုံရေးဌာနအတွင်းဝန်ဂျော့စင်တန်စီကိုစင်ကန်စာပေးပို့ခဲ့ပါတယ်။အဲဒီစင်ကန်စာမှာပါတဲ့အချက်အချို့ကကျွန်တော်ယခုလိုစာရေးသားဖော်ပြရတာကိုအလွန်ကိုမှစိတ်မကောင်းဖြစ်မိပါတယ်။ကျွန်တော်တို့အရေးကြီးတဲ့လှုပ်ဆောင်ချက်တစ်ခုကိုမျှော်လင့်ရည်မှန်းထားတဲ့အတိုင်းထိရောက်စွာအောင်မြင်စွာဆောင်ရွက်နိုင်ခြင်းမရှိခဲ့ပါဘူး။ဝတိကန်မှာတပ်ဆွဲနေတဲ့ရန်သူတွေကိုတိုက်ခိုက်ပြပြဖို့အတွက်ဗိုလ်မှူးကြီးမတ်တိုဝေါ်ဦးဆောင်တဲ့တပ်မနှစ်ခုကိုဝတိကန်ကိုဆေလွတ်ခဲ့ပါတယ်။တပ်ပွဲမှာအောင်မြင်တဲ့အတွက်ကျွန်တော်တို့ဝတိကန်ကနေဆုတ်ခွာခဲ့ရတယ်။အဲဒီတပ်ပွဲမှာရည်သွေးပြေးသွားလို့အရာရှိကောင်းတူဦးဖြစ်တဲ့တပ်မမူဗိုလ်မှူးကြီးမတ်တိုဝေါ်ကြာဆုံးခဲ့ရပြီးတော့မှရဲစွမ်းသတိရှိကြတဲ့အရာရှိနဲ့စစ်သည်အမြောက်အများကြာဆုံးခဲ့ရတော့ကျွန်တော်အနေနဲ့လွန်ကူမှစိတ်မကောင်းဖြစ်ရပါတယ်လို့ဖြစ်ပါတယ်။ဝတိကန်တပ်ပွဲဟာမြန်မာတွင်တိုက်ခိုက်ခဲ့ရတဲ့တပ်ပွဲတွေမှာအင်္ဂလိပ်ဒီအရှုံးကြီးရှုံးလို့အထင်အရှားဆုံးဖြစ်ခဲ့ရတဲ့တပ်ပွဲတစ်ပွဲလည်းဖြစ်ပါတယ်။အဲဒီတပ်ပွဲနဲ့ပတ်သက်လို့ကုန်းပေါင်ဆက်မဟာရာဇဝင်ကြီးဒုတိယတွဲမှာလည်းဒီလိုဖော်ပြခဲ့တယ်။ပြည်မျိုးထက်ဝတိကတပ်ကူ1189ခုနှစ်နတော်လအတွင်းစတင်ချီတဲ့တိုက်ခိုက်လာတာကြောင့်ဗိုလ်ချုပ်မှာအနေမျိုးနဲ့စော်ဘမျိုးစားတို့ကလည်းတပ်ပါဘူးရဲဘက်ပေါင်းတို့ကိုအပြင်းကွန်းညက်အုပ်ချုပ်ခုခံတိုက်ခိုက်စီတော့ရဲဘက်တော်တို့ဟာမစုံမနစ်ပြောင်းအမြောက်တနက်မိဘမိုးရွာတို့ပြစ်ခတ်တိုက်ခိုက်ကြတဲ့အခါမှာအင်္ဂလိပ်ဗိုလ်ကြီးခဲ့ပြည်သူ9ယောက်နဲ့တပ်ပါရဲမဲစစ်တီအပေါင်းတို့ပြောင်းအမြောက်တနက်ထိခိုက်သေးဆုံးကြတာကတရားခင်းတို့လိုမျိုးလူတွေအထက်တက်ရှိနေတယ်အဲဒီကအင်္ဂလိပ်ဘူရဲမဲစစ်တီအပေါင်းတို့ဟာတက်လုံးပြပြလို့ဆွေယုံမိသမျှဘူရဲမဲလက်နက်ကိုင်နဲ့ပြည်မျိုးကိုပြင်းဆုတ်ခွာထွက်ပြေးကြတယ်
အမြောက်ကြီးလုံးကြီး၅လုံးတနက်လက်နက်ကြီး300တုံပန်းကလာ50ကျော်ကြားလိုက်တာတွေကိုညီတော်ဗိုလ်မှူးမင်းသားစီကိုဆက်သားရတယ်။ဟိုရီမင်းဝီလ်ဆင်ကတော့အင်္ဂလိပ်တွေဝကြီးကန်တိုက်ပွဲမှာအခြားဆုံးများစွာနဲ့အရေးနိုင်ရလောက်မြန်မာတပ်တွေရဲ့ချေမှုန်းခြင်းကိုခံရခြင်းနဲ့အဓိကအကြောင်းကတော့မြန်မာတို့ရဲ့တိုက်ရင်အားနဲ့ပတ်သက်လို့တရေမရခဲ့တာကြောင့်ဖြစ်တယ်လို့သူ့ရဲ့မြန်မာစစ်ပွဲမှတ်တမ်းမှာဖော်ပြခဲ့ပါတယ်။သင်ပန်းကန်တဲ့တိုက်ပွဲ1825ခုနှစ်နိုဝင်ဘာလ16ရက်နေ့မှာဖြစ်ပွားခဲ့တဲ့ဝက်တီကန်တိုက်ပွဲမှာအောင်မြင်မှုမရဘဲနဲ့အရှုံးကြီးရှုံးခဲ့ရတော့အင်္ဂလိပ်တွေကဒေါ်လုံးခြောက်ခြားသွားခဲ့တယ်။ဒါကြောင့်မြန်မာတို့ရဲ့ဝင်ရောက်စီးနင်းခြင်းမခံရစေဖို့ပြည်မျိုးနဲ့ပတ်ဝန်းကျင်ဒေသတွေကိုအခိုင်အမာပြုပြီးတော့မှမြေကြုတ်တွေခံစစ်ခြင်းတွေတူတာမြန်မာတပ်တွေလာနိုင်တဲ့လမ်းကြောင်းတွေမှာအမြောက်တွေချထားတာအဲလိုကကွေးစီစဉ်တွေကိုလှုပ်ဆောင်ခဲ့ကြတယ်။အင်္ဂလိပ်တပ်ပေါင်းစုမူကြီးဗိုလ်ချုပ်ကမ်ဘယ်ကတော့ခံစစ်နေသားကိုစနစ်တကျစီစဉ်လှုပ်ဆောင်နေစဉ်တွင်မှာရန်ကုန်နဲ့လက်ဆက်တွေမပြတ်စေဖို့ဧရာဝတီမြကန်နှစ်ဖက်လမ်းကြောင်းမှာတပ်တွေကိုဆေးလုလှုပ်ရှားနေစီခဲ့တယ်။ဗိုလ်ချုပ်ကမ်ဘယ်ရွေးချက်ကပြည်မျိုးပတ်ဝန်းကျင်မှာရှိတဲ့မြန်မာစစ်ကြောင်းတွေကိုတိုက်ခိုက်ဖြိုခွင်းနိုင်ယူပြီးတဲ့နောက်အင်္ဂလိပ်တပ်တွေကဧရာဝတီမြကြောင်းအတိုင်းမြန်မာပြည်နန်းဆိုင်ရာမြို့တော်အင်းဝါကိုချီတက်ဖို့ဖြစ်ပါတယ်။ဗိုလ်ချုပ်ကမ်ဘယ်ကမြန်မာတွေနဲ့တိုက်ခိုက်ဖို့အတွက်ဈေးပြင်ဆင်မှုတွေကိုလည်းလှုပ်ဆောင်နေပြီးတော့အင်္ဂလိပ်တပ်ပေါင်းစုတွေအတွက်လိုအပ်တဲ့လူရင်းအားလက်နက်နဲ့ရိတ်ခါတွေကိုရန်ကုန်ဒေသကဒေယူဖြည့်တင်းပါတယ်။အဲဒီနောက်မှပြည်မျိုးစစ်နယ်မြေမှာရှိတဲ့မြန်မာတပ်တွေရဲ့စစ်ကြောင်းတွေကသူတို့အတွက်တိုက်ခွင့်အကောင်းဆုံးလို့ယုံကြည်တဲ့စစ်ကြောင်းတစ်ချောင်းကိုဝင်ရောက်တိုက်ခိုက်ဖို့စီစဉ်နေ။အဲဒါလိုစီစဉ်ရမှာဝက်တီကန်တိုက်ပွဲမှာမမျောလင့်မနဲ့အရှုံးကြီးရှုံးခဲ့ရဖို့မျိုးနောက်တစ်ချိန်မဖြစ်ရလေအောင်မိမိမှာရှိသမျှသောအင်အားနဲ့လက်နက်ကြီးတွေကိုစနစ်တကျစုစည်းပြီးရှုပ်အသိသိတဲ့စနီပရိယကိုအသုံးပြုတယ်။စစ်တိုက်ခိုက်ဖို့ရွေးချယ်ရမှာလဲအင်္ဂလိပ်စစ်တပ်တွေအတွက်အသင့်တော်ဆုံးဖြစ်တဲ့မြေပြင်ခြေနေနဲ့စီအခွင့်အလမ်းကောင်းမွန်တဲ့မြန်မာတို့ရဲ့အသင်မန်းခံတပ်ကိုရွေးချယ်ပြီးစတင်တိုက်ခိုက်ဖို့စီစဉ်မှုတွေလုပ်တယ်။အသင်မန်းခံတပ်ကတော့ဗိုလ်ချုပ်မာနေမျိုးဦးစီးတဲ့မြန်မာတပ်ရဲ့လက်ဝဲဘက်စစ်ကြောင်းဖြစ်ပါတယ်။ဗိုလ်ချုပ်မာနေမျိုးဦးစီးတဲ့လက်ဝဲဘက်စစ်ကြောင်းဖြစ်တဲ့သင်္ဘန်းခံတပ်ကိုတိုက်ခိုက်ချေမုန်းနိုင်ရင်ဝက်တီကန်တိုက်ပွဲမှာရှုံးခဲ့ရတဲ့အရှုံးအတွက်ပြန်ပြီးတော့လက်စားချေနိုင်တဲ့အောင်ပွဲဖြစ်မယ်လို့ဗိုလ်ချုပ်ကင်ဘဲကယူဆတယ်။အဲဒီလိုနဲ့1825ခုနှစ်ဒီဇင်ဘာ2ရက်နေ့မှာတော့ဗိုလ်ချုပ်ကင်ဘဲဦးဆောင်တဲ့အင်္ဂလိပ်တပ်တွေဟာနဝင်းချောင်းပေးမှာရှိတဲ့သင်္ဘန်းခံတပ်ကိုစစ်ကြောင်းကြီးတစ်ကြောင်းခွဲလို့ချီတက်တယ်။ပထမစစ်ကြောင်းကိုဗိုလ်မှူးချုပ်ကော်တွန်ဦးစီးလို့တပ်မတစ်ခုနဲ့သင်္ဘန်းရွာအရှိဘက်ကိုချီးစီးတယ်။ဗိုလ်မှူးချုပ်ကော်တွန်ရဲ့တပ်မတာဝန်ကတော့သင်္ဘန်းခံတပ်ကိုရှေ့တိတိကဝင်ရောက်တိုက်ခိုက်ဖို့ဖြစ်ပါတယ်။ဒုတိယစစ်ကြောင်းကိုတပ်ပေါင်းစုမှုဗိုလ်ချုပ်ကင်ဘက်ကိုယ်တိုင်ဦးဆောင်လို့နဝင်းချောင်းကိုဖြတ်ကျော်ပြီးနဝင်းချောင်းရဲ့လက်ရာဘက်ကသင်္ဘန်းခံတပ်နောက်ပိုင်းကိုဝင်ရောက်တိုက်ခိုက်ဖို့ချီတက်ပါတယ်။အင်္ဂလိပ်တွေရဲ့စစ်ကြောင်းတစ်ချောင်းကမြန်မာတို့ရဲ့သင်္ဘန်းခံတပ်ကိုရှေ့ဘက်နဲ့နောက်ဘက်တို့ကတပြိုင်တည်းတစ်ချိန်နဲ့တိုက်ခိုက်ဖို့ရည်ရွယ်တယ်။ဗိုလ်မှူးချုပ်ကော်တွန်ဦးဆောင်ချီတက်လာတဲ့တပ်ကသင်္ဘန်းစခန်းရဲ့ရှေ့ဘက်ခံတပ်စခန်းတစ်ခုဖြစ်တဲ့လင်းပင်ခံတပ်ငယ်ကိုရောက်တော့လင်းပင်ခံတပ်ငယ်ကိုတိုက်ခိုက်တဲ့အခါတပတ်နဲ့တပတ်ပြင်းထန်စွာတိုက်ပွဲဖြစ်ပွားပြီးစင်မင်းလာအကြမ်းမမြန်မာတပ်သားတွေခံတပ်ကိုဆုံးခွာသွားကြတယ်။တင်မန်းစခန်းရှိကိုရောက်ရင်ဗိုလ်မှူးချုပ်ကော်တွန်ရဲ့စစ်ကြောင်းကဒုဗိုလ်မှူးကြီးကော်တွန်ဦးစီးတဲ့တပ်တွေကတင်မန်းစခန်းကိုစတင်တိုက်ခိုက်တယ်။ခံတပ်နိုင်ရည်တွေကိုလည်းအမြောက်ကြီးတွေနဲ့ပြင်းပြင်းထန်ထန်ပစ်ခတ်တယ်။ဗိုလ်မှူးချုပ်ကော်တွန်ရဲ့တပ်တွေတင်မန်းခံတပ်ရဲ့ရှေ့ဘက်ကပစ်ခတ်တိုက်ခိုက်နေတဲ့အချိန်မှာဗိုလ်ချုပ်ကင်ဘက်ရဲ့တပ်တွေကတင်မန်းခံတပ်ရဲ့နောက်ဘက်ကိုရောက်ရှိနေပြီးဖြစ်တော့ခံတပ်ရှေ့ဘက်ကပြစ်ဒဏ်ကတ္တန်တွေကိုကြားရတာနဲ့ဗိုလ်ချုပ်ကင်ဘက်ရဲ့တပ်တွေလည်းတင်မန်းခံတပ်ရဲ့အနောက်ဘက်ကနေဝင်ရောက်တိုက်ခိုက်ပြီးတော့မှအမြောက်တွေနဲ့ပြင်းထန်စွာပစ်ခတ်ပါလေ။တင်မန်းခန္ဓာတွင်မှရှိတဲ့မြန်မာတပ်ကလည်းဗိုလ်ချုပ်မာနေမျိုးကိုယ်တိုင်ဦးစီးလို့ခံတပ်ကိုတိုက်ခိုက်လာတဲ့အင်္ဂလိပ်တပ်တွေကိုဇွဲနေပဲကြီးစွာနဲ့ရဲရဲဝံ့အသေးခံပြီးပြန်လည်တိုက်ခိုက်ပါလေ။တိုက်ပွဲကလွန်ပြင်းထန်လာတော့နှစ်ဘက်စလုံးကြာဆုံးများရတယ်။ခန္ဓာတွင်မှရှိတဲ့မြန်မာတပ်သားတွေကအမြောက်တွေစင်ပြောင်းတွေတနက်ဒူးလေးတွေထုတ်ထားတွေနဲ့တဲတဲမဲမဲခုခံတိုက်ခိုက်ကြတော့တင်မန်းခန္ဓာပတ်ဝန်းကျင်တစ်ခုလုံးကဘာပြတ်တယ်လို့အမြောက်တန်လူတန်မြင်းတန်စင်တန်တွေနဲ့စူးညံ့နေပါလေ။အင်္ဂလိပ်တွေကရှေ့ဘက်နဲ့နောက်ဘက်ညှက်ပြီးတော့မှခံတပ်ကိုအမြောက်တွေနဲ့ပြစ်ခတ်ခြင်းကြောင့်ခံတပ်နိုင်ငံတွေပြိုကျကျိုးပေါက်ကုန်တယ်။အဲဒီကျိုးပေါက်သွားတဲ့နေရာတွေကအင်္ဂလိပ်တပ်ကခံတပ်တွင်းကိုဝင်ရောက်တယ်။တပ်ပွဲကြေတနေ့လောက်ကြာလာတဲ့အထိအင်္ဂလိပ်နဲ့မြန်မာတို့ဟာအဲဒီတပ်ပွဲမှာဘယ်ဘက်ကအနိုင်ရမယ်လို့ခံမှန်းလို့မရနိုင်သေးဘူး။မြန်မာတပ်ကဗိုလ်ချုပ်မာနေမျိုးကအရင်တိုက်ပွဲမှာပေါင်မာထန်ရထားတဲ့အတွက်ကိုယ်တိုင်လက်မလျှောက်နိုင်မင်းနဲ့ထန်းစင်ကိုစီးပြီးသွားလာလို့ဦးစီးခွက်ခဲနေရတယ်။ထန်းစင်ဘုံကခံတပ်တနေရာနဲ့တနေရာကိုသွားလာရင်လက်ကထားကိုကင်လို့သူ့လက်အောက်ငယ်သားတွေကိုညွန်ချနေပါလေ။ဗိုလ်ချုပ်မာနေမျိုးရဲ့အနီးတစ်ဝိုက်မှာအင်္ဂလိပ်ဒီဘက်ကပြစ်ခတ်နေတဲ့အမြောက်နဲ့တနက်ကြီးစံတွေမူဒီမူပေါက်ပေါ်မှာကြားရောက်နေပြီမဲ့ဗိုလ်ချုပ်မာနေမျိုးကခေါင်းဆောင်ကောင်းပီသားစွာနင်းနေမှဂရုမစိုက်သူရဲ့စစ်တီတီကိုတလက်မမနောက်မဆုတ်ဘဲနဲ့အသက်ဆုံးတိုက်ပွဲဝင်ကြဖို့ဇာတိသေးဇာတိမှန်ပြည့်နဲ့အမိန့်ပေးညွှန်ကြားနေတယ်တိုက်ပွဲတွေဖြစ်ပြီးနှစ်နာရီလောက်ကြာလာတဲ့အချိန်မှာအင်္ဂလိပ်ဒီရဲ့မြေကြုတ်ပြူခံတပ်ပြက်အမြောက်တွေရဲ့အဆက်မပြတ်ထိမှန်ခြင်းခံရတော့ခံတပ်ရဲ့နိုင်ရန်တွေကြုတ်တွေကပြိုကျပျက်စီးလာပြီမဲ့ခံတပ်အတွင်းဘက်ကအဆက်မပြတ်ကြားရောက်နေတဲ့အမြောက်စံတွေကလည်းပေါက်ကွဲလီတော့ခန္ဓာတွင်းမှာရှိတဲ့မြန်မာစစ်သည်တွေထိခိုက်ဒဏ်ရာရတာတည်ဆုံးတာတွေများလာခဲ့တယ်။ခန္ဓာတွင်းမှာရှိတဲ့စစ်တမ်းရာတွေနဲ့အဆောက်အုံတွေကလည်းမီးလောင်နေပါလေ။ခန္ဓာတွင်းမှာရှိတဲ့စစ်တမ်းရာတွေအဆောက်အုံတွေမီးလောင်လို့အမြောက်စံဘုံစံတွေအဆက်မပြတ်ပေါက်ကွဲနေတော့
Seni mieni sedi di udi ya gu shang jaro. Kansen di dasi mani jenyan biro ma piu bhiye ka phe laare. Achen jara ne miya miyama daga cha sonduri ka lom miya la baare. Pajo ma ni miyoga di dae kwen ma mimiro shou ne mi sura gu tibi me. Golo yong shang ting chakwa dwa jima shi bhe ne. Kanta te ka ni taika yin ka atasun adi khan dwa re. Pumusto kraf ka tuye miyama sepwe sao ma miyama daya gong zang. Pajo ma ni miyoga batalu di lu jita po bhiya ge re. Temanga kare dae kwen ma pajo ma ni miyoga tuye sedi di u kanta ka ni so kwa jen. Nasu cuma biu benar. Siang itu jangan jangan tak kayu, sah tak tahu engah yang suan yang cakap sungai. Tuh ya desa asli deh, selai tahu galai. Bujau mana ni mula langgu desa tuan ni sih, jadi yang cakap sungai benar. Teman kan tahu engah itu tengah biri aje mah. Bujau mana ni mula langgu, tuh kan sahaja dulu. Tuh ya wangji asin, susu leju ne. Si bujau tuh ya ni mana, sebab saya sahaja ni ku, acah cakap sungai dia jama, tengah syazwa tuh siapa. Tapi bermus nak grafka. Teman kan tahu tak buat biasa di minggu ni ni pada biru le. Tuh ya sahaja mah biru susu macam tengah le. Bujau mana ni mula jadi ka, nampun cawmi masih de. Tapi mana calo ya cawmi sih, dua udah mah tersuai thale. Bujau mana ni mula sekarang di sini aga, bimyo ka tapi mana kiri kuah masih biru, dua udah kami maru ya teruskan gua pungguh thale. Tapi aku ni aku sahaja lewat abi, thari buri ya cijuan yang sahaja ni de. Bujau mana ni mula usir de, ia urim ya siapa kan, nampun cawm bangun jadi dah masih de. Sedih ya datang gua lewat aga, tapi mana kena dua masih sedih ya si thang langsir de. Di sedih dia, siang sedih dia pi jalan. Shansi Diria, Sipan Piajane, Jay, and Data Chacha, Takai Jabare. Shansovari, Menda, Nerida Maga, Sham Yudmi, Bumutongle, Pashibare. Simutanda Wayne, Tamuga, Lamasha Nilu, Tanzania, Yaga, Tanyago Tuabi, Tawego Uzanko Genio, Shansi Diria, Sidia Tachuanijare. Tadi Bamazone, Abinide, Sham Yudmi, Bumutong Yaru Jale, Atalu, Shandu Deme Kugan Jare. The Maganadrema, Sidori, Lenari Saunin, Pinibare. ไคมาตองเตเนี่ยคันตะอตวินมาเมียนตันลูตันนี่ก็พ้องล้วนนี่เดนามะซุซะดันเยวงวงคู่กันนี่เดสิทธิรอดิก็คันตะตวินกูวงยောက်ละเดยันตุรีกูอดีกันตักไข่จาเลยอตุตะบิอตัตยวยจี้ยินนี่บิเพ็ดเดชันซอบาจี้ดิก็เลยตรุเยยันตุรีกูตะลุกไกลูคู่กันตักไข่ยินอดีกันทวาจาละก็รอมิเม็ดเดสันนมูนาเวเพ็ดบาเลยแต่มันกันตะก็ชันเม็ดมาสิทธิรุซอควาลาบิณวนจังกูเป็ดกูจาเลยก็โพโจเกมเบยเสจองก็อเหมี่ยวดิก็ลูอเตวินกูซะไลเป็ดดอซอควาลาเลชันเม็ดม
မြန်မာပြည်စစ်ပွဲဆောင်မှာရေးသားဖော်ပြခဲ့တယ်။မြန်မာတပ်မတော်ရဲ့ရှမ်းမြို့သမီးစစ်ဗိုလ်ကြီးအနက်ကတရားတော်ရှမ်းမြို့သမီးစစ်ဗိုလ်ကြီးဟာတင်မန်းခန္ဓာကျဲအတွင်းကကျွမ်းကျင်တဲ့စစ်တီတော်တွေကိုဦးဆောင်ပြီးတဲ့နောက်မျက်စိဆုပ်ခွာလာတာကိုတွေ့မြင်ရကြောင်းအဲဒါလိုမျက်စိပြီးဆုပ်ခွာလာရင်ကခြောက်တစ်ခုကိုဖျက်ကူးကြောင်းအဲဒီခြောက်ရဲ့ခြားတစ်ဖက်မှာအခါခွေရနိုင်တဲ့တောအုပ်ဒေါ်ရန်တွေရှိကြောင်းခြောက်ကိုဖျက်ကူးစေတဲ့ဘက်ကန်းကိုမရောက်မီအဲဒီမျိုးသမီးစစ်ဗိုလ်ရဲ့ဦးကောင်းထက်မှာအင်္ဂလိပ်တွေပြစ်လိုက်တဲ့ကြီးစံတစ်ခုရုတ်တရက်ပေါက်ကွဲကြောင်းဒါကြောင့်ဒီမျိုးသမီးစစ်ဗိုလ်ကလေးကမြင်းပေါ်ကနေရေထဲကိုထိုးချသွားတာကိုမြင်တွေ့ရကြောင်းဖြစ်ပါတယ်။အင်္ဂလိပ်မြန်မာစစ်ပွဲအတွင်းအင်္ဂလိပ်တွေနဲ့တိုက်ခဲ့ရတဲ့ဒီတင်မန်းခံတဲ့တိုက်ပွဲမှာမြန်မာပြည်ဘက်ကဗိုလ်ချုပ်မာနေမျိုးမောင်မယ်စော်ပါနဲ့ရှမ်းမျိုးသမီးစစ်ဗိုလ်ကြီးအပါအဝင်စစ်သည်ပေါင်း300ကျော်မိမိနိုင်ငံအတွက်အသက်ပေးလူခဲ့ကြရတယ်။မင်းတို့ကနောင်နဲ့မြင်းကုန်းမြင်းခုံတိုင်းအကြီးတော်ဘုံမြန်မာတပိုင်းမှာထင်ရှားတဲ့ရန်နာဘုံမြို့တီနန်းဒီပြည်စမတန်ခါရနာတင်မင်းတို့မင်းဒီမင်းကမင်းကောင်းမင်းမြတ်ဖြစ်ပါတယ်။ပြည်သူများကိုရင်ဝယ်သားလိုသနာချစ်ခင်တော်မူပြီးမင်းကျင်တရား10ပါးနဲ့ညီအုပ်ချုပ်တော်မူတဲ့မင်းဖြစ်ပါတယ်။မင်းတို့မင်းကိုတောင်းချက်14ခုနဲ့မှဖွားမြင်တော်မူပြီးတော့ညီတော်ကအည်သိပြီးွားတဲ့ခန္ဓာမင်းသားဖြစ်ပါတယ်။မင်းတို့မင်းမတိုင်မီနောင်တော်ပကံမင်းနှတ်တက်ခဲ့ပြီးအဲ့ဒီမင်းရအပြော်ပါးကိုလုံကမလိုက်စားတဲ့မင်းညံ့တူဦးဖြစ်ပြီးတော့အပြော်ပါးတွေနဲ့သာချင်းကုန်ခဲ့တယ်။နိုင်ငံအုပ်ချုပ်ရေးကိုစိတ်ဝင်စားဘူး။ဒါကြောင့်မင်းအာနာကိုလဲသုံးစားလှုပ်လှူကြတဲ့ဝန်ကြီးမူမတ်တို့ကနိုင်ငံအုပ်ချုပ်ရေးကိုခိုင်လို့အာနာနဲ့ထိုင်တိုင်းခြေခဲ့ကြတယ်။နိုင်ငံတော်ထဲမှာမတရားမှုတွေများပြားလာတာကြောင့်ပြည်သူပြည်သားတွေမကြည်မနှက်ဖြစ်ကြပြီးမင်းတို့မင်းသားကိုသာအားထားမျှော်လင့်လာကြတယ်။မင်းတို့မင်းသားနဲ့ကလောင်မင်းသားတို့ရဲ့ခမဲတော်ကတာယာဝတီမင်းဖြစ်ပြီးတော့မေတော်ကတော့တောင်ဆောင်တော်မီဘုရားဖြစ်ပါတယ်။မင်းတို့မင်းသားဟာညီတော်ကနောင်မင်းသားရဲ့အကူအညီနဲ့နောင်တော်ပကံမင်းကိုနန်းချပြီးမင်းဖြစ်လာတဲ့အခါမှာတော့နိုင်ငံတော်အုပ်ချုပ်ရေးစီးပွားရေးနဲ့ဘာသာသာသနာရေးတွေကိုဦးစားပေးဆောင်ရွက်ခဲ့တယ်။စစ်ပွဲနဲ့ချင်းဖြစ်ပွားခဲ့တဲ့နေချက်အင်္ဂလိပ်နဲ့လည်းဆင်ပြေအောင်လိမ္မာပါနဲ့ဆွာနဲ့ဆက်ဆံခဲ့တယ်။ညီတော်ကနောင်မင်းသားကိုအင်ရှေ့ရနှင်းခဲ့တော့လေအလွန်အားထားခဲ့ရတယ်လို့ကနောင်မင်းသားကလည်းနိုင်ငံတော်ခင်မီဒုတိယအထွတ်ဆွမ်းဆွမ်းတမန်ကြိုးစားအားထုတ်ဆောင်ရွက်ခဲ့တယ်။ကနောင်မင်းသားကဘင်္ဂလားပြင်သစ်စတဲ့နိုင်ငံတွေကိုအင်္ဂလိပ်ပြင်သစ်စာပေနဲ့စမုလမှုပညာတွေသင်ယူဖို့ပညာတော်တွေနဲ့ဆီလွတ်ခဲ့ပါတယ်။နိုင်ငံတော်ခင်မီဒုတိယလာစီဖို့အထွတ်ရော်တွင်ဝန်ဦးဖိုးလိုင်နဲ့အရေးချင်းရှိသူတွေရဲ့အကြံဉာဏ်နဲ့အကူအညီတွေကိုယူလို့စီမံကိန်းချဆောင်ရွက်တယ်။ရန်နာဘုံနေပြီးတော့မှခင်မီလက်နက်စက်ရုံကိုတည်ဆောက်ခဲ့ပြီးတော့မှအနောက်ပြင်မှာအမြောက်လက်နက်စက်ရုံကိုအောင်မြင်စွာနဲ့တည်ဆောက်နိုင်ခဲ့တယ်။အဲ့ဒီဆက်ယုံကရန်သူအမြောက်အမျိုးမျိုးနဲ့အတူရှီမြို့ပွန်းကိုလည်းထုတ်လုပ်နိုင်ခဲ့တယ်။မင်းတို့မင်းကအားကိုယုံကြည်တော်မူတော့အမှုထမ်းတွေကိုသစ္စာတော်ပေးရမှာ။ငါအမှုတော်ကိုအစွမ်းရှိတဲ့လျောက်ထမ်း
Ngamu roga lain, Asia me mu rogo telu. Kanau menda gu desa samdi jabu, meno mugere. Tu ye daro regu le kanau menda sima anelu. Kanau menda itu ne semua mugu naayu zire. Menda juga Asia zai ku gemu amani yara gu, macine jabu. Pui macine bi jara ga. Eri menda ri saja ari miu yari gu tuaya kuene. Ni jangu mabi ra jam cipare. Eri tuaya kuene ni jangu mabi jinga. Menda ri awi yau ipongkan sama gu. Kanau menda ga suin lu cipare. Di menda ri ma Asia zai kanau menda gu macine su menda ga miengko menda ba. Mingguan minta kasih ayat janda ni, kamera minum minga, uyi doa kena minta aku elok aku bi, lubang kuni anin teraku macam ni aku, taja bongkar muku, amir eh jasin ni dia ni, minum minga mibya mian dulu, taro tu mibya lagi mian le, hari itu adik aku tina sakan ibu tu nawe pi bar le, mingguan minta aku uyi doa kena minta tina sakan doa mak ulai melulu labu, kamera minum minga taro adik aku, bayang pi amelu yang jinidu pi de, mingguan minta aku minum minga mibya lepas pi de, tangsho mibya aku pahmin ke bi, ni doa mingguan kena minta pi dulu. Jenaraga video kena mena ya temiru, tanjung mena mipi pare. Mingguan mena ga video kena mena ku laut jambu jansi labi, pilih dua jenis kabi kau ni ubung jansi ma, akar tau ma le. Di mena bingu si jenu pido, mimi video ku dah mahu, pilih naga kamera meno mingu rau, tapi rumah, naya le di jansi ga cima lono. Ubung jaga le beri terik pide dai, niya dagu caw ya dumu. Mingguan mena lusi dai, insi jen kena mena ku laut jambu, akar kau ni kau, si kau ku pilih pilih jane, dua cek pige le. Eri niga tau si ya caw sih caw. Ogulan ni yang ni. Menom ya, mahaloga marzin piama. Pali birga togu, cawat agya tembok kisah silu. Wenyi june itu, nemi bunga sanan ogu, siang ni balik. Karena menagaro jaylo do ni ma sile deji dua ma. Biar wenyi umo. Pakai wenyi uyang wiru ne itu, tada mera kisah ogu, temen suinu ni de. Ani cima sanan ogu ne kaya si ni de. Mingo menaya ogu ne ma. Mingo menaya naulai ngasai loga. Aje dah ngah cingu siang ni jale. Monte lah ne season hajarie atai. Tami hokong baku misu cepi de. Ani nama mingguan mena ruwa. Nalai di ne itu senar orang gua biu wenjar de. Mena ni nalu ga ni nala ba kaya piti hen beri esen biru ma wenjar apa piti de. Mingguan mena ga sih ga biu mingguan mena ga naga lahan biu lu. Mingguan mena naga le kerumbu ba piha lu allah de. Mingguan mena biu de naga mingguan mena ne tu nalai di ga thaku si kami biu le la jar de. Tapi nama nana wen dua ma biu le dong lori ga lu lu. Betul ma thaku kami wen gua mesi. Aku ram mingguan ni nala ne. Mingguan nalai dia, nana wenya dua engu. Tahu kau si kami cuma biar wenya jaro. Di mingguan engu permau zau tu lai duga, biar tahu wenji umum ma. Umum aku kan sulle. Umum aku terus nampi biar wenya duri ku mimi ame abu. Mingguan nalai tu ye dahaja TV, ni ame be, boleh jemii di semua le. Air rumah kena mena jauh labian o. Panen roda ugi engu. Siang tu lori bapa jalu allai do. Mingguan engu mila ya dekah kena mena ga lodo bagu biar de. Tapi mel lodo liga ada ame be. Mingguan be mampu di mila be. Kena mena ya cedol engu dahane kau de. Kanau mena leja dua ro, minggu ni mena jauh labi, kanau mena kanggup pelai bi, awal nama wilu orang a, nama minggu mena sih gubir bar eh. Lajau wni umang wni mumer cuh taja di TV, dah ya si jadu, pakai wni uyang wni, bapa wna umang luka lembang dua jar eh. Malam mena, biasa mena, segu mena luku ro, esye guruaji amelu sobi, lingko biru mata pelai de. Tapi wni ka sana luku taja ro, esye wmu, tada webu ne kemu luka usang miku kan jar eh. Tapi memang ini aja memang ada, alu ada kerja ada. Sebenarnya orang masih ni, baru zaman masih ni, minum minga, mak ayah mina ni tu nak baru ni, wimbing utara negeri. Wimbing yang malu, minum minga sah itu layar lagi. Minum minga tak boleh dalam Beijing kan tak ada, sudah sahaja boleh mabai jiba. Mabai jiko minum minga tiri, mabai jiko tiri ni, hei ngabai jiko, ngaku pusing. Alu mai beli mabai jika, minum minga minum minum sahaja, minum minga cibu pule. Air nak minum minga nak layu ka. Nenek aku amian dua jam balik. Lama, anak aku udah dua jam minggu tuir. Ani minggu aku minum minum biang sibi satu hari. Minggu minggu na minggu dekaga. Nenek aku ane yang kencing ane, gua yang nangke balik. Minggu ni nak ni nak lagi tu boleh ya. Sen nenek aku minum minggu matu ya lo. Udi dekaga dua minggu gua wenjar le. Ani nak jual jual dekaga ni, tidak ada gua wenbu jual jar le. Jual jual dekaga, nasi jual nenek aku makukan ane adua. Jual jual dekaga bawa, lalu aku simi dua jam bi. Lalu mah sini de, wenji uja u. Makui mula zaman ini terus ini mahatihah dunia, wujud acuh ku panzi lejar le. Tapi orang kalau tak ku dayi na biri na, takkan ni ku dayi mu jua zaman biasa. Tapi mereka takkan ni guru mah dayi najamu. Ali takkan ni sihir tak ku uzi ni duga ro makhiya menda ba. Takkan ni ku mah dayi na ro minggu menda cianto bi, kamera menom mensi ku sahaja jibu le. Saba cangya garo, taro ro bangla yo swama kane, pariro ensi mene semuta muru ku amya mabi. Seku kamera cama tak borang ku tilu badi, kamera biasa menom ye, cama do mubaro lupa ba le. Minggu mina ga kamera minum min, niang kamekan tu borat ilu lu, mire sah pi bar. Toto le minum min si ga dong biar lare sahgaro, ngaku siapa biu nelu pi bar. Air rumah miao dewe, bunga ma uzi de enci sen, kanau minya tegale,
အင်းအတရာ90နဲ့နမ်မြို့တော်လဲဝေဒကားကဝင်လာကြလို့တနတ်ဘုမဟာမင်းလာကောင်ရဲ့တာတာ30လုံးနဲ့ပေါင်းပြီးတော့မှလှော့တော်လီကားမှာတာဝန်ကျနေတဲ့မြင်ကွန်မင်းသားရဲ့လက်ရုံးတူဦးဖြစ်တဲ့စောကြီးဘုတက်ကိုတိုက်ပါလေစောကြီးဘုတက်မခံနိုင်ဘူးဆုတ်သွားပါလေကနောင်မင်းရဲ့တက်တို့ဆက်လက်ကြည့်တော့မြင်ကွန်မင်းသားတက်နဲ့တကားနီမှာတွေ့ကြပါလေမြင်ကွန်မင်းသားတက်ကမခင်မင်းသားဦးစီးတဲ့တက်နဲ့တိုက
တော့ပဲနဲ့ဆုပ်ရတော့တယ်။သို့တော်လည်းအလွယ်နဲ့အလျှော့မပေးကြသေးဘူး။ညအချိန်မှာနောက်တစ်ခါကဝင်လာကြတယ်။သို့တော်လည်းတပုံတက်တို့အင်အားမရှိတော့ဘူး။ဆူမိသွားပြီဖြစ်တဲ့မင်းတို့မင်းရဲ့တက်တွေလက်ချက်နဲ့တပုံတွေအကြဆုံးများပြီးညင်ကုန်းညီနောင်တို့အနားမျက်နှာမျက်စိကိုပြေးကြရတယ်။မျက်စိကိုရောက်တော့မျက်စိမှာရှိတဲ့မင်းတို့မင်းရဲ့ရင်ထဲဆက်ကြမိသည်မဟုတ်ကိုသိမ့်လို့မလွန်တိစုံပြေးကြတယ်။အဲ့လိုနဲ့မြင်ကုန်းမြင်ခုန်တိုင်းညီနောင်တို့ရဲ့ပုံကံမှုကအရင်နှင်းကြရပြီးအဲ့ဒီပုံကံမှုမှာမင်းတို့မင်းအလွန်အားကိုးအားထားပြုကြရတဲ့ညီတော်အင်ရှိဆန်ကနောင်မင်းသားကအကြဆုံးသွားကြရတယ်။ကနောင်မင်းသားအတွေ့အကြုံရေးကြတဲ့အပြင်အရေးချင်းပြေးသွားတော့မင်းတို့မင်းအတွက်သာမကနိုင်ငံတော်ရဲ့နိုင်ငံရေးဆွေကြီးခင်မီဒုတော်ကြီးအတွက်လည်းဒီမင်းသားကြာဆုံးသွားတဲ့အတွက်အလုံးကုန်မှနင့်နာကြရတယ်လို့ဆိုရမှာဖြစ်ပါတယ်။ယန္တနာဘုံရှင်တန်းမင်းတို့မင်းမကြမ်းမှနေချိန်မှာဖြစ်ပါတယ်။အထူးကြရင်တော့1240ဝါကောင်လကနေတော်တလင်းလာအတွင်းလို့ဆိုရလိမ့်မယ်။မင်းတို့မင်းရဲ့ကြမ်းမကြီးကတနေ့တစ်နေ့ယူရင်းလာတယ်။နိုင်ငံအုပ်ချုပ်ရေးပိုင်းဆိုင်ရာကိစ္စတွေကိုမင်းတို့မင်းဦးဆောင်မှုမပြုနိုင်တော့ဘူး။တလုံးတော်ပေါ်မှာသာလေယောင်စံနေတော်မူပြီးတော့မှတမားတော်ကြီးနဲ့စေဝါကုသမှုခံနေရပါတယ်။အဲ့ဒီလိုဖြစ်နေတော့မှနန်းရဆောင်မိဖုရားကြီးအထင်းမှာအလင်နှမ်းမိဖုရားဖြစ်တဲ့စင်ပြူမရှင်ကမိဖုရားကောင်းကြီးရဲ့အခွင့်အရေးကိုရရှိလို့ရွှေနန်းတော်ကြီးတစ်ခုလုံးကိုဩဇာညောင်းနေတယ်။နိုင်ငံအုပ်ချုပ်ရေးပိုင်းဆိုင်ရာကိစ္စတွေကိုလည်းစင်ပြူမရှင်ကတော့ဖာကြီးတော်မင်းတရားနဲ့နမ်မတော်မေနုတို့ကဖွားမြင်လာတဲ့တမိတော်ဖြစ်တယ်လို့မေတော်နမ်မတော်မေနုလိုပဲစိတ်မှန်ခတ်ထံပြီးထက်လဲထက်မြတ်ပါတယ်။မိဖုရားကောင်းကြီးနေရာကိုမျှော်မှန်းပြီးတော့မှရည်ရွယ်ချက်ကလည်းအလွန်ကြီးမားတယ်။ကင်းဝမင်းကြီးဦးကောင်းရွှေပြည်ဝန်ကြီးဦးဖိုးလိုင်တိုင်တာမင်းကြီးဦးဖိုးနဲ့လွှတ်တော်ဝန်ကြီးတွေအတွင်းဝန်တွေပေါ်မှာဩဇာရှိတယ်။မင်းတို့မင်းရဲ့ကျမ်းမာရေးကတနေ့တခြားသိုးတဲ့ဆိုးဝါးလာတယ်။သမားတော်ကြီးတွေကကြိုးစားကုသကြပြီမဲ့ထူးခြားမှုကရှိမလာခဲ့ဘူး။အဲဒီကမှစင်ပြူမရှင်ကမင်းတို့မင်းနဲ့ရွာဆောင်တော်မူရင်မင်းတို့မင်းနေရာကိုနမ်းမွေဆက်ခံနိုင်မဲ့မင်းသားတပါးကိုစဉ်းစားလာတယ်။မင်းတို့မင်းကလည်းနမ်းမွေဆက်ခံနိုင်မဲ့မင်းသားတွေကမနေမင်းသားတွေကလည်းအဲ့ဒီနေရာကိုမျှော်မှန်းနေကြတယ်။စင်ပြေမရှင်ကအကြံကြီးပါတယ်။မင်းတို့မင်းနမ်းမွေဆက်ခံမဲ့မင်းသားကိုရွေးရမှာ။သူ့အလိုကျသူ့ဩဇာညောင်းနိုင်မဲ့မင်းသားတစ်ပါးပါးကိုနန်းတင်ခြင်းနေတာ။ညောင်ရမ်းမင်းသားညောင်အုပ်မင်းသားမခရမင်းသား30မင်းသားတို့လိုမင်းသားတွေကိုတော့နန်းတင်မယ်ဆိုရင်ဖြစ်မှာမဟုတ်ဘူး။အဲ့ဒီမင်းသားတွေကထက်ထမြက်မြက်ရှိကြတယ်။အရေးချင်းကလည်းကိုယ်စီရှိကြတယ်။မိမိတို့လိုလားယုံကြည်သူတွေမဟုတ်ကြသလိုမိမိဩဇာကိုခံချမဲ့သူတွေလည်းမဟုတ်ဘူး။နမ်းမွေဖြစ်ဆက်ခံမှုစင်ပြေမရှင်မြင်ထားတာကလောင်းရှိမိဖုရားရဲ့သားတော်တိဘောမင်းသားတိဘောမင်းသားကအေးလေအေးတယ်စိတ်တဘောထားလေးနူးညံ့တယ်ဘာသာတရားကိုလည်းကိုင်းဆိုင်တယ်ပညာရေးမှာလည်းထူးကျွန်တော့မင်းတို့မင်းရဲ့အချစ်ဆုံးသားတော်တစ်ပါးလည်းဖြစ်တယ်တိဘောမင်းသားမိမိရဲ့သမီးတော်အလက်ဖြစ်တဲ့မြတော်မင်းသမီးစုဖျားလက်နဲ့လည်းချစ်ချွန်းဝင်းနေတယ်တိဘောမင်းသားသာနန်းရခဲ့ရင်မိမိကောမိမိရဲ့ဝန်ကြီးတွေပါနိုင်ငံတော်အုပ်ချုပ်ရေးဆိုင်ရာကိစ္စတွေကိုဦးဆောင်ချုပ်ကိုင်နိုင်လိမ့်မယ်လို့ရှုမြင်ပါတယ်ဒါကြောင့်မင်းတို့မင်းနဲ့ရွာဆန်တော်မူခဲ့ရင်နမ်းမွေဆက်ခံမဲ့မင်းသားကြီးနဲ့ပတ်သက်လို့ခင်ဗျမင်းကြီးဦးကောင်းရွှေပြည်ဝန်ကြီးဦးဖိုးလိုင်တိုင်တာမင်းကြီးဦးဖိုးတို့နဲ့ရှုပ်ဝက်တိုင်ပင်ပါတယ်။စင်ပြေမရှင်ကဒီနန်ထုံးစံတိုင်မဲ့ခမဲတော်နဲ့ရွာဆန်ရင်အင်ရှိဆန်ကဒီမွေနမ်းမွေကိုဆက်ခံကြရစမြေထုံးတန်းဆင်လာရှိခဲ့ပြီမဲ့အခုရွှေနန်းရှင်ဖျားကညီတော်အင်ရှိမင်းခနောင်မင်းသားကြီးမြင်ကုန်းစားလက်ချက်နဲ့ကံတော်ကုံလို့ခရေကဒီကနေ့တိုင်းအင်ရှိအရာရာကိုနှင်းအပ်ခံထားခြင်းမရှိသေးတော့နိုင်ငံတော်ရဲ့အနာဂတ်အတွက်အခက်အခဲကြီးတစ်ခုကိုရင်ဆိုင်နေကြရပြီဆိုတာစတင်မိတ်ဆူပါလေရွှေပြည်ဝန်ကြီးဦးဖိုးလိုင်ကအခုတိုင်းသာဘဝရှင်မင်းတရားကြီးနဲ့ရွာဆန်းသွားခဲ့ရင်မတင်မကျဖြစ်နေတဲ့ထီးမွေနမ်းမွေကိုသားတော်တွေကလက်ယုံအားကိုနဲ့စစ်ထိုးပြီးတော့မှချင်းချင်းလူနေမယ်ဆိုရင်တနိုင်ငံလုံးစစ်တလင်းဖြစ်ကုန်မှာဖြစ်တဲ့အကြောင်းအင်ရှိအရာရာနှင်းအတော်မူမယ်လို့မင်းတရားကြီးစီကိုအမိန်တော်ခံရမှာကလည်းမကြမ်းမာတော်မူနေစဉ်အခိုက်အတန့်ကမသိလျော်အောင်ဖြစ်နေပါကြောင်းတင်ပြတယ်အဲဒီကမှစင်ပြေမရှင်ကဝန်ကြီးတွေကိုပြပြတတမိန်ကြားတယ်ဒီကိစ္စကိုခက်ခဲတယ်ဆိုပြီးတော့မှညှဉ်းညူနေကြရင်ကိစ္စကပြီးနိုင်မှာမဟုတ်ဘူးအရေးကြုံလာပြီးဖြစ်တာကြောင့်နိုင်ငံတော်ရေးကိုကြည့်လို့ရဲရဲရင်ပြက်ပြက်ထထဆောင်ရွက်ဖို့ကစဉ်းစားတဲ့တယ်သို့မဟုတ်ရင်တော့နိုင်ငံတော်တော်ဝန်လုံးမီယုံတော့ပြီးတော့မှစစ်တလင်းကြီးဖြစ်တော့မှာကမလွဲဧကန်ဖြစ်တယ်တိုင်တာမင်းကြီးဦးဖူးကလည်းမှန်ပါတယ်ဆင်ပြေမရှင်မိန်တော်မူတဲ့အတိုင်းမိကိုမလောင်မီတားနိုင်ဖို့ကရေးကြီးလာတယ်ဒါကြောင့်ဘွားရှင်မင်းတရားကြီးတတ်တော်ထင်ရှားရှိနေစဉ်မှာအင်ရှိအရာဆက်ခံထိုက်သူမင်းသားတစ်ပါးကိုအလင်းမြတ်ရွေးချယ်ပြီးတော့မှအင်ရှိနှင်းကြမှာတင်တော်မယ်လို့တင်ပြဆွေးနွေးလာတယ်ကဲဝမင်းကြီးဦးကောင်းကတော့ဘွားရှင်ပြရမကျမ်းမာတော်မူခိုက်မှာအင်ရှိနှင်းရမယ်သားတော်ကိုညွန်ကြားတော်မူပါဆိုတဲ့စကားကိုဦးစွာလျှောက်ထားတန်တော်ဦးတင်တဲ့မာလေးလို့ဆွေးနွေးတော့
Aku lau cai nau ni bihilu, wira nak kanzan dia syadu media jigo, syaita tauman ni luar bihme pihdo bu. Cemaru minyi duga dah ten liam minda dar baba gu yui cehlu. Ensi ya gu sauni lai jasa lu, pihpi tada sekah gu mili de. Hari kama shubi wni ubu lenga. Kambia mina muzja gu ten liam lawar. Tudole minda dar baba gu yui cehyu, yasi jadi dai, kisah gu bimi mau ba. Cem minda ni gu maji mana pihlu, subu mu piu jali magu ceno mui mian maru syaita ni lo. Ani ye gu jodin senza tabi pihde, senju masinga. Tenor itu dia tabi bersuja ya, belu lawa mesuraku naranja. Di dalam tu lori ku kamera biar amine. Wira naro bersuja yang suvi acang biar kome. Sang orang itu suyong biar kacama. Amam tenane hewan panzi biro ma. Kita aje jodoh cuchu thalai. Langtoh mesuze mira lori ku suzi tenai kagwe thalai. Tenai liapali me. Ayi nama sunyasi biar netodamu ya taro ku pipi. Cemaru meniru itu baja sejengja yuice thale. Taro terbaba ku pipi. Ensi ia aneh lah cipta, akak kiri kan lumia cuma dua macam dulu main jahpa le. Kau main ni ugal garo sembilan macam main jahja gua senjara le. Eri nak, sanseng ia cepui malaya bene. Subuh macam tu le gua rasul dia ne. Umi yang panzi lu kita kena cecah utar ni ka. Akak dia cini ia tengah jahpa le. Tuh tau nak ija macam apa? Tuh ye jalan sama tengi. Ni ni ia macam teh malu show utar le. Sembilan macam apa? Dia kau mula le, ajau jauh pi siam le. Agu cima ye cila gua dah. Uzwa busy yang sangat jam eh. Nampak pun mereka kisah gulai cingka kah sompi alim eh. Menjadi orang ini yaku biudin yang kisah gulai mana ini jahsi cima. Sains yang ini sains ni jauh mereka suyin. Menarik mian biaku suhu jadi pemilih kah kali melu mendo mulai bi show time mugu song tali pare. Nampak ni maru swinan oga korau bunia menarik ino gua tayar cabi. Kamera biaku wira nata dal labu. Taro ni gua tuiru mungkin itu korau silu jauh ten show jare. Menarik ialah kamera bapa wanita biasa luar biasa jaro. Acuh yang nengah tak kopi, akorau wanita lepa dua jari. Tapi mereka kamera lelian ni ramu ya. Nenang tu juga melayu mima. Menarik ya, nenang sah tu ye panci jengu kalah jari. Ani menarik ya, makaya menda, tungsi menda, ngarai neng menda, mai menda, pele menda, senang menda, main tu menda, suigu menda, tawnyu menda, mulai menda, kata menda, tiba menda, takura menda, hundu menda, mai pi menda. Ensi mienya daro, thn mien mienda ni, malu mienda ru pi jari. Ari mienda ni ku family leh jari mien. Lumia dua jari mienda ni baga si bari. Ari mienda ni baga ro, nyam mienda ni, nyam o mienda ru pi jari. Lumia dua raga ro, di mienda ni baga meru pi de, miao shui mi biaga. Sebi macam ni wanji de, shuwa jansi ku tisi dua kelu pi bari. Meru pi de miao shui mi biaga, daro ni ku tri bilai de atu jamulu. Mienda ni baga, akorosi aku mat dua jari ni, shantai ni jaro lumia dua kelu pi de lu, suwa mama. Menarik ku pensi lade niya ka, thau niya lize ku ni, todan ni labi jo siya ni maafya baare. Ayo menarik ku pensi mi biri na, sebi macam ka wanji ni jebo siwe piulo baare. Ayo siwe ma bawa suinu jare wanji ni ka, kemo meni, shwebi meni, tanda meni, tangkwe meni, kampa meni ni jinan jang meni lupi jare. Suinu jare kisa karo, pami jare menarik ku longjone ni yama tenteng thabu ni, pensi yama nyawya menarik nyawo menarik pamlare ajiba. Nyawya menarik nyawo menarik ni nalu trabi dua jabi ro, Ingat dah, ya si wanita itu kuwen tua jaga mulai, tisi tua jaga. Tapi nama ni kan, mana baku? Ingat dah, ya si kan lakukan cara ku, macam mana nak pilih rumah? Di mana ada buku jeng, tan wanita lagi pan ame, macam mana dia bula? Alu mula kambing ni kan, tan wanita lagi lu pan ni, mana baku tu buku curu down ni? Tapi macam ya si kan, teruk aku wanita jadu pilih dia tu, mana ada tu mau beli mulu biar ni? Adik kami tanya nama ni kan le, ingat dah, ngah tan bibi mana ibu? Turuman dengan kisah guru insya Allah. Di mana engkau bayi mahuk, mama bayi mimpi de. Terus aku lalu insya Allah ini, mama bayi ni tega kaum bapa ni, biar doang lama tak melu sura. Kau mesti kau. Cepatlah doa aku sih tak kau malai me. Aku kata terus aku cepat, lantai agak asam dan dalun dia jauh. Cepatlah terus lima ne, pound ini sah sendiri aku. Three biu de ne lu. Senau senje 19 biu ro, tanah mesti kau. Cepatlah terus sih, lantai ne jadi cincang kau ni ada. Siapa sih aku, macam mana sura? Sembilan macam apa? Di kereta aku tak jauh, aku ayeh cini raga. Pami dalam menara aku orang sahun emas halu mampir. Di tempat bumi langsung sejajar me, cerai do. Mesu memilih cawut cawut sanggu. Amnya buja buda ayeh cini lu sulai bi. Wanji dia tu bantu nyimu gua jauh lu. Pami dia menara alungu, nece me cerai do gu terus ibarai. Hari ni nyawu aci maro, ensi menara ba ane ye ne benda bi. Mana dah nu zama sembilan macam ne wanji lu, siwe time menjar le. Sembilan macam apa? Siapa yang menarik dia?
Midi menago enshi nian, ten mi ten chango, mini do sejia shi di mia, ten biaja ba, lo mesuro, kyo mini ga. Akei menada babago yeche jare kama, midui a mene enshi nili, ten mi suragule, senza chasi rulu, ten biavale. Simpi mashinga. Ti yi mabuane, enshi loya me menago da uza yuja, mini do lotogale, enshi mamiawa. Shinazi mea a meno neta enshi yago loya jama da pietelu, sakau piapare. Kyo mini ga. Shuja mezui, taro ji dega, shuita pare. Taro jiri soin le makia menda, tonze menaji and yam menaji, menda dombaruga to babagu, juija wu shiva elu suro, semi machin a diamond cantare, semi machin a sanane a chani, dindami niga, timenaji diga, a swantari guziro shijare, seta dile tamiajare, a yi chene pizum javare, time metrodo wunjidi boma, poache mendia jilu, dinabe me sunujin bureau mamabu, menze mema bienta biroma, margogo coma, mamche delu sure. Tangwe Minjiga Dinamini at Dimbiago Sinza Nibima, two at Timijago Dilu Dimbiare. Never did a Mendala Mendangari Demapi, Nangango Ocho never Mendari Gumatunai. Juija Meso and Nano Mendari Regada, Juicha Matele me. Kamba Minjiga let Tangwe Minji at Dimbiago Talk and Lilu, Mamare. Namu Tai to go Jume Subaga, Mendari go cheesing a letter, Sinza Jazi Jemare. Taro Jidi Guru Bibbe Bitalu, Pina Mematema. Kyo Minjiga, Asia Niame Kisaga. A chami mija wash and mediaji kurorame, a sombia kakero mulagere, kesa jiti a pieto. Choto womeno de riga, lelegune sombia bi, piena and jame, kesa motaga, mamare. Time a yero jiga nini bi surale, alunga adibe. Ado de kesa go, don't attack, can't attack, a piena is on taro de babago, a chamas wejaro bene, vija zijin elu, a jambitin biare. Erika matina miniga. Kay, Kamaro jodu de gajodi and mawi quem a sombia nine dimpi. A shin semi machine, a lurago, shouting jijame, so in temple me. Alasro came on Minjigale. Mambide, a shin namaroga, a luro thing I will let Nyombiara Mubama, Tonom Yuruga, Wangum Biroma, Ni Nine Senza Songyabu, Rebujali Melu shouting eh. Arika must imagine Mibiaga. Chamaga, say Tanchan, I meant out of Baguro, Mientare. Time a miniri attending with a Bumulile, Topo Tempiajai, Bulu Kamalime. Alomeno, when Jidi Alunga. A shin namaro Mibiaji, Meno Mubide Akamada. A down jugu, 19, we ban him up chiparebia. Then you didn't know any shall like jarry. Arika must imagine me biaga, do ye a little a deal in topolare. Chamaja go be wire in pit, say the boga nunyane, lane, lay mare. Chamaro mini donele, nanga ocho de abima. Time never been say santadu, the boat to do pianine, mendang it about the bochani mide. Eri mendang egaro, tibo mendaglibe. Semimagine me biaya santa lugu di jaro, time dam in yiga lulu. Chenai wunji aloha. Sembi ma shen mi biasi ga. Mamyole mate matare zgago chala yare atwe. Aanteng gong chale. Kemo meni ga. Ti bom me naagli ga. Saite nunyan te imuidu pye paare. Sabi jangang ule. Pete ke tomongu agun saunai du pye te. Tapi me tato ga nasa yata shi diro. Ngeyo ro mulon la paare bia. Adilu wibandalu shibi wunji ga le. Nano jimian shi yane cho lom biro. Ti bom me naagli gu tine ya ya lwe la ye. Ashwe ro ga ngay di la ro. Nangaja Tiny Baruga, you the Liza Machi Magole, so in Yabare Pialu, talk and weebane. Kemo Minjiga Salabido. She be when you didn't Yajaga Mane. Akuga Engladiga, Chanomuria Yachigo Chini. Boaja Mendiaji, she let her doma, and I imagine the Lu Nata need the law. Not as she nantati a Kayawi. Nanganago attain when Ludoma, Malue Igema. Aro Bona Yone, the good that she do, Makia Menaji, Tose Menaji. Now, young Mendaji Lulu, Tadibla, Agu Laute, Mendaji Mugu, Yuja Sakan Zima, then your lame little Boshi Barelu, shout him money. Send you mashing up. Tigiza would have to be Mabuva Mane Ugaunye. Taken so in Sitae, Shembi and Gura and Sijin to tire a Kima Mahodora. Taja at the Jirangera, Tadibala Shida Mashida, Yimaji Babu. A Yijiraga Lena and Yalunia Kambune, Seaman could get to Juga and Durigada, a chocha Pia Mama. Araja di Bomina would name with Sakandu, and she ya tabi the now. Nayano Ochomugo joining me Bogumia Pijare, Ugaunu Ubu Lainu, Upuru Miniuga, then Dodolo also see Mandajaraba. Elo did it in the main Subiano, came with Miniga. Amino Shiri and I, the woman Nago Nalia Tabi, Lodojiga and Nare Baliman Sanine, Juga and Tome Sui, Sonom Yuneta Labare, Pianazia Shijama. Toya Ridigesago, Janet Daroji Daro Ladiga, Peninema, Chineta Mamahude to it, changing Sensara Musia Kisati, Shila Yamarebia. I looked and shouted. Semi Maja Mibiaga, Mimi Alura Uda Shito Sumailare. Tigisaga Lugubare, Minariga Akuga, Jamaru Latema, Jauni Mimala.
သူတို့တွေကိုစိတ်ချရတော့တဲ့အချိန်ရောက်မှသာလွတ်လိုက်မယ်ဆိုရင်ပြီးစီးနေမှာလေကင်းဝမင်းကြီးကရွှေပြည်မင်းကြီးရဲ့မျက်နှာကိုလှမ်းကြည့်လိုက်တယ်ရွှေပြည်ဝမင်းကြီးကငြိမ့်နေတယ်ကင်းဝမင်းကြီးကရှေးရီကိုတွေးလို့ဘဝင်မကျနိုင်အောင်ဖြစ်နေရတယ်ဒီလိုသာဆိုရင်ဘဝရှင်မင်းတရားကြီးရဲ့သားတော်လူချင်းအတူတူကျွန်တော်မျိုးတို့ကတရားမဲ့ပြုခြင်းဟာရောက်နေမလားဆိုတာကလည်းမြင်မိပါတယ်အဲ့လိုလျှောက်တော့တစ်ချိန်လုံးနားထောင်နေတဲ့တိုင်သားမင်းကြီးကကင်းဝမင်းကြီးကိုမကြည်မနှက်ဟန်နဲ့ချိန်ဝါလိုက်ပါတော့တယ်ကဲချိန်ကမရှိတော့ဘူးစကားကိုမဆုံးနိုင်အောင်ရှင်းနေကြရင်ကိစ္စကပြီးတော့မှမဟုတ်ဘူးအဲ့တော့ရှင်းလင်းအောင်ပဲပြောမယ်တိဘောမဲသားကိုအင်ရှင်းနေမှုသဘောမတူတဲ့သူတွေဒီညမှာပဲဦးကောင်းထားခဲ့ကိုကြီးပြန်ကြတိုင်နာမင်းကြီးကချိန်ဝါလိုက်တော့ခင်းဝမင်းကြီးနဲ့ဝန်ကြီးတွေဟာရှေ့ဆက်ပြီးရှောက်ထင်းမှုမဖြစ်နိုင်အောင်ဖြစ်ရတယ်တိုင်နာမင်းကြီးရဲ့နောက်ပါမှာကလည်းတိုင်တားလက်နက်ကင်တွေကရှိနေကြတယ်နောက်ဆုံးစင်ပြူမရှင်အလူကြတာအစော်ပြေးလျှော့ကြရပါတော့တယ်အဲ့ဒီလိုနဲ့စင်ပြူမရှင်ကအင်ရှင်းနေရေးကိစ္စကိုဝန်ကြီးတွေနဲ့ဆွေးနွေးတယ်တကယ်တမ်းကအင်ရှိဇန်ခန့်တဲ့အမိန့်တော်ကိုဘုရင်ရဲ့အမိန့်တော်နဲ့သာထုတ်ပြန်ကြီးညာရမှာဖြစ်ပေမဲ့မမတော်မူနေတဲ့အတွက်တလုံးတော်ထက်မှာရဲရဲမြသာရှိနေတဲ့ဘုရင်စီကိုအမိန့်တော်ခံရမှာကလွယ်ကူတဲ့ကိစ္စမဟုတ်အခုကိစ္စကြောင့်စိတ်တော်မချမ်းမသာဖြစ်ပြီးယောဂါတော်ချင်းဒီတိုးပြီးဆိုးလာမှာကိုလည်းအားလုံးကစိုးရိမ်နေကြတယ်။အင်ရှိနှင်းရဲ့ဤကိစ္စကလည်းအလင်းစလိုလုံးမှာဖြစ်တော့မယ်။ဒါကြောင့်မယ်ဆင်ပြေမရှင်ရဲ့ဦးဆောင်စီစဉ်မှုနဲ့မင်းတို့မင်းရဲ့အမိန့်တော်လို့ဆိုပြီးနောက်တစ်နေ့ဖြစ်တဲ့1140ခုနှစ်ဒေါ်သလင်းလာပြီကျော်ကိုရဲ့နေ့မှာအေဂျီဇန်အနေနဲ့အမိန့်တော်ထွက်ပေါ်လာပါတယ်။အဲ့ဒီအမိန့်တော်ထွက်ပေါ်လာတဲ့အခါဘုရင်ရဲ့မိဖုရားတွေနဲ့ဆွေတော်မျိုးတော်တွေသာမကရန်နာဘုံနေပြီးတော့မှရှိတဲ့ပြည်သူလူထုအပေါင်းကအံ့ဩကုန်ကြရတယ်။နိုင်ငံတော်ကိုဦးဆောင်နေတဲ့မင်းသားကြီးတွေရှိပါရဲ့နဲ့သူတို့ကိုအင်ရှိမနှင်းမဲနဲ့ဒီဘောမင်းသားငယ်ကူမှအင်ရှိနှင်းအပ်လိုက်တဲ့အတွက်မယုံနိုင်အောင်ဖြစ်နေကြတယ်။ပုံပြီးမယုံကြည်တာကမင်းတို့မင်းရဲ့မိဖုရားတွေဖြစ်ကြတယ်။ဒီအင်ရှိနှင်းအမိန့်ကဘလုံနီးနဲ့မှဘုရားရှင်မင်းတရားကြီးအမိန့်တော်အစ်စ်မဟုတ်နိုင်ဘဝရှင်မင်းတရားကြီးကသားတော်ကြီးတွေအပေါ်မှာအခုလိုတရားမပြုမှမဟုတ်ဘူးဒီအမိန့်တော်ကအစဉ်ပြုမရှင်နဲ့အပေါင်းပါဝင်ကြီးတွေအမိန့်တော်သာဖြစ်ရမယ်လို့တတိကျတွေးကြတယ်အဲဒီလိုအင်ရှင်နင်းနဲ့အမိန့်တော်ထွက်ပေါ်လာတာနဲ့တပြိုင်နက်တည်းမှာအပြင်းမကြံနေသေးတဲ့မင်းတို့မင်းရဲ့သားတော်တူတော်မြေတော်မင်းသားငယ်တွေနဲ့ဆွေတော်မျိုးတော်အချို့ကလည်းထပ်မံဖန်ဆီးပြီးအချင်းချခံကြရပြန်တယ်မင်းတို့မင်းရဲ့မိဖုရားတွေကလည်းဒီကိစ္စအလုံးဟာစဉ်ပြုမရှင်လက်ချက်မှန်အတက်သိကြပြီးတော့မှမချေနှံ့အောင်ဖြစ်နေကြတယ်မင်းတို့မင်းတရားကြီးအသေးအသေးမမတော်မူနေစဉ်လွတ်တော်ဝင်ကြီးတွေနဲ့ပေါင်းလို့မိမိအလိုပြေဖို့မတရားသဖြင့်စီမံလှုပ်ဆောင်ခြင်းသာဖြစ်တာကိုနားလည်နေကြတယ်။ငါတို့ရဲ့သားတော်ကြီးတွေကိုလက်ဦးအောင်ချုံအောင်ဖမ်းဆီးလိုက်ပြီးမှသူသမီးနဲ့ရင်ငန်နေတဲ့တီဘောကိုအင်ရှင်းနှင်းတာကသူဖြစ်ချင်တာကိုတရားမဲ့လှုပ်လိုက်တာပဲဖြစ်တယ်။ဒီကိစ္စကိုဘွားရှင်မင်းတရားကြီးလည်းသိမှာမဟုတ်ဘူး။ဘာပဲဖြစ်နေနေမင်းတရားနဲ့ငါတို့ကိုတွေ့ခွင့်မရအောင်သူ့လုထားလည်းပဲငါတို့ကအသက်ပဲသိသည်။ငါတို့လင်မင်းတရားနဲ့တွေ့ခွင့်ရအောင်လှုပ်ပြီးတော့ဒီကိစ္စကိုမင်းတရားသိအောင်ရှောက်ချမှာဖြစ်တော့မယ်။မိဖုရားတွေကကြည်လဲမကြည်နဲ့နိုင်ဒေါသအမျက်လဲထွက်နေကြတဲ့လက်မန်းတိုက်စားခပ်ပန်းမိဖုရားခொနရွာမိဖုရားမြောက်ရွှေရေးဆောင်မိဖုရားတို့ကမင်းတို့မဲလဲလျောင်းတော်မူရာမှန်နန်းတော်ဆောင်ကိုထွက်လာကြတယ်မှန်နန်းတော်ဆောင်အဝင်တကားကိုရောက်တော့မိဖုရားတွေကအဆောင်တွေကိုတကားဖွင့်ပေးဖို့တောင်းဆိုကြတယ်အဆောင်တွေကအထက်အမင်းရဝင်ဝင်ပေးဖို့မဖြစ်နိုင်ကြောင်းတင်လျှောက်ကြတယ်အဲဒီကခொနရွာမိဖုရားကငါတို့လင်ငါတို့ဝင်ကြည့်တဲ့ကိစ္စမှာအထက်အမင်းနဲ့ဘာဆိုင်သလုံးလို့မိန့်တော်မူသလိုမြောက်ရွှေရေးဆောင်မိဖုရားကလည်းကိုယ်လင်မမာတာကိုဝင်ကြည့်လို့မှမရတော့ဘူးလားဖဲကြစမ်းအဲ့လိုဆိုပြီးတကားကိုဖွင့်ဖို့ရှိတိုးတယ်အဆောင်တွေကလည်းဒီခံတော်မူပါဆံပြမရှင်မိဖုရားကြီးအမိန်ကိုခံယူပြီးမှသာသဘောရှိဝင်တော်မူကြပါဗျာလို့တင်လျှောက်ပြန်တော့မိဖုရားတွေကဒေါသအမျက်ထွက်လာရပြီးငါတို့လင်မမာနေတာငါတို့သွားကြည့်ရမယ့်အရေးမှာဘယ်သူအမိန်ကိုတို့ကခံယူနေရအောင်မှာတော့အဲ့လိုဆိုပြီးအဆောင်တွေကိုတွန်းဖယ်လို့တကားကိုအတင်းဖွင့်ကြတော့အဆောင်တွေကဘလို့မှတားဆီးဖို့မဝန်ကြတော့ပဲကြည်လူသာနေကြတော့တယ်မှန်နန်းဆောင်လင်းကိုရောက်သွားပြီးအတန်ငယ်တတန်ရှိတဲ့မိဖုရားကြီးကိုသလုံးတော်ပေါ်မှာတွေ့ကြတော့ကဲတော်မူပါဗျာဖះကျမတို့အလုံးဒုက္ခတွေရောက်ကုန်ကြပြီဗျာအဲဒီလိုငိုယိုတင်လျှောက်ကြတယ်အချောင်းကိုမသိတဲ့မင်းတရားကအံ့ဩတော်မူသွားရပြီးဖြစ်ပြပုံချောင်းကိုမေးတော့ဖះကျမတို့ရဲ့သားတော်များကိုဖမ်းဆီးချုပ်နှောင်ပြီးဒီဘောမင်းသားငယ်ကိုအင်ရှင်းနှင်းလို့မတရားပြုမူနေပါသဖြင့်ကယ်တော်မူပါဗျာလို့တင်လျှောက်ကြတယ်မင်းတို့မင်းတရားကအချောင်းဆုံးသိရတဲ့အခါစိတ်တော်မကောင်းဖြစ်ရတယ်လို့ဘသူလက်ချက်ဆိုတာကိုလည်းတွေးမိသွားတယ်ဒါကြောင့်ဝန်ကြီးတွေနဲ့ဆင်မြမရှင်မိဖုရားကိုရှေ့တော်ကိုချက်ချင်းဝင်ရောက်ခါစားစီပြီးအချောင်းဆုံးကိုတင်လျှောက်စီတယ်ငါမမတော်မူုံရှိသေးတယ်ငါမသိသေးငါရှိစင်မှာပင်ရက်ဆက်ကြီးခွဲစရာတွေဖြစ်ကုန်ကြပါလားမောင်ကောင်းတို့ဘလို့စီမံလိုက်ကြတာတော့ကင်းဝမင်းကြီးဦးကောင်းကအရှင်မမတော်မူနေစဉ်အတွင်းမှာတိုင်းနိုင်ငံအေဂျင်ကြီးအတွက်အရှင်ကိုစားကျွန်တော်မျိုးတို့ကမလွဲတာမရှောင်တာ၍ကျန်းဆောင်ရခြင်းသာဖြစ်ချောင်းပါဗျာလို့တင်လျှောက်တယ်ဆင်မြမရှင်မိဖုရားကလည်းမိဖုရားတွေဘက်ကိုလှည့်လို့ညီမတော်တို့ကလည်းမိမိတို့သားတော်များအရေးကိစ္စဖြစ်၍စိုးရိမ်ပူပန်တော်မူကြမှာပါဒါပေမဲ့သားတော်တွေကများတော့မကြည်မနှက်ဖြစ်ကြပြီးစူပူတောင်းကျမ်းတာမျိုးတွေပေါပေါက်လာရင်ရှင်နှန်းရှင်ဖုရားမမတော်မူနေစဉ်မှာမဖြစ်တဲ့နာဖြစ်မာတွေဆွင့်ရတဲ့အတွက်ဘားတော်တွေကိုခဏမြသာထင်းသိမ်းလိုက်ရခြင်းသာဖြစ်ပါတယ်မပူကြပါနဲ့လို့ဆိုတယ်မင်းတို့မိတရားက
တလောက်နဲ့ဒီအေးမအေးနိုင်တော့ကြောင်းကိုစဉ်းစားတော့မူမိတယ်လို့သာတော်ကြီးရဲ့ရှိအေးကိုလည်းစိတ်မအေးနိုင်အောင်ဖျားတဲ့အတွက်ချက်ချင်းပဲအမိန့်တော်၃ရောက်ကိုထုတ်ပြန်တော်မူတယ်။ပထမမိန့်တော်ကခြေတိုက်တော်မှာဖန်ဆီးထားတဲ့သာတော်တူတော်မြေတော်တွေကိုယခုအမြန်လွှတ်ရမယ်ဆိုတဲ့အမိန့်တော်။ဒုတိယမိန့်တော်ကသာတော်30မင်းသားကြီးကိုအထက်ချင်းတွင်ခရိုင်ဘရင်ခံဖြစ်၎င်းသာတော်မက္ခရမင်းသားကြီးကိုတောင်တွင်ကြီးခရိုင်ဘရင်ခံဖြစ်၎င်းသာတော်ညောင်ရဲမင်းသားကြီးကိုအောင်မြင့်စင်ခရိုင်ဘရင်ခံဖြစ်၎င်းခံတော်မူခြင်းမှာတတိယမိန့်တော်ကတော့ဘင်္ဂခန့်အချင်းခံရတဲ့သားတော်ကြီးများအနေနဲ့သူတို့ရဲ့ချင်းရတော်ညီတော်ညီမတော်သားတော်သမီးတော်တွေနဲ့အချွေအန်တွေကိုခေါ်ဆောင်လို့ဒီကနေ့ပဲသွားကြဖို့ဖြစ်ပါတယ်။အဲ့ဒီမိန်တော်ကြောင့်အချင်းကြခံထားတဲ့မင်းသားတွေရဲ့မေတော်မိဖုရားတွေကဝမ်းမြောက်ဝမ်းသာဖြစ်ကြရတယ်။သို့တော်လည်းမိဖုရားတွေဟာစင်မြမရှင်နောက်ထပ်လှုပ်ဆောင်မဲ့အချမ်းစီကိုမေးစားမိကြဘူး။စင်မြမရှင်ကအချင်းကြခံမင်းသားတွေကိုခြေထောက်တော်ချုပ်ကလွတ်စေပြီးမြောက်ဥယျာဉ်တော်အတွင်းမှာသူတို့ရဲ့မေတော်တွေချင်းရတော်တွေညီတော်ညီမတော်တွေသားတော်သမီးတော်တွေဆွေတော်မျိုးတော်တွေနဲ့တွေ့ဆုံစေပါတယ်။မင်းသားတွေကလာရောက်တွေ့ဆုံကြသူတွေနဲ့မိမိတို့နဲ့လိုက်ပါမဲ့မေတော်တွေချင်းရတော်တွေညီတော်ညီမတော်တွေသားတော်သမီးတော်တွေဆွေတော်မျိုးတော်တွေနဲ့စကားပြောဆိုနေကြစင်မှာရုတ်တရက်ဆင်မြင်မရှင်အစီအစဉ်နဲ့စစ်တီရဲမက်တွေရောက်ရှိလာပြီးဥယျာဉ်တော်အတွင်ရှိနေသူအားလုံးကိုဖမ်းဆီးလိုက်တယ်။အဲဒီကိစ္စကိုမှန်တမ်းတော်ဆောင်မှာရှိနေတဲ့မင်းတို့မင်းမသိခဲ့ရဘူး။မင်းတို့မင်းရဲ့ကျမ်းမာကြီးကလည်းတနေ့တစ်နေ့ယူရင်းလာခဲ့တယ်။အဲဒီလိုနဲ့ဒီဘောမင်းအင်ရှိအရာခံပြီး12ရက်အကြာ1240ခုနှစ်သတင်းကြော်လာစံ6ရက်အင်္ဂါနေ့နှစ်ချက်တီးကြော်ကြီးမှာမန္တလေးရတနာပုံမြို့တီမင်းတို့မင်းနှစ်ရွာဆန်တော်မူပါလေမင်းတို့မင်းနှစ်ရွာဆန်တဲ့အခါအလင်နှမ်းမိဖုရားဆင်မြင့်မရှင်နဲ့ဆောင်းရနှမ်းရမိဖုရားပေါင်း49ပါးမှသားတော်54ပါးသမီးတော်60မြေတော်ယောက်ျား38ပါးနဲ့မြေတော်မိန်းမ45ပါးကျင်းရစ်ခဲ့တယ်အဲဒီနောက်ဒီဘောမင်းသားကမင်းဖြစ်လာပြီးဆင်မြင့်မရှင်ရဲ့သမီးတော်တွေဖြစ်တဲ့စုဖုရားကြီးနဲ့စုဖုရားလက်ထုကမိဖုရားတွေဖြစ်လာကြတယ်သို့တော်လည်းစုဖုရားကြီးကအမိခံသာဒီဘောမင်းရဲ့မိဖုရားဖြစ်ခဲ့ရတယ်လို့စုဖုရားလက်ကသာမိဖုရားကောင်းနေရာကိုရရှိခဲ့ပါတယ်ဒီဘောမင်းနတ်တက်လာတဲ့အခါမှာတော့နိုင်ငံတော်အုပ်ချုပ်ရေးကိုစင်မြမရှင်နဲ့လွှတ်တော်ဝန်ကြီးတွေကသာဦးဆောင်စီမံအုပ်ချုပ်ကြပြီးငယ်လဲငယ်ရွယ်အတွေ့အကြုံလည်းမရှိသေးတဲ့ဒီဘောမင်းကဂျိုးဆွဲကန်ကာချိုးရုပ်တရုပ်မြတာဖြစ်ခဲ့ရတယ်။အဲဒီလိုနဲ့ဒီဘောမင်းနတ်တက်ပြီးလေးလလောက်အကြာမှာရန်နာဘုံနေပြီးတော့မှစာမတ်ပွဲရဖြစ်ရဆိုကြီးပေါ်ပေါက်လာခဲ့ရပါတယ်။အဲဒီဖြစ်ရဆိုကြီးကမင်းတို့မင်းနဲ့ရွာမဆန်မီကဖန်းစီအချင်းချထားခဲ့တဲ့မင်းသားမင်းသမီးတွေနဲ့ဆွေတော်မျိုးတော်80ကျော်တို့ကို1240ခုနှစ်တပူလေးလာစံ10ရက်နေ့ညမှာခြေထဲကထုတ်ပြီးတော့မှတပ်ပြစ်လိုက်ကြတာပဲဖြစ်ပါတယ်။ရဲဆက်လာတဲ့လူသက်ပွဲကြီးလိုဆိုရပါမယ်။မင်းသားမင်းသမီးတွေနဲ့အတူနှုတ်ဆွေရွယ်ကလေးငယ်တွေပါအသက်ခံခဲ့ကြရတယ်။ဦးခေါင်းကိုမော့စေပြီးလဲမျိုးကိုဒုံးနဲ့ရိုက်လို့အသင်တူးထားတဲ့မြေရင်းကြီးတဲ့ကိုထဲကအပေါ်ကမြေပုတ်ပြီးမြေကိုညီစေဖို့ဆင်းနဲ့နင်းတယ်လို့ဆိုတယ်။ဒီနေရာမှာကအဲ့ဒါလောက်ထိဆိုရရဲဆက်လာတဲ့လူသက်ပွဲကြီးကိုဘသူတွေကစီစဉ်ခဲ့ကြတယ်လဲ။ဘသူတွေရဲ့လက်ချက်လဲ။ရာဇဝင်သမိုင်းစာမျက်နှာတွေမှာတိတိကျကျမပေါ်ပြဘဲနဲ့လက်သုံးတော်ကြီးတွေရဲ့လက်ချက်လို့သာဆိုထားတယ်။ဒီအဆိုကတော့လက်ခံနိုင်စရာမရှိပါဘူး။လက်သုံးတော်ကြီးတွေရဲ့သဘောတကူတွေနဲ့ဒီကိစ္စကိုဆောင်ရွက်ဖို့ကမဖြစ်နိုင်ပါဘူး။သူတို့တွေကိုဘသူတွေကညွှန်ကြားစီခိုင်းခဲ့တယ်လဲ၊တတ်မိတ်ပေးခဲ့တယ်လဲ။အဲ့ဒီအချိန်ကဒီဘောမင်းနန်းရတာကလေးလလောက်သာရှိသေးတယ်။ဒီဘောမင်းရဲ့လက်ထက်မှာလှုပ်ပိုင်ခွင့်ဆိုတဲ့နိုင်ငံတော်အာဏာမရှိ။ဒီဘောမင်းနဲ့မိဖုရားစုဖုရားလက်တူဟာထိတ်ဆုံးကကြိုးကန့်ချဲလဲနေသူဆင်ပြူမရှင်နဲ့ဆင်ပြူမရှင်အလိုကျလိုက်နာဆောင်ရွက်နေကြတဲ့လွှတ်တော်ဝန်ကြီးတွေရဲ့ဂျိုးဆွေကန်အယုတ်ကလေးသာဖြစ်နေပါသေးတယ်။ဒီလိုတပွဲနဲ့ပတ်သက်လို့ ECB ဖိုကာအပါဝင်နေချက်သမိုင်းဆရာအချို့တို့ကကဘာကအထင်မြင်မအောင်ဝါဒပြန့်လိန်စာညာစာတွေနဲ့မြန်မာပြည်နဲ့မိဖုရားကိုတရားခံအဖြစ်စည်ရင်းသွင်းမှုစူးစမ်းခဲ့ကြတယ်။လောက်ကျန်ဖန်တီးရေးသားခဲ့ကြတယ်။နိုင်ချိတ်တွေးမြင်နိုင်သူတွေကတော့ဒီဖြစ်ရပ်ကိုစဉ်းစားမိကြတယ်။တကယ်တမ်းဒီလိုတပွဲရဲ့တရားခံကအတိဘောမဟုတ်စူပြားလည်းလည်းမဟုတ်ပါဘူး။ယရနာကိရိယမြန်မာမင်းမိဖုရားနဲ့သမီးတော်များ1885ခုနှစ်နိုဝင်ဘာလ30ရက်နေ့မနက်မှာနေချက်တို့ကမန္တလေးကောဝင်စိတ်ကမြန်မာမင်းနဲ့မိဖုရားကိုရန်ကုန်ကိုဆောင်ယူတယ်။ဒီဇင်ဘာလ9ရက်နေ့မှာရန်ကုန်ကိုရောက်ရှိတယ်။သင်မောပေါ်မှာဒီဘောမင်းမိဖုရားစုဖုရားလက်ထုနဲ့အတူဒီဘောမင်းရဲ့မိဖုရားတစ်ပါးဖြစ်တဲ့စုဖုရားလက်ညီမတော်စုဖုရားငယ်သမီးတော်နှစ်ပါးဖြစ်တဲ့ပထမသမီးတော်ထေဆုမြတ်ဖုရားကြီးနဲ့ဒုတိယသမီးတော်ထေဆုမြတ်ဖုရားလက်စုဖုရားလက်ရဲ့မေတော်ဆင်ပြေမရှင်မိဖုရားကြီးစုဖုရားလက်ရဲ့အမတော်စုဖုရားကြီးနန်းတွင်ပြိုတော်10ဦးမိမအစီတော်နဲ့ကလေးငယ်90နန်းတွင်အမှုတော်တန်း10ဦးနဲ့သူတို့ရဲ့နောက်လိုက်နောက်ပါယောက်ျား9ဦးစုစုပေါင်း80ပါရှိပါတယ်။အဲဒီ80မှာဒီဘောမင်းစုဖျားလက်ထုနဲ့အတူတိုင်းတစ်ပါးကိုလိုက်ပါလူသူက20လောက်သာရှိတယ်။ကျန်တဲ့60ကတော့မလိုက်လို့ကြဘူး။ရန်ကုန်ရောက်တော့ဒီဘောမင်းစုဖျားလက်နဲ့အချွေရန်တွေကိုခင်းနေမိရှိတဲ့ပင်လယ်ကုတင်မောဘုတ်ကိုပြောင်းရွှေ့စီတယ်။ဒီဇမလာ10ရက်နေ့ညနေမှာခင်းနေတင်မောရန်ကုန်ကထွက်ပါတယ်။ဒီဘောမင်းစုဖျားလက်စုဖျားငယ်သမီးတော်နှစ်ပါးနဲ့အတူမိမစီတော်ဆက်ကွန်2ယောက်နန်းတော်ရာရှိ2ယောက်နဲ့စကားပြန်2ယောက်တို့လိုက်ပါလာတယ်။ဆင်မြမရှင်ကင်းဝမင်းကြီးမြို့သိအတွင်းဝင်နဲ့ကြောင်မြောင်တင်းဝန်တို့ကတော့ရန်ကုန်မှာကြံခဲ့ကြပြီးတော့မှနေချဲတို့ကစင်မြမရှင်သမီးတော်စုဖျားကြီးနဲ့မိမအစီတော်12ယောက်ကိုတဝဲကူပို့လိုက်တယ်။ဒီဘောမင်းနဲ့စုဖျားလက်တို့ကပထမမက်ဒရက်မှာနေထိုင်ကြတယ်။မန္တလေးကလိုက်ပါလာရစဉ်ကစုဖျားလက်မှာကိုုံလေးလပါလာခဲ့တော့
Mandali ka lay balaya zengre ka subhyala ma kuon lila pa la gero. Taoshiya shisa chaku ne mela kunyani ma madra matadiya tamido gu pwami maare. Taoshiya shisa chaku ibila sayani ma tibome ne subhyala du gu azas kalai timo ne madra ka ne yarana giri gu pu saun lay baare. Yarana giri ya bongbi miu taampe maintiya na sayama shire. Yarana giri ma sani zin subhyala ka stora tamido tezu miya piya gu pwami ne. Tamido de ewe yao laare ka patama tamido tezu miya piya ji ka Tibamia in a winter gaza, Maradi Lumio, Koba Baura Swan and Yashi Biro, Tamili Tutugu Mwede, Payena Mibiaruga, Minga Go Chicharo, Saino will call you Tagere, Tutuga Janagirima, Shanga Bawa Sudune in on Jabiro, Tadmi Koniam Bibare, Tuki Monga Suya Tanakuga, Sabinzi Apibi, Sherenagirima Tadalo, Saint Chudrezwa, Nitangere, Tudia the Miro, Tezumia Pialaga, Tibamia Inova, Let the Kinu call it Kemal Lene, Mimi the Borlia, Let Tapare. Tibamin as Ubiala Duga, the woman to Lamakangebu. Tutia the Miroga, Chenarone Galagrama, Pianchu in Ditane. Arena Galagraga, Kalembongu, Pianchu, Tutia the Miro Matadami, Matonga Gebu. Tadia the Miro Madra Mam Wigere, Tezumia Pia Piete. Tadia the Miroga Tangwan the Sanema, Menomi and Nirokana Mendae, Midodu, Takin Tating Gurojine, Sompare. Arena Tangwan the Sashi Nasagu, Kunitrima, Takin Tating Gurojine in our Semabiro, Quashimbi, Shinni to win a letter kede. Tadia the Miro at the Miro, Tezu Gibialu Corre, Minimi Ridaga, Kibin Yadi Abjibidoma, Wongwe Mount of Pete, Sora the Miro Yadaro, Topiane Letterkede, Talian at the Minia, Tonga Gibare, Stora the Miro, Tezu Mia Piaga Ligaro, Serena Girima, Tanja Shesa Conagune, Ebila Naza Conanima, Wipagabi, Shan Luda Ubiade Unine, Enon Jare, Stora the Miroga, Tibomen as Ubia Ledu Yaches on the Miro Piabare, Tibomen Neva Sane Kama. Mimiro by Biaziri goes to the Miro, Lebian Bijin and Sana, Tibome Mashigi, Subialaga, Tina Gede, Totole Colido Yashiga, Andrew Lebian Bibo, Tibomema, Chamia and Abjasim, Yamasa, Macha Shirojan, seeing Kangere. Stora the Miroga, Daro Libane, the Miro Naba, Pomian Gede, Quelan Dami Bede, Topiagli, Uanziga, Stora Taro Pibare, Tariga, Yerna Giria, Tibomene, Subiala Duye, the Miro Libane, Betade, Ajangari Pibare, Tibominga Yerna Girima, a chance of being born in Niazema, Tangua Sachakune. Tizma Sangayani Manaya Sanomure, Subiale and Yamaro, Subiange Gale, Serena Girima Betangua Sanagunima, Quelan Dwage Biro, Subialaga Tangua Saku, Ibisayanima, Serena Girigani, Shangubian Lagere, Adrubiama, Subialane Adu, Tamido Dombane, Sanane the Mia Yashire, Mimali, Tududu, Laipa La Jare, Tudia the Mido Garo, Subialaga, Lakan Jemabuli, Atu, Laipa and Jemashibene, Kalakadama Vechangere, Subialan at the Miroiga, Ibila Sashianima, Shangu Yashi Lageja Biro, Subialaga Tajilan, Aman Nasa Doma di Tainu, Tangwan Nasanga Noemala, Nasa Liani, Manangana Chilama, Ari Ni Mabe, Kano Kongebare. Yamanang Koma Mense, now so mimshete, the Wome and Mibia Gangi, Subiala Kano Komido Dijaro, Chajila Enoma Shire, Subiala Zigumajagana, Toya Kaza Twisongere, Siaji the King Goro Mine, Sayisia the Renza Siajiga, Turia the Renza, Mimataya the Renza Rigani, Mibia Gangi, Subiala Kano Gone Etwa, Wane Chigwede, Sambari, Lijuji, Yetujine, Subialago, Kombu Yida Gejare. Nature Sanji, Mujer Sazuro Gipi, Siaji the King Guru Manga, Nature Engli de Lama, Nebound Lizard or Chode, Nunez or Nigare, Mibia Gangi, Naji Campionswane, Subiala Neva San Milo Chai and Chajin, Turia the Renzaga Navy, Lijo Gibone, Mibia Gangi Subialagu, Combu Matanti, Gibuegere, Ari Lijo Gigaro, Shibi de Gong Dongi, Cabandrema, Ami Bahama, Tate Newsibu, Enzo Embia Gangi Abo, Mapuetano Sayare Abbe, Pay Dog and Pay with Juility. Pisa the ha, Adabia, Malamanga, Li in it. Ego Mada Ayaya, Alja, Naucha, Tweetweebi, Nabo Ayi, Mammy on Yobalu. Swanong and Malamaba Longyaro, Asaza Jantan with Jalumu, Handa Bidu Shinzo Burulu, Maiba Magu Yadi Siagale, Tanara Ne, Amyado Daga, Tarenza, Adeninebi. Engle the King Akama, Tamingalabo, Imbaya Stein Diggin, Tankema, the Bachi Elu, Pamidi Namidi, Amyaboma, Chuanija, Azani Naran Zari in it. Ashiao Masan Swanai no, Tauna Ameya, Ambamala Sachin Dane, Atamima Yedema, Sware Didanagabi, Piago Lega Homelu, Pida Gida Miglia Chorine, Tabedaga Bodaha, Donya Takero, Atatayans Vere, Ane Yogaro Atragene, Asokamyama, Moshame, Achetema, Pioga Hoga, Otra Masayari Abi, O Atachuagamilu, Asamaya Mui, Agami Digu, Atagamaka, Wimami Lazibu, Akaika Mahobilu, Tokaro Wuza Dimalu, Lulan Yin Wei Bei Wei Miu, Tegero made up him Yanya Melu. Tanya Shangualu and Lanima, Nabima Tazi Bin Shambili, Pezi Yue Yi Manyama.
အမေမင်းမန်နာဂရစီကဖမ်းမြစီရီလာပြီပါအော်ကမထန်းပြခဲ့တယ်ဖဟန်းကနမ်းမတွေဝီကိုတနာတနာပြီးအိုဆွမ်းမကိုင်းအမကြီးရဲ့တနွန်းနွန်းတလျရရရင်နဲ့အော်တမမန်တတာပြီးလွှမ်းရချီပြီဗျာဝတ္ထုလေးကတော့ပြီးသွားခဲ့ပါပြီဒီနေ့တက်ဆက်ပေးခဲ့တာကတော့ဆိုင်းစီယာဟင်းစီရဲ့ရိုရီယာမြန်မာစစ်ပွဲများနဲ့တမိုင်းပြည့်ရဲ့တမိုင်းချင်းမုံစတဲ့ဝတ္ထုလေးကိုအစားဆုံးတက်ဆက်ပေးခဲ့တာပါ ကျွန်တော်တို့ရဲ့ KGK2 channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ပြီးနာကနိုတီဘဲလေးကိုလည်းနှိပ်ပေးထားပါဦး။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။